จะมาบุกยารายตาปะเอกโยมุมีตาสุรายเชยนายตาปะปะปนุยเชสุยังกำเมคนอาดูเมยูสตังมาเมมามาตอกบานไม่ได้ครับด้วยจะมาสิบุกครับตามมาจะขายสิแม่อูมีกา3 plus โยเชอาบีแม่นูรควาเมย์ดูมีอย่าเล่นมีสินายเมย์มีตาสุดายด้วยพับมามาตอกบานไม่ได้ครับด้วยจะมาสิบุกครับตามมาจะขายสิแม่อูมีกา3 plusก็เชื่ออาบีแม่นูรควาเมย์ยังดูมียังเล่นมีสินายเมย์มีตาสุดายด้วยพับကလေးအာနေတယ်စားတာတွေအလကားဖြစ်ကုန်ပဲစစ်စင်သွားပြီးတော့တခုခုတော့ဝယ်ပေးပါအောင်ကျော်သမီးလေးအာနေတော့ပါဦးလေးစာချီလေရှိလေးပေးပါအောင်ဦးလေးဒီမှာကျုပ်တို့တင်တဲ့လုံဆုံးတွေကလေးအစာချီလေရှိဝယ်သုံးလိုက်ချက်ချင်းသေးတာသွားလိုက်မယ်ချင်းနာမယ်ဟောဦးလေးဂီတီကရိုက်ကဂီတီကရိုက်ကလေးတွေကြိုက်တဲ့ဂီတီကရိုက်မနက်တိုင်းမနက်တိုင်းနိုင်ငံတကာနိုင်ငံမှာရဲတပ်ဖွဲ့ဆိုတာပြည်သူလူထုရဲ့အတွင်းစည်းလုံခြုံရေးဖြစ်ပါတယ်။နိုင်ငံတော်အကြီးအကဲတွေကနေပြီးတော့မှဒီအောက်ခြေပြည်သူလူထုအထိလုံခြုံရေးကိစ္စအဝအဝအတွက်အဓိကတောင်းရှိတာရဲတပ်ဖွဲ့ဖြစ်ပါတယ်။ဒီနိုင်ငံမှာပြည်ထနာကိစ္စတစ်ခုခုပေါ်တိုင်းပေါ်တိုင်းမှာအနေနဲ့ဝေဖန်ခံရတဲ့အဖွဲ့အစည်းဟာရဲတပ်ဖွဲ့ဖြစ်ပါတယ်။ကျွန်တော်တို့ဒီတစ်ပတ် Deputy Debate မှာရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတော့မှဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်။ကျွန်တော်နေသွင်းကြီးမှာဒီနေ့ကျွန်တော်တို့ရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေး DBB debate အတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့ကျွန်တော်အရင်ဆုံးမိတ်ဆက်ပေးပါမယ်ပထမတူကတော့ဒုရဲမှုဟောင်းမိုးရံနိုင်ဖြစ်ပါတယ်နောက်တူကတော့ရဲမှုချုပ်ငိမ်ဦးဝင်းကောင်ဖြစ်ပါတယ်နောက်တူကတော့ဥခင်စောဖြစ်ပါတယ်ဥခင်စောကတော့ပြည်တော်စုဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့ရဲ့အတွင်းမှုဖြစ်ပါတယ်နောက်ဆုံးတူကတော့ပြည်တော်စုတရားလွှတ်တော်ချုပ်မှာဒုတိယညွှန်ကြားမှုချုပ်ဖြစ်နေတာဝန်ထမ်းဆောင်မှုရဲ့ဥအောင်ဝင်ဖြစ်ပါတယ်ကျွန်တော်တို့ကြိုဆိုလိုက်အောင်ဗျအဲ့တော့ကျွန်တော်တို့အားလုံးပဲတယောက်ဆွေးနွေးပြကြတဲ့ဆရာတွေရောပြည်သက်တွေရောအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအကြောင်းကိုကျွန်တော်တို့ရဲတပ်ဖွဲ့ပြင်ပြောင်းနေတဲ့ပတ်သက်ပြီးတော့မှလွန်ခဲ့တဲ့တစ်နှစ်ကျော်နှစ်နှစ်လောက်ကကျွန်တော်တို့ဆွေးနွေးပူပါတယ်အဲ့မှာဆရာပါပါတယ်အခုတခါကျွန်တော်တို့ထပ်ပြီးတော့မှဆွေးနွေးဖို့ဖြစ်လာပါတယ်။ဘာဖြစ်လို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ press kit မှာလည်းကျွန်တော်ရေးထားသလိုပါပဲ။ကျွန်တော်တို့နေပြီးတော့မှဖြစ်တဲ့ဒီကလေးလေးကျွန်တော်တို့မဟာရယာတော့မဖွဲ့မရပြုလုပ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှလုပ်ငန်းစဉ်တွေပေါ်မှာဝေဖန်တာတွေဖြစ်လာတယ်။ဝေဖန်တာတွေဖြစ်လာတော့ရဲလုပ်ငန်းတွေမှာအားနည်းချက်တွေရှိတယ်ဆိုပြီးတော့မှထောက်ပြကြတာရှိတယ်။ဒါပေမဲ့အခုလောလောဆယ်ကတော့ဒီအမှုဟာတရားရုံးရောက်နေပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီအမှုနဲ့ပတ်သက်ပြီးတော့မှအထူးတလဲကျွန်တော်တို့အော်အမှုကိုဝေဖန်ဖို့တော့မဟုတ်ဘူးသို့တော်လည်းပဲရဲလူတွေစိတ်ထဲမှာဘာဖြစ်လို့တခုခုထိတ်ကနေဖြစ်တိုင်းမှာကျွန်တော်အစမှပြောသလိုပေါ့ရဲတပ်ဖွဲ့ပေါ်မှာမယုံမကြည်ဖြစ်တယ်မတင်ငါဖြစ်တယ်အားမရဘူးစသဖြင့်ဖြစ်လာတော့เนาะအဲ့လိုဖြစ်တဲ့အပေါ်မှာအရင်ဆုံးတော့ကျွန်တော်ဆရာတို့ကလောလောလတ်လတ်ပဲဆရာတွေ့ရမှုအောင်အနေနဲ့ဆရာမိုးရနိုင်အနေနဲ့လောလောလတ်လတ်ပဲရဲလုပ်ငန်းတွေကနေပြီးတော့မှနားယူထားတဲ့လူဖြစ်တဲ့ခါကြောင့်လူတွေမယုံမကြည်ဖြစ်နေတယ်အားမရဖြစ်နေတဲ့ပုံမှာဆရာအပြင်းနဲ့ထွက်ကြည့်လိုက်တဲ့ခါကျတော့ဘယ်လိုပြန်မြင်ရလဲဒီပုံမှာဘယ်လိုခံစားရလဲဒီကျွန်တော်မြင်တာကတော့ရဲတပ်ဖွဲ့ကဒီဘဲအမှုပဲလာတိုင်တိုင်ပေါ့နော်ဒါချိန်နဲ့တပြင်းကြီးအမှုဖွင့်ရမယ်ဒီနေ့အဖြစ်ဟိုဒီဟာဒီဟာနဲ့ပတ်သက်လို့ဒီနှောက်နှေးကြန့်ကြတယ်ဒီနေ့အဖြစ်ရဲတပ်ဖွဲ့ရဲ့အရှင်ပေါ့ယူရမယ့်အပိုင်းမှာနှောက်နှေးတယ်နှောက်နှေးတဲ့အခါရောက်တော့ဟိုဟိုပြည်သူကအားမရအမှုတစ်ခုလာတိုင်နေဆိုရင်ဟိုမကစီကစီရတခါမေးတယ်ကစီအမေးပြီးတောင်းမှုကမေးတယ်တခါတောင်းမှုကမေးပြီးတော့မပြီးသေးဘူးဟိုစခန်းမှုပြန်ပြီးတော့ထပ်မေးနေတယ်တကယ်တမ်းကဟိုရဲစခန်းကိုလာတိုင်လို့ရှိရင်ဟို
ဟိုအမှုတိုင်းကမှန်တယ်လို့မဆိုလို့ရပါဘူးရဲတပ်ဖွဲ့ကအရှေ့ယူတဲ့အပိုင်းမှာဟိုထိတိယောက်မြင်းမြန်းဆန်းဆန်းမဆောင်ရွက်ဘူးမဆောင်ရွက်တဲ့အခါရဲတပ်ဖွဲ့ကိုအများကြီးအထင်မှားစေတယ်ရဲတပ်ဖွဲ့ကုန်သိခံကြစီပါတယ်ဟုတ်ကဲ့အဲ့လိုဖြစ်တာကဘယ်လိုကြောင့်ဖြစ်တယ်လို့ဆရာထင်တယ်ဥပမာရဲအစင့်စင့်တောင်ဝန်ယူမှုအပိုင်းတွေမှာအားနေလို့လားဒါမှမဟုတ်ရင်တို့တောင်ဝန်ယူတစ်ခုမှားသွားရင်အထောင်ခံရတာများလို့ဒါမှမဟုတ်ကျွန်တော်တို့စွမ်းဆောင်ရည်မှာအားနေနေလားဘယ်လိုဖြစ်လဲဆရာဒီနေရာမှာလဲဘာဖြစ်လဲဆိုတော့ဒီအထက်ကဟိုအမှုကြီးဒီရဲစခန်းတစ်ခုကအမှုကြီးတက်တယ်ဥပမာမရင်းမှုလူတက်မှုဒီလိုတက်လို့ရှင်သူကအထက်ကြီးကဲတွေကမကြိုက်ဘူးမကြိုက်တဲ့ခါတော့ဒီအမှုကြီးတွေတက်လာလို့ရှင်မင်းဘာမလို့လို့ကြိုတင်ကာကွယ်မှုမင်းဘယ်ဟာတွေမဖမ်းလို့ဒီလိုဖိအားတွေအေနဲ့ဟိုဟိုဖိအားတွေပေးတယ်အဲ့တော့အမှုတစ်ခုတက်လာလို့ရှင်မရင်းမှုလာတိုင်ဦးတော့ရဲကဘာလုပ်တုံးဆိုတော့ဟိုအဲ့မရင်းမှုတိုင်3ခွန်6တိုင်မဖွင့်တော့ဘာဖြစ်လဲဟို9တတ3ခွန်6မင်းဆောင်9တတဆိုပြီးတော့ဒါဟူဟိုဟိုအာထောက်ကြံစီတယ်ဆိုပြီးတော့ twist ထဲပေါ့ရဲရဲတဘောကပညာတွေပြလာအဲ့မှာရင်ကိုကဟိုစပြီးတော့ဟိုမှားလာတယ်လူရဲလို့လူတွေဖွဲ့ရှိနေလို့ရှင်အမှုပြစ်မှုတွေဆိုတာရှိလာမှာပဲဒီပြစ်မှုတွေကိုရင်ဆိုင်ဖို့အတွက်အမှုဖွင့်ဖို့အတွက်ရဲတပ်ဖွဲ့ဆိုတာကြောက်ရွံ့နေစရာမလိုဘူးအဲ့ဒီအတွက်ကိုပေါ်မှာငါတို့ဘယ်လိုကူညီဆောင်ရွက်မလဲဆိုတဲ့အပေါ်မှာပဲမူတည်ရမှာဒီအချက်ကမှားရင်းနေဆရာကိုယ်တိုင်ကြုံရတဲ့နမူနာရှိသလားအဲ့လိုမျိုးအမှုဖွင့်လို့မရတဲ့ကိစ္စလေးပေါ့လေသူကဟိုကျွန်တော်တို့တုန်းကတော့ကြုံရတယ်ဟိုမှာမရိမှုဓာတိုင်နေတယ်စကားမှုတရင်ပေါ်ဟဲ့အမေအထဲမဖွင့်နဲ့ဟာဆရာဝါလုံးနေတယ်ပေါ့ဟာကျွန်တော်ကြောင်းအောင်တင်လိုက်တာဒီတိုင်းတင်တာဟိုကျွန်တော်တို့ကတော့ပြန်ပြောတယ်ဟာမဟုတ်ဘူးမင်းအောင်လူကြီးတွေကမကြိုက်ဘူးအာမင်းအဖြစ်အောင်ဟိုဟိုဟိုအာထုတ်ကြံစီတယ်ဆိုတာမရှိပါဘူးဥပဒေမှာကြံစီတယ်စိတ်ထဲကြံစီတယ်အမှုကနမနိုင်ငံမှာမရှိဘူးစိတ်ထဲမှာကြံစီတယ်ဘာသာတရားမှာပဲရှင်းရှင်းလေးအဲ့တော့ဘာဖြစ်လဲတော့အာထုတ်ကြံစီတယ်ထည့်ပြီးတော့အမေဟိုငါတတခံဖွင့်အဲ့တော့မှဘာဖြစ်လဲဒီလိုမျိုးဖိအားတွေပေးတယ်အဲ့တော့အဓိကတော့အပေါ်ကနေဖိအားတွေရှိနေတယ်အစစ်စစ်ဖိအားတွေရဲတပ်ဖွဲ့တွေခံရတယ်ရဲတပ်ဖွဲ့တွေကရဲတပ်ဖွဲ့တမန်အစ်င့်တွေအလေလက်အစ်င့်တွေကဖွင့်ကျင်တော့မှပဲဖွင့်လို့မရတဲ့အခြေအနေတွေကြုံနေရတယ်ကောင်းမလို့လို့ရင်တော့မှလို့လို့မရတဲ့အချင်းကြီးကြုံနေရဒါအဓိကဆရာပြောချင်တဲ့ point ဟုတ်တယ်မှန်တယ်ဘာကြောင့်ဥမာလူတတ်မှုဖြစ်နေသေသွားပြီလားတိုင်လေဥမာဟိုခောက်ကြနှစ်ကြပြီသေသွားပြီလားတိုင်လေဘာလို့တော့ရဲရဲရောက်တော့အာမာ300တဲမဖွင့်နဲ့ဟောစသည်ဖြင့်အာ326ဖွင့်ခံဖွင့်ပြီးမှဆေးရုံမှသေတယ်လို့ပြီးမှပုံမှပြောင်းတယ်ဘာလို့သူကဒီလိုမျိုးလေးတွေဖိအားတွေပေးတယ်ကျွန်တော်တင်တယ်အဲ့ဒါဆိုလို့ရှိရင်ဆရာရဲမှုချုပ်အဆင့်ထိတောင်ဝန်ထမ်းဆောင်ခဲ့တယ်နဲတဲ့အဆင့်တော့မဟုတ်ဘူးဆရာကိုယ်တိုင်ဖိအားပေးခဲ့တာမျိုးရှိခဲ့သလားဒါမှမဟုတ်ရင်ဆရာပြောနေတာဟာဘယ်လောက်ထိမှန်ကန်တယ်ဆရာအဲ့ဒါလေးရှင်းပြပါလားဒီတော့အရင်တုန်းကဥစ္စာကတော့အရင်တုန်းကဆိုရှယ်လစ်ခေတ်အထိမှာတော့သူတို့ကနေမြေတစ်ခုမှာကြာလို့ရှိရင်ကြိုးကားအမှုတွေနော်ကြိုတင်ကားခဲ့တဲ့အမှုတွေကိုဘယ်နှမှုဖမ်းရမယ်ဘယ်ဥစ္စာတွေဘယ်နှမှုဖမ်းရမယ်ကန့်သတ်ချက်တွေရှိခဲ့တယ်ကျွန်တော်တို့ဒီလိုနဝတနာကတက်လာပြီးတဲ့နောက်ပိုင်းမှာကျတော့ကျွန်တော်တို့တောင်ဝန်ထမ်းဆောင်တဲ့အချိန်မှာဒါကျွန်တော်ကိုယ်တိုင်စိုင်းထိုးပြီးထုတ်ထားတဲ့အမိန့်နဲ့ညွှန်ကြားချက်တွေလည်းရှိတယ်နော်ကြီးခဲ့တဲ့ကဘာပြောလဲဆိုတော့အဲ့ဒီတော့ဆိုလို့ရှိရင်เนาะဒါအဲ့ဒီတော့ဒီလေးဝန်ကြီးဦးတင်လိုက်လို့เนาะအဲ့တော့ရဲချုပ်ကတော့ရဲချုပ်ဘူမီစိုးဝင်းတို့သူတို့လက်ထက်ကိုယ်တိုင်တော်မှတိုင်လို့ရှိရင်အမှုဖွင့်ပေးရမယ်အရေးယူရမယ်အမှုဖွင့်မပေးလျင်ထုံသုံးနှစ်ဆိုပြီးတော့ကျွန်တော်တို့ကစီမံချက်တွေကိုကျွန်တော်တို့လုပ်ခဲ့တာရဲဥပဒေမှာရှိတယ်မဟုတ်စီမံချက်တွေကိုအပေါ်ဘက်ကဒီသဏ္ဍာန်တတ်တက်ကိုထပ်ထုတ်ပြီးပြီဆိုမှဥပမာဖြစ်ကျွန်တော်တို့ဇပွဲတွေပေါ်မှာရှိတယ်ရှေ့ကစခန်းဘူးအနောက်ဘက်မှာအမှုဖွင့်မပေးလျင်ထုံသုံးနှစ်သူကကိုယ့်ဘက်ကိုကိုမြင်အောင်ပေါ့ဒါကြောင့်မို့လို့ဖွင့်ပေးသမျှအမှုကိုဖွင့်ကိုဖွင့်ပေးရမယ်အမှုတွေကိုမထိန်ချမ်းရဘူးအမှုဘောင်းဆိုတော့ရဲလုပ်ငန်းစဉ်ရဲ့သဘောတဘာဝမှာဥပဒေအရာကောကျွန်တော်တို့ရဲ့ဒီရဲလက်ဆွဲတွေအရာကိုဘာတွေဖော်ပြခဲ့တယ်လဲရဲလုပ်ငန်းမှာအဓိကဟာအမှုတွေကိုစုံစမ်းဖော်ထုတ်နိုင်တာဟာရဲတယောက်ရဲ့စွမ်းရည်မဟုတ်ဘူးအမှုတွေမဖြစ်ပွားနိုင်အောင်ကြိုတင်ကာကွယ်နိုင်တဲ့စွမ်းရည်ရှိရမယ်အထူးသဖြင့်အဲ့ဒီကြိုတင်ကာကွယ်တယ်ဆိုတာပြည်သူလူထုကိုနော် service ပေးတဲ့လုပ်ငန်းနဲ့ကြိုတင်ကာကွယ်ရမှာအဲ့ဒီကာကွယ်မှုလုပ်ငန်းတွေရှိရမယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအမှုတွေမှာကျွန်တော်တို့ကိုယ်တိုင်မှန်မှန်ကန်ကန်ခင်ဗျားတို့ဒီနော်ဟိုအထူးသဖြင့်ကျွန်တော်တို့ဒီမှာဘာရှိတယ်ဆိုတော့မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ကခိုးမှုရဲ့98ရာခိုင်နှုန်းဒီဖောက်ထွင်းမှုဖြစ်တယ်ဖောက်ထွင်းမှုရဲ့ပုံမှန်နဲ့ခိုးမှုဟာသဘောတဘာဝချင်းမတူဘူးပြစ်မှုလည်းမတူဘူးဒါပေမဲ့အကုန်လုံးဟာခုံးမှုအဖြစ်ပဲဖွင့်နေကြတယ်ဖွင့်နေကြတယ်ဒ
ီတော့ဒီလိုဥစ္စာမျိုးတွေမဖြစ်ပေါ်နေအောင်ကျွန်တော်တို့အပေါ်ဘက်ကနေပြီးတော့ guideline တွေပေးပြီးတော့ညွှန်ကြားချက်တွေအတိအသင့်ပေးခဲ့တာတွေအပြင်အမှုမင်းဖြစ်ချင်းတော့ဖြစ်အဲ့ဒါအမှုဖြစ်တယ်ဆိုတာကျွန်တော်တို့တားလို့မရဘူးစကားမှုလည်းတားလို့မရဘူးဒါလူတွေနေတဲ့ပတ်ဝန်းကျင်မှာအမှုဖြစ်မှာပဲအမှုမဖြစ်စေချင်လို့ရှိရင်တယောက်တစ်ထက်တိုးထွက်ပြီးနေမှာပဲဖြစ်မှာဒါတော့မှတလိ္ဆာနဲ့ပတ်သက်ပြီးဖြစ်ချင်ဖြစ်နိုင်ကြီးတယ်နော်အဲ့တော့ကျွန်တော်တို့ကအမှုဖြစ်တာဟာဒါတောင်းအောင်ရှိသူရဲ့အပြစ်မဟုတ်ကိုကိစ္စမဟုတ်ကိုကိစ္စမဟုတ်ဖြစ်တမျှဥစ္စာကိုဖော်ထုတ်ပေးရမယ်အဲ့တော့ဖော်ထုတ်တယ်ဆိုတဲ့နေရာမှာလဲအမှုကိုမဖော်ထုတ်နိုင်ဘူးလားဆိုလို့ကျွန်တော်တို့ကအဲ့ဒီဥစ္စာကိုအပြစ်ပေးရတာမရှိဘူးနော်ဘောင်းဆိုတော့ကနေဒီလောက်ကြံခံရတဲ့အမှုတောင်မှမပေါ်တာပဲဗျာနော်ပေါ်ကျင်တဲ့အမှုပေါ်ရင်မပေါ်ကျင်တဲ့အမှုနေမယ်ကျွန်တော်တို့ကတဲ့တေကန်ထောက်ထားတွေဘယ်လိုရသလဲနော်အခင်းဖြစ်ရက်ကိုဘယ်လိုစစ်ဆေးခဲ့သလဲဘာတွေချွေရင်းနေတယ်လဲဘာတွေအားနေနေတယ်လဲကိုနဲ့ပြိုင်မဲ့လူစုကဘလောက်အထိများဥပဒေကြွန့်ကျင်ပြီးတော့ထွက်ပေါက်တွေကိုဘလောက်အထိအကုန်လုံးကိုနားလဲတယ်တက်တေကံပစ္စည်းတွေကိုဘလောက်ဖျောက်ဖျက်ပြစ်နိုင်တယ်လဲဒီအပေါ်မှာလူစုနဲ့ရဲတို့ရဲ့အားပြိုင်မှုဖြစ်တယ်ဒါကြောင့်မလို့ဖြစ်တဲ့အမှုတိုင်းကိုပေါ်ရမယ်လို့လဲကျွန်တော်တို့ pressure မပေးဘူးအဲ့ဒါဆိုရင်ရှင်ကျွန်တော်တို့ကတစ်ခုပြန်ပေါ်လာတော့ပါဆရာကြီးဘာလို့ဆိုကျွန်တော်တို့ဒီမှာအမှုကြီးကြီးတွေအများကြီးစိတ်ဝင်စားတဲ့အမှုတွေအများကြီးရှိခဲ့တယ်ဥပမာလေစိတ်မှာဥက္ကဋ္ဌလောက်ကြံခံရတဲ့အမှုရှိတယ်လေးလောင်းပြန်ကိစ္စတွေရှိတယ်เนาะအများကြီးပဲမပေါ်တဲ့အမှုတွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကရဲတွေကညံကစားတဲ့နေရာမှာလူဆိုးတွေလောက်ညံမကောင်းသူဖြစ်သွားတာဒီလိုညံမကောင်းသူတွေလည်းဖြစ်နိုင်တယ်เนาะအမျိုးစုံဖြစ်နိုင်တယ်ပေါ့ကျွန်တော်ဆိုတဲ့ဥစ္စာကဒီဥစ္စာကရဲတစ်ခုရဲ့ချူရင်းချက်တွေလည်းမပြောနိုင်ဘူးအချို့သောဥစ္စာတွေမှာသဘောကနိုင်ငံရေးအရာပရက်ရှာပါတာလည်းရှိရင်ရှိနိုင်တယ်เนาะအချို့ဥစ္စာတွေကြတဲ့ခါကျတော့ကျွန်တော်တို့ရဲ့စုံလန်းဖို့ထုတ်ဖို့ညံဖြစ်တာလည်းဖြစ်နိုင်တယ်တချို့ဥစ္စာတွေမှာကြတော့ပူပေါင်းပါဝင်မှုဆောင်ရွက်မှုတွေမှာအားနေတာတွေလည်းဖြစ်နိုင်တယ်ဒါကတော့အကျုံးတစ်ခုတည်းမဟုတ်ဘူးအကျုံးကြောင့်ဒီကြောင့်ဖြစ်တာဒါကြောင့်မလို့ဖော်ထုတ်မှုရခြင်းမရခြင်းဒီရဲတစ်ခုတည်းရဲ့အပြစ်လို့လည်းပြောလို့မရဘူးပြောလို့မရဘူးစနစ်ရဲ့အပြစ်လည်းဖြစ်နိုင်တယ်ရဲရဲ့အပြစ်လည်းဖြစ်နိုင်တယ်လုံထုံးလုံကြီးရဲ့အပြစ်လည်းဖြစ်နိုင်တယ်အဲ့ဒါဆိုရင်ကျွန်တော်တခုတော့ဆရာကိုနောက်ဆုံးတခုမေးချင်တော့ဗောလေပထမပိုင်းတရောင်းမှာအခုကျွန်တော်တို့ဒီဦးသိန်းစင်အစိုးရတက်လာတဲ့နောက်ပိုင်းမှာဒီနိုင်ငံသားကနေပြီးတော့မှဒီစွမ်းရည်မြစ်တည်ရေးသင်တန်းတွေအများကြီးလုပ်ပါတယ်ဆရာတို့လည်းမှီမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီနှစ်ပိုင်းတွေထဲမှာရဲလုပ်ငန်းစဉ်တွေပေါ်မှာတိုးတက်လာတယ်လို့ဆရာမြင်သလားဒါမှမဟုတ်ရင်မတိုးတက်ဘူးလို့မြင်သလားဒုံရင်ဒုံရင်ဖြစ်တယ်လို့မြင်လားဆရာအဲ့ဒီပိုင်းတွေပဲတစ်ချက်လောက်ဘယ်လိုသုံးသပ်လဲသူကကူညီမှုတွေပေးတယ်ဆိုတာ EU တွေနဲ့ EU အနေနဲ့ကူညီမှုပေးတာက crowd management တစ်ခုတည်းအပေါ်မှာ especially ဒီအပေါ်ဘက်မှာသူကသွားတာเนาะသူက crowd management ကိုဘယ်လိုအကုန်လုံးကိုဖြည့်ရှင်းမလဲနော်လူအုပ်စုကိုထိမ့်သိမ်းဖို့အတွက်ကိုနော်ဒီလိုဥစ္စာမျိုးတွေဘယ်လိုဆောင်ရွက်မလဲအဲ့ဒီအတွက်ကိုသူကအထူးတင်နန်းနေပေးတာကျွန်တော်တို့ရဲ့ရဲတပ်ဖွဲ့ရဲ့စုံလန်းစစ်ဆေးခြင်းနဲ့ပတ်သက်တဲ့ဥစ္စာတွေအပေါ်ဘက်မှာအဓိကမရှိမကြဘူးသူကနော်ဒီစုံလန်းဖော်ထုတ်တော့လေသူကဘာတော့ပါလဲဆိုတော့ပြည်သူလူထုပူးပေါင်းပါဝင်တဲ့ရဲလုံငန်းစနစ်ပေါ့အဲ့ဒီရဲလုံငန်းစနစ်ကိုလည်းသူကအကူအညီပေးတယ်နော်ဒါက citizen involved ဟုတ်လောက်ရမယ်เนาะဒါပူလီစင်ပေါ့အဲ့ဒီဥစ္စာမျိုးတွေသွားတယ်နောက်ပြီး service audience တဲ့ဖြစ်အောင်သူကဟိုဟောပေါ့ဗျာကျွန်တော်တို့ရဲတပ်ဖွဲ့ကအရေးယူမှုကိုရှေ့ရှုတဲ့ရဲလုံငန်းစနစ်ကနေပြီးတော့ service เนาะအဲကျွန်တော်တို့ကဝန်ဆောင်မှုကိုရှေ့ရှုတဲ့ရဲလုံငန်းစနစ်ကိုပြောင်းလဲနိုင်ဖို့အတွက်ဒီလိုဆိုတော့အခြေခံကြကြစိတ်ပိုင်းဆိုင်ရာပြောင်းလဲမှုအခြေအနေတွေနဲ့ဥစ္စာတွေကိုသူကအမှန်တော့ကျွန်တော်တို့မြန်မာနိုင်ငံပြည်သူရဲတပ်ဖွဲ့ရဲ့ဆောင်ဘုတ်ကိုကကူညီပေးရစေဆိုတဲ့သဘောပေါ့လေဒါ service ဆိုတဲ့ဘက်ကိုသွားတာဟုတ်ကဲ့ဆိုတော့လက်တွေ့မှာတော့ကျွန်တော်တို့လက်တွေ့မှာမကြသေးဘူးကြသေးတဲ့ဟာတွေဖြစ်တာပေါ့လေအဲ့တော့ဆရာကိုကျွန်တော်တစ်ချက်တော့အလှည့်ပေးချင်ပါတယ်ခဏလေးပြီးတော့မှကျွန်တော်တို့ဆက်ဆွေးနွေးတော့ပါဆရာအဲ့တော့ဆရာကပြည်တော်စုဥပဒေဆိုင်ရာအထောက်အကူပေးအဖွဲ့အတွင်းမှုဖြစ်ပါတယ်အဲ့တော့ဆရာတို့စီမှာအမှုတွေအများကြီးရှိမှာပေါ့လေကျွန်တော်ဆရာနဲ့စကားပြောကြည့်တော့ Victoria အမှုကတော့ဆရာတို့စီမရောက်ဘူးမရောက်တဲ့ကြောင့်မလို့ဒီကိစ္စနဲ့ပတ်သက်ပြီးဆရာမှတ်ချက်ပေးဖို့မရှိဘူးပြောပါတယ်အဲ့တော့ဒီအမှုတွေလက်ခံထားခြင်းမရှိဘူးဟုတ်ကဲ့လက်ခံထားခြင်းမရှိဘူးအဲ့တော့အမှုတွေအများကြီးဆရာတို့စီရောက်တဲ့အပိုင်းမှာရဲကဏ္ဍနဲ့ပတ်သက်ပြီးတော့မှရဲရဲ့ခဏလိုလုံထုံးလုံနေအပိုင်းတွေစွန့်ဆောင်ရေးအပိုင်းတွေပတ်သက်ပြီးတော့မှဘယ်လောက်ထိပါနေပြီလဲဘယ်လောက်ထိပြဿနာတွေရှိနေသလဲဘယ်လောက်ထိတိုးတက်လာသလဲကျွန်တော်အဲ့ဒါလေးအကြံဉာဏ်သိချင်ပါလိမ့်ဆရာကျွန်တော်တို့ဥရေဆိုင်ရာအထောက်ကူပေးအဖွဲ့ရဲ့အဓိကရည်မှန်းချက်ကပြည်သူလူထုကိုပြည့်မှုနဲ့ပတ်သက်ပြီးတော့ဆွဆွဲခံရတယ်ဖမ်းဆီးခံရတယ်ထိန်းသိမ်းခံရတယ်ချုပ်နှောင်ခံရနေရနေအချိန်ကနေစပြီးတော့အကျဉ်းတောင်ကိုရောက်တဲ့အချိန်ထိကျွန်တော်တို့အခမဲ့ဥတွေအထောက်ကူပေးဖို့2016ခုနှစ်ပြည်သူ့လွတ်တော်ဥတွေအမှတ်30နဲ့ပြဋ္ဌာန်းထားတဲ့ပြည်ထောင်စုဥတွေဆိုင်ရာအထောက်ကူပေးအဖွဲ့ဥပဒေရကျွန်တော်တို့လုပ်တာပါအဲ့ဒီအဖွဲ့ဥတွေပုံမှန်25 26 29မှာခုနကျွန်တော်ပြောတဲ့ဖမ်းဆီးချုပ်နှောင်တာတွေမှာမတရားဖမ်းဆီးချုပ်နှောင်မှုတွေမခံရအောင်
မတရားဥပဒေနဲ့မညီတဲ့တရားစွဲတင်ခြင်းတွေမခံရအောင်ပြည်သူလူထုကကိုယ့်ကိုကျူးလွန်သွားတဲ့တရားခံတွေကိုတက်ဆိုင်ရာတရားစွဲအဖွဲ့အစည်းတွေကထိန်ချန်ထားတာတွေခောက်ထားတာတွေမရှိဘဲနဲ့ဥပဒေနဲ့အညီတရားစွဲတင်နိုင်ဖို့ဆောင်ရွက်ပေးဖို့ပုံမှန်တွေပါပါတယ်ပုံမှန်20နဲ့32နဲ့40မှာလဲကျွန်တော်တို့အဖွဲ့တွေရဲ့ဆောင်ရွက်ချက်တွေကိုတရားရုံးတွေရဲစခန်းတွေအကျဉ်းတောင်တွေတရားစွဲအဖွဲ့အစည်းအသီးသီးကကျွန်တော်တို့နဲ့အညီပြည်သူတို့အတွက်အမှုမှန်ပေါ်ပေါက်ရေးအတွက်ဥပဒေနဲ့အညီပူးပေါင်းဆောင်ရွက်ရမယ်လို့ဝဲနက်စီပါပါတယ်ကျွန်တော်စီရောက်လာတဲ့ပြည်သူလူထုရဲ့နစ်နာချက်တင်ပြဆက်တွေကျွန်တော်တို့ဖတ်ပါတယ်ကျွန်တော်ရှင်းလင်းတင်ပြချင်တာကျွန်တော်တို့ကအာဏာပိုင်အဖွဲ့အစည်းမဟုတ်ပါဘူးဒီကဲအိတ်ဆိုတဲ့အတိုင်းဥပဒေနဲ့ညီတဲ့ဆောင်ရွက်မှုတွေဖြစ်အောင်ပြည်သူလူထုတိုင်ကြားလာတဲ့ဆောင်ရွက်ပုံမှာကြည့်ပြီးတော့ဥပဒေနဲ့အညီဆောင်ရွက်ရမယ့်ကိစ္စတွေမဆောင်ရွက်ထားတာခုနပြောတဲ့ဆောင်ရွက်ရမယ့်ကိစ္စတွေကိုဆောင်ရွက်တဲ့နေရာမှာကြံ့ကြာမှုတွေရှိတာအောက်ခြေမှာလုံနေတဲ့အဖြစ်ပြက်အမှန်တွေကိုတော့ကျွန်တော်တို့ပါဝင်ဆောင်ရွက်ပါတယ်ခစ်စနစ်မှာဖြစ်နေတာလူကြီးလာရင်တော့ဟုတ်ကဲ့ဟုတ်ကဲ့နဲ့ပဲလူကြီးလာရင်နောက်ကွယ်ကြရင်မလုံနဲ့မလုံနဲ့ပြဿနာဒီကနေ့ပြည်သူတွေဟာရဲတပ်ဖွဲ့နဲ့တွေ့ဆုံခန်းစားနေရတဲ့အဓိကပြဿနာပါပဲအဓိကတော့ဆရာတို့ case တွေထဲမှာရဲနဲ့ပတ်သက်တဲ့လူတွေရဲ့တိုင်တန်းချက်တွေကဘယ်လောက်ထိပါမလဲဆရာအများဆုံးကတော့အမှုမဖွင့်ပေးတဲ့ကိစ္စတွေပဲဒုတိယအများဆုံးကတော့အမှုဖြစ်ပေပဲမှန်ကန်တိကျတဲ့တကယ်တရားစွဲရမယ်လူကိုစုံစမ်းမဖော်ထုတ်ခဲနဲ့ကြံ့ကြာနေတဲ့ကိစ္စပါကျွန်တော်လက်တွေ့ပြောပါမယ်ဆရာကုဏပြောတဲ့ရဲစခန်းအမှုဖွင့်ပေးတဲ့မဖွင့်ပေးတဲ့ပြဿနာဟာပြည်အောင်စုတရားလွှတ်တော်ချုပ်ကတော့နောင်ချိုရဲစခန်းမှာအမှုမဖွင့်ပေးလို့ရဲလက်ဆွဲဥတွေပုံမှန်1-4-1-4နဲ့ဖွင့်ပေးရမယ်ဆိုတာမှန်တာမှားတာနောက်မှထားမမှန်ရင်ပြန်ရေးယူရတဲ့ပုံမှန်တွေရဲစခန်းမှာရှိရသားနဲ့အမှုမဖွင့်ပေးလို့ပြည်တော်စုတရားလွှတ်တော်ချုပ်ကိုအမှုခေါ်စာကျွန်တော်တက်ရပါတယ်ကျွန်တော်တို့မရောက်ခင်ရပါ2016ခုဒီမှာနောင်ချိုရဲစခန်းနဲ့အဲ့ဒီအမှုမှာတရားလွှတ်တော်ချုပ်ကဒါဟာရဲလက်ဆဲဥတွေပုံမှန်1-4-1-4ရဖွင့်ပေးရမယ်တာဝန်ရှိရသားနဲ့မဖွင့်ပေးတဲ့အတွက်မဖွင့်ပေးတဲ့အမိကိုအမှုခေါ်စာကျွန်တော်နဲ့ပယ်ဖျက်ပေးခဲ့ပါတယ်အဲ့ဒီပယ်ဖျက်ပေးပြီးတဲ့နောက်ပိုင်းတောင်ခုနပြောတဲ့လူကြီးလာတော့ဟုတ်ကဲ့လို့ပြောတဲ့လူတွေကအမှုမဖွင့်ပေးလို့ရှမ်းပြည်နယ်မှာဆိုရင်ကျွန်တော်တို့စီတိုင်ကြားတဲ့အမှုပေါင်း6မှုလောက်ရှိပါတယ်ရန်ကုန်တိုင်းမှာတော်တော်ကပဲကျွန်တော်တို့ကမာရွတ်မှာလုပ်တဲ့ SS2 Legal Aid အစောလင်စာဥပဒေရပိုင်ခွင့်မှာကျွန်တော်တို့ ਨੇ တရားရုံးချုပ်ကရုံးဖွဲ့မှုပါတယ်ရန်ကုန်တိုင်းဥပဒေချုပ်ပါတယ်အရပ်ဖက်အဖွဲ့အစည်းတွေပါတယ်ခလေးသူငယ်တွေကိုရေထဲနှစ်ပြီးတော့နှိပ်စက်တဲ့ကိစ္စနောက်တော့ခလေးသူငယ်တွေကိုဖျားယောင်းပြီးတော့ရောင်းစားဖို့လူကုန်ကူးမှုကိစ္စတွေမှာတပ်ဆိုင်ရာလူမှုဝန်ထမ်းဌာနတာဝန်ရှိတဲ့လူတွေရဲ့ကျွန်တော်တို့ဥပဒေထောက်ကူပြုအဖွဲ့တွေပါပါဝင်ပြီးတော့ဆောင်ရွက်တဲ့နေရာမှာတောင်းနေရာမှာတောင်းအမှုဖွင့်ဖို့တော်တော်ကြိုးပမ်းဆောင်ရွက်ရတာ4-5ရက်ကြာမှအမှုဖွင့်ပေးတယ်အဲ့ဒီ4-5ရက်အမှုဖွင့်ပေးရတဲ့နောက်ကျခြင်းဟာဘာအကျိုးဆက်တွေဖြစ်တယ်လဲရရှိမဲ့တက်တေကံပစ္စည်းတွေရရှိမဲ့တက်တေကံထောက်ထားတွေရရှိမဲ့သဲလွန်စားတွေဒီကာလမှာပျောက်ကွယ်သွားပါတယ်အဲ့တော့ဒီအမှုတွေကိုရက်တက်ဖွဲ့စမ်းဆောင်ရင်ကြဆင်းခြင်းဟာအစဘယ်အစတယ်လဲအမှုဖွင့်ပေးတဲ့နေရာမှာနှောင့်နှေးကြံ့ကြာခြင်းကစပါတယ်ဒီနေရာတွေမှာရက်တက်ဖွဲ့မှာလည်းအမျိုးမျိုးရှိပါတယ်ရဲတပ်ဖွဲ့ရဲ့ဂုံတိတ်ခါကိုမြှင့်တင်ခြင်းလို့ကိုတာဝန်ကိုကြေပြွန်ခြင်းလို့ဥပဒေမှာပြဋ္ဌာန်းထားတဲ့ဥပဒေရဲလက်ဆွဲတွေနဲ့ညီလုတ်တယ်ရဲရရှိကြီးများလည်းရှိပါတယ်ကျွန်တော်အကုန်လုံးမပြောပါဘူးသို့တော်ဒီကနေ့အချိန်ဒီမှာကမှုခင်းချစင်းရေးဆိုတာကိုကိန်းကနန်းနဲ့ပြခြင်းလို့အမှုမဖွင့်ပေးတဲ့ပြဿနာပြည်သူလူထုဒီကနေ့ခံစားနေရတဲ့အရင်းခံပြဿနာဖြစ်တဲ့တင်ပြခြင်းကောင်းပါတယ်ဆရာတကယ်တမ်းကျတော့report တွေပေါ့လေreport တွေမှာအစိုးရ report တွေမှာဘယ်လိုပဲဖြစ်ဖြစ်မြန်မာပြည်မှာအခု ticket နဲ့တစ်ခုဖြစ်တိုင်းဖြစ်တိုင်းမှာပြည်သူလူထုကအများကြီးသိပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအခုကအရင်ခေတ်နဲ့မတူတော့ social media တွေရှိတယ်။အမှုတစ်ခုဖြစ်ရင်နောက်ဆုံးကျွန်တော်ပြောတာရဲထက်တောင်မှတချို့စုံလန်းထောက်လန်းတဲ့ကိစ္စတွေတော့ပြောနေဆိုနေကြတာဖြစ်လာတာပေါ့လေ။အဓိကတော့မြုံချီမှုတွေကနေကျွန်တော်စတယ်လို့ကျွန်တော်ထင်ပါတယ်။တစ်ခုကတော့ကျွန်တော်အခုဆိုရင်ဆရာတို့ပြောတဲ့အပိုင်းမှာရဲဘိုင်းလို့တော်တော်စုံသွားတော့ကျွန်တော်တို့ကဆရာတရားရေးဘက်ကလာတော့လေရဲနဲ့တရားရုံးနေနဲ့လုတ်တဲ့အပိုင်းမှာရောကျွန်တော်တို့ကဘာတွေထပ်ပြင်စရာတွေရှိနေသလဲပေါ့လေ။ကျွန်တော်အဲ့ဒါလေးသိချင်ပါတယ်။ပြင်စရာတော့လောလောဆယ်မရှိဘူးလို့ပြောရမှာပဲဒါပေမဲ့ဘာလို့တလဲရှိနေတဲ့ရဲလက်ဆွဲဥပဒေတွေဒါတွေနဲ့အကောင့်ထဲပေါ်ဘူးကလုံးဝလိုအပ်နေတာတော့သိကြပါတယ်အဲ့တော့အဲ့ဒီလက်ဆွဲတွေကိုအတိအကျအတိအကျမလိုက်တာဥပဒေတွေကောင်းဆရာပြောဘူးလေခဏခဏဒါအင်္ဂလိပ်ခေတ်ကရေးဆွဲခဲ့တဲ့အင်မတန်ကောင်းတဲ့ဗမာပြည်မှာဥပဒေတွေရှိတယ်သို့တော်လည်းပဲလက်တွေ့မကျင့်တော့ဘူးဟုတ်ပါတယ်ကျွန်တော်တို့ဥပမာဆိုပါတို့ရဲရဲတာဝန်ခုနကတက်နဲ့ပေါင်းရတဲ့အပိုင်းလဲကျွန်တော်လဲပြောချင်ပါတယ်ရဲရဲဆောင်ရပြတဲ့တာဝန်ထဲမှာတရားရုံးတက်တည်ခံရေးတရားရုံးကိုတက်တည်ခံ
တရုတ်လူပြတက်တည်မရောက်ရအောင်ဆောင်ရွက်ရေးဒါရဲရဲ့အဓိကရေးကြီးသောတာဝန်ထဲမှာရဲလက်ဆွဲမှာအခုနောက်ဆွဲတဲ့ဥစ္စာထဲမှာပါပါတယ်အဲ့တိုင်းမလုပ်ကြပါဘူးတရားသူကြီးတွေမကြွန့်ကျင်မှုလည်းပါတယ်ဥပမာတရားလေးပုံစံဆိုအမှုခေါ်ဟိုတည်းမှာပဲတက်တည်ခြင်းလည်းပါပါတယ်ဟုတ်တယ်အမှုခေါ်ပုံစံလေးပါပါတယ်အဲ့တော့တချို့တရားသူကြီးတွေကလည်းတရားလေးပုံစံဘယ်တက်တည်လို့ခေါ်ပေးပါလို့တရားလေးပုံစံနဲ့စစ်မှတ်တယ်အခုတွဲတဲ့တခါတည်းပါလာတယ်တခါတော့ထုတ်ပြီးတော့တရားသူကြီးကတာမန်စာထပ်ထုတ်လိုက်တော့တာအဲ့ဒါဒီကဒီတရားလေးပုံစံကိုထပ်ကတလဲလဲသုံးဖို့ဟာလိုပါတယ်ရဲတွေကလည်းတက်တွေကိုတရားရုံးရောက်ဖို့ဟာလွန်ရေးကြီးပါတယ်ဆောင်ရမှာပါဘာကြောင့်ရုံးနေမှာအမှုကြန့်ကြာနေတယ်လဲကြည့်လိုက်ကျွန်တော်တို့ကိုယ်တိုင်တရားသူကြီးလုတ်ခဲတာတေးဘက်တေးခံဘက်တက်တွေစစ်တဲ့ခါဘရိတ်ရှော့ကတ်ဒီအလွန်မြန်ပါတယ်ဘာကြောင့်မြန်တယ်လဲဘာကြောင့်မြန်လဲဆရာဘာကြောင့်မြန်တယ်လဲဆိုတော့ကျွန်တော်တို့ကတက်တွေကဒီခံဘက်ကပြတာဟုတ်ဆိုတော့မရရအောင်ကျွန်တော်တို့ကခေါ်ခိုင်းတယ်မခေါ်မေးဒါဟိုပယ်လို့ရတာလည်းရှိတာဟုတ် delay and defect ဘာညာဖြစ်စေတယ်ဒီအမှုကိုကြကြစီမယ်ထင်တရားသူကဟိုတင်းကိုတက်မေးတက်တွေပယ်မယ်ဟိုပြေလို့ပဲတက်တွေရဲကထည့်ရတယ်တက်တွေပေါ့ဗျာဥရိယရှိတယ်အဲ့မှာတွားပြီးတော့ဆွဲချက်မတင်နိုင်တဲ့အစ်စ်နဲ့တစ်နေတာတွေကအများစုဖြစ်နေပါတယ်။ဒါဒီလိုပဲပြာယုံရဲ့အဓိက process တွေမှာအဓိကကြန့်ကြာနေတာကအဲ့ဒါတွေပါပဲ။ရဲကတင်တဲ့အပိုင်းမှာရဲကရဲကတင်တဲ့တက်တည်တွေတက်တည်တွေခေါ်မပေးနိုင်တာ။အမှန်ကရဲရဲ့လုပ်ငန်းတာဝန်ကကိုယ်တိုင်တက်တည်ခံမှုနဲ့ကိုယ်တိုင်တက်တည်ကပြာယုံဒီလိုပြတက်တည်ရောက်ရရဲအဓိကတာဝန်အကြီးကြီးတဲ့တာဝန်ထဲမှာပါပါတယ်။အဲ့တိုင်းကိုမဆောင်ရွက်နိုင်ကြပါဘူး။မဆောင်ရွက်နိုင်တဲ့အတွက်တရားယုံအမှုတွေကြန့်ကြာခြင်းအကြောင်းကြီးလည်းဒါဖြစ်တယ်အဲ့တော့ပြီးတော့တရားသူကြီးတွေကလည်းဒီတရားလေးကုံဆိုထတ်တယ်တလဲလဲထုတ်ဥပမလာဘူးရဲကလည်းတရားရုံးဘက်ကလည်းရဲကိုထိမ့်သိမ့်ဖို့လည်းလိုပါတယ်ဘယ်လိုထိမ့်သိမ့်ရတယ်ဥမာမြို့နယ်တရားသူကြီးတာဝန်ရှိတဲ့လူခရိုင်တရားသူကြီးခရိုင်မှာမြို့နယ်နဲ့ခရိုင်မှာအကြီးဆုံးတရားသူကြီးရဒီရဲကဒီဒူးရဲဥကဦးဆုံးစုံတော့မှုရုပ်လုပ်တယ်မလုပ်လို့တက်တည်မခေါ်ပေးနိုင်ဘူးဒလေးဖြစ်နေတယ်ဆိုရင်အဲ့ရဲနဲ့ပတ်သက်ရင်ကျွန်တော်တို့တရားရုံးတရားဆွဲတင်တဲ့အခါစာရွက်စာတမ်းဆိုပါပါတယ်ပစ္စည်းပါပါတယ်လူဆုံးရပါတယ်ပစ္စည်းဆိုတဲ့အထက်မှာခုနတက်တည်ကပစ္စည်းဖြစ်လာတဲ့ဥစ္စာတွေပေါ့နော်စာရွက်စာတမ်းဆိုအမှုတွဲတစ်ခုလုံးပြည့်စုံအောင်ပါပါတယ်ခြာပွေးပုံစံရှင်းခြာပွေးပုံစံအခင်းပြမြေပုံပိုင်းအခင်းပြမြေပုံသာပြီး125 125ရဲ့တိုင်ချက်တွေတိုင်စာရေးကူထားတာတွေအကုန်ပါပါတယ်ခုနတရားလေးပုံစံလည်းပါတယ်အမှုပြည်စားချက်ပုံစံလည်းပါတယ်အဲ့ဒီဟာဒီစုံရတယ်လို့လူဆိုတဲ့နေရာမှာလည်းတေခံစုံရပါမယ်ဟုတ်ကဲ့နောက်အရေးကြီးတဲ့တက်တည်ပါပါမယ်မပါရင်တရားတက်ဆန်ခရင်တရားသူမျိုးနဲ့တရားတန်တောင်းလို့ရပါတယ်တန်တောင်းလို့တက်ပါတယ်ဒါကရဲကိုညှင်းဆဲတာမဟုတ်ပါဘူးလေရဲတွေကအဲ့လိုမြင်မြင်နေကြတယ်ဟုတ်ကဲ့ဥမာတရားရုံးကလည်း impeachment တရားရဲတွေရဲ့ဆောင်ရွက်ချက်ကိုဒါကျင့်မကျင့်တော့ကျင့်တော့မြင်ကျွန်တော်တို့ကပြီးခဲ့တဲ့တမတော်အုပ်ချုပ်တဲ့ကာလမှာရဲတွေဟာရကအစစ်စစ်မှာပါနေပါတယ်ဖွဲ့ဘူးအဲ့တော့သူကတိုင်းမှုနဲ့ပူရင်းနေတယ်ရရခါရကအစစ်နဲ့ခါရကပူရင်းနေတယ်မြို့နယ်ဆိုလည်းတရားရုံးတွေကရဲအောက်ပြန်ရောက်သွားတယ်အဲ့လိုလားအဲ့ဒီသဘောမျိုးဆန်သွားတယ်သူတို့ကပြဿနာရှာရင်ကျွန်တော်တို့ကဟိုကယေရှုတင်တဲ့ဆရာအဲ့လိုပြောနေတာလေကျွန်တော်တစ်ချက်တော့ဆရာကိုမေးချင်တယ်ပြီးတော့မှကျွန်တော်ပြီးတော့မှပြန်ဆွေးနွေးပါဆရာပြောတာရမ်းစိတ်ဝင်စားတာကောင်းလို့ကျွန်တော်တို့ဆရာပြောကကျွန်တော်ကျေးဇူးတင်ရဲနဲ့တရားရုံးတွေကရဲကိုပြန်ထည့်ရမယ်လို့ဆရာသတော်ကပြောသွားတယ်ဟုတ်ပါတယ်ခင်ဗျအခုကဘာမှပြန်ဖြစ်နေတာကရဲနဲ့တရားရုံးတွေကလက်ဘင်းဖက်လိုက်ကြတာဖြစ်သွားတယ်လားဘယ်လိုဖြစ်သွားလဲတရားဥပဒေစိုးမိုးရေးပြောလို့ရှိရင်ဆရာပြောနေတာကတရားရုံးတွေကအပြစ်မရှိဘူးလို့ဖြစ်နေတာပေါ့ရဲကြောက်ဖြစ်တယ်လို့ယူဆလို့ယူဆဆရာတွေဖြစ်လာတယ်ဆိုတော့ဆရာအဲ့ဒါဘယ်လိုထင်လဲသူကဒါကစနစ်တစ်ခုလုံးကိုပြောရလိမ့်မယ်ဒီနေရာမှာဘာလဲဆိုတဲ့အခါကျတော့မှန်တယ်ကျွန်တော်တို့အခုဖြစ်နေတဲ့ဥစ္စာကတကယ် implementation level ဆိုတာကအောက်လေတွေပဲပေါ့စကားမှာကျွန်တော်တို့အပေါ်ဘက်ကဒါတရားရုံးချုပ်တို့ဥပဒေချုပ်ရုံးတို့သူ့အပေါ်ဘက်ကဥပဒေလုံထုံးလုံးကြီးအပေါ်ဘက်ကညှိနှိုင်းဆောင်ရွက်တဲ့နေရာမှာကြတော့ကျွန်တော်တို့ကလုံထုံးလုံကြီးတွေသူ့ရဲ့ဟိုဥပဒေတွေเนาะဒီဥစ္စာတွေနဲ့ကျွန်တော်တို့ကတိုင်းပြီးတော့အမှန်တိုင်းဖြစ်ပေါ်စေဖို့အတွက်ဆောင်ရွက်တာဒါပေမဲ့အဲ့ဒီဥစ္စာကိုအကောင့်ထဲပေါ်တာကအောက်ဖက်မှာရှိသောတရားရုံးတွေရဲစခန်းတွေကအကောင့်ထဲပေါ်နေကြတာဒီတော့အပေါ်ဘက်ကညွှန်အမိနဲ့ညွှန်ကြားချက်ရဲ့သဘောတရားတိုင်းအောက်ဖက်တီအကုန်လုံးဟာအင်လိုင်းမဖြစ်လာဘူးဒီတော့အောက်ခြေဘက်မှာယနေ့ထက်တိုင်အောင်အခုဒါကျွန်တော်တို့က
ရဲတပ်ဖွဲ့ပြုဝင်ပြောင်းလဲဆိုတော့ရဲတပ်ဖွဲ့တခုတည်းပြုဝင်ပြောင်းလဲရမှာမဟုတ်ဘူးတရားစီရင်ရေးစနစ်ကြီးကပြုဝင်ပြောင်းလဲရမှာဒီမှာတရားဥပဒေရေးရတွေပါအကုန်ပြောင်းလဲရမှာဆိုတဲ့ဥစ္စာတွေဒါကျွန်တော်တို့အပေါ်မှာအကုန်လုံးကနှိမ့်တိုင်ပင်ပြီးတော့အကုန်လုံးကိုလောက်ကြတဲ့အခါမှာဒီအပေါ်မှာဘာတွေဘာတွေဆောင်ရွက်ကြမယ်အတားချက်အားနဲ့ချက်တွေခုနကအမှုကြံ့ကြံ့မှုနဲ့ပတ်သက်ပြီးတော့အဲ့ဒီနဝတာခက်မှာပဲကျွန်တော်တို့ကကြံ့ကြံ့အမှုများဒါဖြည့်ရှင်းတဲ့ကော်မတီတစ်ယောက်ကိုဖွဲ့စည်းပြီးတော့ကျွန်တော်တို့ဆောင်ရွက်ခဲ့တာအဲ့တော့အမှုကြတဲ့ဆိုဘယ်လိုကြောင့်ကြတာလဲရဲကြောင့်ကြတာလားတရားဥပမာကြတာလားအဲ့တော့ကျွန်တော်တို့ကရဲတွေကို pressure တွေပေးပြီးတော့တခါတည်းအကုန်လုံးကိုမြန်အောင်เนาะတချို့ဆိုလို့ရှိရင်ရဲတွေကညစ်တာတွေရှိပါတယ်တက်တေကန်သွားမဲ့ရဲတွေမှာရချင်းအတိုင်းကိုကျွန်တော်တို့ကမသွားဘူးပေါ့ဗျာငွေပေးမှပြီးတော့အောက်ခြေဘက်မှာအခုအချိန်ထိဖြစ်ပြနေတဲ့ဥစ္စာကကျွန်တော်တို့က package ပြဿနာပဲ package ပြဿနာ package ပြဿနာဆိုတဲ့ဆိုအောက်ဘက်မှာရှင်းနေရဲ့ရဲရဲ့တရားသူကြီးရဲ့ပေါင်းစားတဲ့ပြဿနာပဲအားလုံးဒီတော့အမှုကိုအောက်ခြေဘက်မှာရဲကတတိကအထောက်ထားပြည်ဆောင်သည်ဖြစ်စေမပြည်ဆောင်သည်ဖြစ်စေသူ့ဟာနဲ့သူအကုန်လုံးလုပ်လိုက်တယ်အဲ့တော့ခုနကရှေ့တွေကလည်းဒီဥစ္စာတွေနဲ့အကုန်လုံးပုံလိုက်တယ်ဘယ်ပုံမှတတ်စေအဲ့တရားသူကြီးကထုံနှံဘလောက်ချသည်ဆိုတဲ့ဥစ္စာဒီ package ပြဿနာဒီယနေ့ထက်တအောင်မြန်မာတရားစီရင်ရေးမှာရှိနေတယ်ကျေးဇူးတင်ပါတယ်ဆရာအဲ့လိုပုံဝင်လေးပြောပြတာကျွန်တော်တို့အဲ့တော့ဆိုတော့ကျွန်တော်တို့ကပေါ်သွားပြီပေါ့ကျွန်တော်ပေါ်သွားပြီဆိုတာကကျွန်တော်တို့အကြမ်းမြင်ရတော့ကျွန်တော်တို့မှာအခုစောစောပြောနေတဲ့အားလုံးက package အတွဲလိုက်ကြီးဖြစ်နေတယ်နောက်ဆုံးကျွန်တော်တို့ကထောက်ပံ့နေနေကြမှာစာကြိုးတွက်လို့ရတယ်ပေါ့ရတယ်ကြိုးတွက်လို့ရတဲ့အခြေအနေမျိုးဖြစ်နေတဲ့အနေအထားဖြစ်တော့တော့ကျွန်တော်တို့တရားစီရင်စနစ်ကတော်တော်လေးတရားစီရင်စနစ်လို့ပြောရင်ရဲလဲပါတယ်တရားရုံးတွေလည်းပါတော့ကျွန်တော်အဲ့ဘိုင်းထက်ဆွေးနွေးပါမယ်ဆိုတော့ pressure တွေဆရာပြောသွားတယ်အပေါ်ဘိုင်းက pressure တွေရှိတယ်ဆရာပြောတယ်စနစ်တစ်ခုလုံးပြင်ဖို့ပြောင်းဖို့လိုတဲ့ဟာတွေအပိုင်းတွေပြောသွားတယ်အဲ့ဒါကျွန်တော်တို့စနစ်ကိုပြောတဲ့အခါကျရင်ကျွန်တော်တို့ကရဲဥပဒေတွေလောက်ပဲသွားမှာလားဒါမှမဟုတ်ရင်နိုင်ငံရဲ့အမြင့်ဆုံးဖွဲ့စည်းပုံအခြေခံဥပဒေတွေသွားမှာလားကျွန်တော်အဲ့ဒုတိယဘိုင်းကျရင်ကျက်ဆက်ဆွေးနွေးပါမယ်အခုတော့ဒီနေ့သတင်းပြဖို့ချက်နဲ့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်တဲ့သတင်းပြဖို့ချက်ကိုကြည့်ပါမယ်နိုင်ငံတကာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးကိုကောင်းတဲ့ဖော်တဲ့နေရာမှာရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေးလုပ်ငန်းကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်ဒါကြောင့်ပဲမြန်မာနိုင်ငံမှာရဲလုပ်ငန်းပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်အတွက်ဥရောပသမဂ္ဂရဲ့စီစဉ်ပတ်မိုးမှုရဲ့ရဲတပ်ဖွဲ့ဝင်တွေကိုပြည်သူပေါ်ပြုရဲလုပ်ငန်းလူစုလူဝေထိန်းသိမ်းနေတဲ့မီဒီယာနဲ့လူမှုဖွဲ့စည်းတွေအားထိတွေ့ဆက်ဆံခြင်းစတဲ့တင်နှံတွေကို2013ခုနှစ်စက်တင်ဘာလကစတင်ပြီးပို့ချပေးခဲ့တဲ့အပြင်စီမံကိန်းအတွက်ယူ 6.5 တန်းအကွန်ကြခံပြီးဆောင်ရွက်ပေးနေပါတယ်ဒီစီမံကိန်းကတစ်စိမ်မြန်မာနိုင်ငံကရဲဝန်ထမ်းပေါင်း 4,000 ကျော်ကိုတင်နှံတွေပို့ချပေးနိုင်ခဲ့တဲ့အပြင်တင်နှံတက်ရောက်ပြည်ဆောင်ခဲ့တဲ့ရဲဝန်ထမ်းတွေကိုလည်းစစ်ပွားတင်းတွင်းတွေထပ်ဆင့်ပေးနိုင်ဖို့အတွက်ဆရာပြေတင်းတွင်းတွေကိုပို့ချပေးထားပြီးဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံရဲတပ်ဖွဲ့အပေါ်ပြည်သူတွေရဲ့ယုံကြည်မှုကတည်သွားစွာတိုးတက်ပြောင်းလဲမှုမရှိသေးတာတွေ့ရပါတယ်။ဥမာပေးရရင်ရိုက်တာတင်းထောက်2ယောက်ကိုနိုင်ငံတော်လှုပ်ဝက်ချက်ဥပဒေနဲ့ဖမ်းဆီးပြီးတရားစွဲဆိုတဲ့အမှုမှာတရားလိုရဲတပ်ဖွဲ့ကတင်သွင်းတဲ့တပ်သေးတွေထဲကဒူရဲမှုမိုးရနိုင်ကဘာလို့ပါဝင်တင်းထောက်2ယောက်ကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကထောင်ချောက်ဆင်ဖမ်းဆီးခဲ့တဲ့အကြောင်းတရားရုံးမှာထွက်ဆိုခဲ့တဲ့ဖြစ်စလားလက်တော်မှာဆိုရင်လည်းနေပြီးတော့ဒီကဖတ်ပြန်ထားတဲ့ Western Hay အမည်ရှိတဲ့ပုဂ္ဂလိကမူဂျိုကျောင်းမှာကျောင်းတက်နေတဲ့အသက်3နှစ်အရွယ်မိန်းကလေးငယ်တဦးဟာမေလ18ရက်နေ့ကလိန်အကျန်းဖက်ခံခဲ့ရတဲ့မိခင်ကိုယ်တိုင်ကတပ်ဆိုင်ရာရဲစခန်းမှာလာရောက်အမှုဖွင့်လင့်တိုင်ကြားခဲ့ပါတယ်ဒါပေမဲ့တပ်ဆိုင်ရာရဲစခန်းကဒီအမှုပေါ်ကိုက်တွယ်တဲ့နေရာမှာလိုအပ်ချက်တွေရှိကြတာကြောင့်ဝေဖန်မှုတွေရှိနေပါတယ်။ဒီဖြစ်စဉ်တွေကြောင့်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့စွမ်းဆောင်ရည်အပေါ်မှာမေးခွန်းထုတ်စရာတွေရှိလာပါတယ်။အရက်ဘက်အဖွဲ့အစည်းဖြစ်တဲ့ People's Alliance for Credible Election ကအဖွဲ့အစည်းတွေအပေါ်လူထုရဲ့ယုံကြည်မှုနဲ့ပတ်သက်ပြီးမကြသေးခင်ကသူတင်နာပြုလုပ်ထားတဲ့အချက်လက်တွေကမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့အနေအထားကနှုတ်လက္ခဏာပြနေပါတယ်ခင်ဗျာ။TVB တပိတ်ကပြန်ကြိုးဆိုပါရဲကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့ရဲလုပ်ငန်းရဲတပ်ဖွဲ့ပြည်ပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတပိတ်ဆွေးနွေးပွဲဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲမှာကာတွန်းရေးဆွဲပြမှာတော့ကာတွန်းမမောင်ဖောင်တင်ဖြစ်ပါတယ်ဆရာကျွန်တော်ပြန်ပေးချင်ပါတယ်စောစောတော့သတင်းပေးဖို့ချင်ပါဆရာတွေ့မှာပေါ့နော်ဆရာအမှန်တရားကိုပြောချင်တယ်ပြောလဲပြောခဲ့တယ်အကြီးပဲပြစ်ဒဏ်ခံလိုက်ရတယ်အဲ့တော့ဆရာဘလို့စိတ်ထဲမှာဘလို့ခံစားလဲကျွန်တော်တကယ်တော့ကျတော့ရဲတပ်ဖွဲ့ကိုပြုပြင်ပြောင်းလဲနေတာလေးဆရာစိတ်ထဲမှာဒါပေမဲ့ဆရာမပြောင်းနိုင်ဘူးအခုချိန်ထိလည်းဆရာဘေးရောက်သွားလို့ဖြစ်သွားတော့ပေါ့ဘလို့ခံစားရလဲဆရာဘာပြောချင်လဲဘလို့ခံစားရလဲဆိုတော့ဟိုပေါ့နော်ဒီပြုပြင်ပြောင်းလဲခြင်းသိရှိတဲ့ရဲတပ်ဖွဲ့တိုင်းကိုဟိုဟိုဒီတာဝန်ရှိတဲ့သူတွေကဝိုင်းဝန်းကူညီရမယ်ပံ့ပိုးရမယ်အစားဟိုဒီဒီအဲ့လိုမဟုတ်ဘဲနဲ့ဟိုပိတ်ပင်ဓာတ်ရှိတဲ့သဘောပါလာတယ်ဒီနေ့အဖေဒါအာနာရှင်စနစ်ကိုပြန်ပြီးတော့တက်ရောက်တာပါပဲ
ဟုတ်တော့အဲ့ဟုတ်တော့ဒီပြုပြင်ပြောင်းလဲတဲ့ရဲတပ်ဖွဲ့ဝင်တွေကိုဟိုနှိကွတ်တပေါ့ကျွန်တော်အဲ့လိုမြင်တာဒါနှိကွတ်တယ်လို့ပြင်ပါတယ်အဓိကဘယ်လိုကဏ္ဍတွေဆိုရှင်ပိုကောင်းမယ်လို့ဆက်ထင်တယ်ဥမာဆက်လို့ကေ့စ်မျိုးဆိုလို့ရှင်ဘေးအဆင့်လောက်ကတာဝန်ခံလိုက်လို့ရှင်ဒီကိစ္စမှာပြည်ပြည်လည်လည်နဲ့ပြီးဆုံးသွားနိုင်တယ်လို့ဆက်ထင်တယ်ဒီကျွန်တော်ဖတ်ဆိ
ကော်မရှင်ဖွဲ့ပြီးတော့ဒါကကြီးရင်ကြီးသလိုဒါဖွဲ့စည်းပြီးတော့ကျွန်တော်ပြောတာဟိုစစ်ဆေးတင်တယ်လေဒီနေ့အဲ့လိုမလုပ်ဘူးအဲ့တော့ဒီကျွန်တော်ကိုပြည်ထန်ချမှတ်ရတာလဲဟိုရစီကန်ထိန်းသိမ်းဥပဒေပုံမှန်20နှစ်အဒါဟိုစီစနစ်မရှိခြင်းစီကံမကြခြင်းဆိုပြီးတော့နောက်တစ်ခုက16ခါဝေးဆိုအမိတ်မနာခံဘူးဆိုပြီးတော့သူကဆွဲချက်တင်လိုက်တယ်အဲ့တော့ဒီရစီကန်ထိန်းသိမ်းဥပဒေကလည်းဟိုကျွန်တော်သိတဲ့လောက်ဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေမှာမပါဘူးအဲ့တော့ဒီပါခြင်းမပါခြင်းကိုလည်းကျွန်တော်မပြောဘူးဆိုလေတဘောကဒီစီးစနစ်မကြခြင်းအမိတ်မနာခံခြင်းကိုဘယ်စံနေနဲ့သတ်မှတ်တာလဲကျွန်တော်ပြောချင်တာ definition လည်းရှိတာလည်းမဟုတ်ဒီအဲ့လိုမျိုးဟိုပေါ့ဘလို့သတ်မှတ်ချက်နဲ့ဒီရက်တဖွဲ့ဝင်တွေဟိုဟာလုတ်လိုက်တာလဲပေါ့ဒီရက်တဖွဲ့ဝင်တွေမှာတခါလေရောက်တော့ level ပြင့်မှုတွေကျူးလွန်တဲ့ရဲတွေရှိတယ်အဲ့ဒါနဲ့ပတ်သက်လို့ဟိုရဲစခန်းထင်းသိမ်းဥပဒေထပ်ရေးယူတယ်ဒီဖြစ်စဉ်တွေထဲမှာနေဘဲဥပဒေနဲ့ဟိုကလွတ်သွားပြီအချို့ရက်တက်ဖွင့်တယ်နေဘဲဥပဒေမှာအပြစ်မရှိဘူးဆိုလွတ်လိုက်တယ်ဒါပေမဲ့အောက်ကနေရဲစခန်းထင်းသိမ်းဥပဒေကသူ့ကိုထုတ်ပြီးသားဖြစ်သွားပြီအဲ့တော့တတ်မှတ်တဲ့ရဲနေဘဲဥပဒေမှာဆိုလို့ရှိရင်သူ့ဥပဒေတိုင်းအစစ်အစစ်အစ်ကဲထိဟိုဟိုအယူခံတက်တဲ့စစ်တီဖောင်းတင်တာဆောင်းအောင်ရဲ66ဆောင်းအောင်ဟိုဆောင်းအောင်မဆောင်းဘူးရတဲ့ဘုံနဲ့အများကြီးဒီရစီကန်ထင်းသိမ်းဥပဒေကအများကြီးနဲ့နားတယ်ကျွန်တော်ကဒီဟာကိုဖြစ်စဉ်ကိုအတိအကျကိုပြောနိုင်တယ်ဘယ်ရတဲ့ဘုံဘယ်မြို့နဲ့ဘယ်စကန်ကဘယ်မှုနဲ့ဖြစ်သွားတာကိုအတိအကျကိုပြောနိုင်လို့ကျွန်တော်ဒီစကားပြောခြင်းဖြစ်တယ်ကျေးဇူးတင်ပါတယ်ဆရာဆရာဆရာဥပဒေဘက်ကအများကြီးပဲယုံကြည်စိတ်ချမှုရှိတယ်လေအရင်တော့ဆရာပြောသွားတယ်ကျွန်တော်တို့ရဲမှာရှိတဲ့ဥပဒေတွေအရန်ကောင်းတယ်ပေါ့လေစောစောဆရာပြောသွားတဲ့ point ဆိုလို့ရှိရင်ဘယ်လိုသတ်မှတ်တာလဲပေါ့ရစီကန်ချိုးဖောက်တယ်ဆိုတာဘယ်လိုသတ်မှတ်တာလဲပေါ့စောစောကျွန်တော်တို့ကဆရာတို့လိုမျိုးတခုခုကိုအမှန်တရားကိုပြောဖို့အတွက်ပြောခွင့်မရဘူးဆိုလို့ရှိရင်အခုဆရာဘေးရောက်သွားလို့ရှိရင်တခြားရဲတွေကလည်းကြည့်နေမှာပဲငါတို့ပြောရင်ရောငါတို့လည်းဒီလိုပဲဖြစ်မယ်ဆိုတော့ message ကသတင်းစကားရသွားတဲ့အခါကျတော့အဲ့ဒီအခါကျတော့စောစော package တွေပြန်ရောက်သွားတာပေါ့လေဆရာအဲ့ဒါဆရာနည်းနည်းပြောပါအောင်ကျွန်တော်တို့စီကံသတ်မှတ်ချက်တွေမှာအားနေနေသလားသူကဒီလိုရအမှန်တကယ်တော့အစောတုန်းကဆရာတို့ပြောခဲ့သလိုပဲဥပဒေလုံထုံးလုံဒီထဲမှာဘာလုပ်ရမယ်ဆိုတာတခါတည်းပါပြီသားရဲစခန်းထိန်းသိမ်းဥပဒေဒီနော်ဒါပေါ်နဝတ္တလက်ထံမှာပေါ်တာပေါ့ဗျာ1996ပေါ့เนาะ95မှာအကုန်လုံးထွက်ပေါ်လာတဲ့ဥပဒေဖြစ်တယ်ဒီတော့ तू ကတော့လက်နက်ကင်အဖွဲ့အစည်းတစ်ခုကိုစီကံတကြဖြစ်အောင်ထိန်းသိမ်းနိုင်တာသို့တော်ဒီမှာအသုံးပြုမှုအာဏာကလွဲအနေလွဲနေတယ်လွဲမှားနေ तू ကလွဲနေတယ်ဆိုတဲ့ဥစ္စာကရဲစီကံထိန်းသိမ်းဥပဒေဒီเนาะ तू ကသူ့ရဲ့အမြင့်ဆုံးသောရဲတရားကချက်မှတ်နိုင်တဲ့အခွင့်အာဏာဒီထောင်နှံ၃နှစ်အထိချမှတ်နိုင်တယ်ဒီတော့ဒါတရားစီရင်ရေးအရာတရားရုံးများညွှန်ကြားချက်ထဲမှာလဲတခါတည်းပါတယ်ဒီထဲမှာပါလဲဆိုတော့ဒီရဲတပ်ဖွဲ့ဝင်တွေဟာနေပဲပြမှုတစ်ခုကိုကျူးလွန်ခဲ့တယ်ကျူးလွန်ခဲ့တယ်ဆိုလို့ရှိရင်သူကအဲ့ဒီကျူးလွန်ခဲ့တဲ့အပေါ်ဘက်မှာနေပဲတရားရုံးကသာလျှင်စီရင်ပိုင်ခွင့်ရှိတယ်ရဲတရားကစီရင်ပိုင်ခွင့်မရှိဘူးအဲ့တော့အခုဥစားကနေပဲအမှုနဲ့ဆွဲတင်ဖို့ထိုက်တင်တော့တပ်ဖွဲ့ဝင်တွေကိုရဲတရားအောင်ကနေပြီးတော့စီရင်လိုက်တယ်။နေဘက်တရားရုံးကိုလွှဲပြောင်းပြီးမပေးလိုက်တဲ့အချိန်မှာလွတ်ထွက်သွားတာတွေအများကြီးရှိတယ်။ဒီနေရာမှာဘာနာလဲရမလဲဆိုတဲ့ခါကျတော့လက်နဲ့ကင်ဖွဲ့ဟိုတက်မတော်မှာကြောက်လဲ1950ကုန်းတွေတက်မတော်အက်ဥပဒေရှိတာပေါ့ဗျာ။တက်ဥပဒေတက်မတော်အက်ဥပဒေကြတဲ့ခါကျတော့ तू ကနေဘက်တရားရုံးကထိုက်တဲ့နဲ့ပြစ်တံကို तू စီရင်ပိုင်ခွင့်ရှိတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့စီရင်ပိုင်ခွင့်အာဏာဒီပေတန်းအထိ तू ကပေးလို့ရတယ်။ထောင်နာတတတကြုံပေးလို့ရတယ်တေတန်းအထိသူပေးလို့ရတယ်သူကတကက်မက်ဆီမမ်ပါဝါရထားတယ်သူကအဲ့တော့အဲ့ဒီလိုအကုန်လုံးဖြစ်တဲ့အတွက်ကြောင့်မလို့တတ်မတော်အဲ့ဥပဒေမှာတော့နေပဲဥပဒေလူသားမှုနဲ့ကျူးလွန်တယ်သူ့ကိုအဲ့ဒီလူသားမှုနဲ့စီရင်ခံစီရင်ပြီးတာနဲ့တပြိုင်နဲ့သူကတတ်မတော်အဲ့ဥပဒေမှာကြောက်လဲပုံမှန်65ဆိုတာတွဲလိုက်တာပေါ့ဗျာပြီးတာနဲ့တပြိုင်မြင်းဆောင်ခံပြီးတော့အကုန်လုံးနေပဲဥပဒေကိုပါသူကလှုပ်လိုက်တာဒီတော့တတ်မတော်အဲ့ဥပဒေကတော့အဲ့ဒီနေပဲပြစ်မှုကလွတ်သွားနိုင်ပေမဲ့သူ့ဘက်မှာမလွတ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီပုံစံကိုရဲဘက်မှာတက်မတော်ဒီရဲစီကံထိန်းသိမ်းဥပဒေပုံမှန်20နှစ်မှာအဲ့ဒီသဘောတရားကိုယူတာသူကဘာဖြစ်ဆိုတော့လုံတဲ့နာကိုမလုံလို့ရှိရင်အဲ့ဒါဟာအဲ့ဒီစီကံထိန်းသိမ်းဥပဒေနဲ့မိတယ်မလုံတဲ့နာကိုလုံလို့ရှိရင်စီကံထိန်းသိမ်းဥပဒေနဲ့မိတယ်လုံတဲ့နာကို
မလုတ်ချင်းမလုတ်တင်တာကိုလုတ်ချင်းဒါဓာတ်သူရဲ့ definition ရဲ့အကျင့်ကိုပြောလိုက်ရင်ဒါပဲဒါကြောင့်မလို့မင်းဆိုတော့ရတမွေတူဦးဒီဒုစရိုက်တမားတွေနဲ့ရေရနီးနီးနေတယ်ဒီလိုအကုန်လုံးနေတဲ့အတွက်ကြောင့်ဒါမလုတ်တင်တာကိုလုတ်တယ်အဲ့ဒီစီကံထိတ်သိမ်းဥပဒေနဲ့ညှိတယ်နော်ခုနကနေပဲပြမှုတစ်ခုကိုအကုန်လုံးကျူးလွန်ခဲ့တယ်အဲ့ဒီပုံမှန်နဲ့လေဒါကစီကံထိတ်သိမ်းဥပဒေနဲ့လေအရေးယူရမယ်နေပဲပုံမှန်နဲ့လေအရေးယူရမယ်ဒီလိုနှစ်ခုသွားတာဒါကြောင့်မလို့စီကံထိတ်သိမ်းရေးကိုလိုက်နာရမယ်ပုံကိုယ်တွေဒီဆိုတော့နေပဲဥပဒေကိုလည်းလေးစားလိုက်တာရမယ်ကိုယ့်ရဲ့တပ်ဖွဲ့ရဲ့ဥပဒေကိုဒါပဲကျွန်တော်ဆရာပြောတဲ့အချက်ကကျွန်တော်တစ်ချက်တော့စဉ်းစားမိတာပေါ့နောက်ဆုံးကျတော့ဘယ်လိုပဲဖြစ်ဖြစ်အချုပ်ကရဲတရားရုံးနေစီရောက်သွားတယ်တက်မှာဆိုလို့အချုပ်ကတက်တရားရုံးနေစီရောက်သွားဆိုတဲ့သဘောကဆရာပြောကျွန်တော်သဘောပေါက်တယ်နှစ်ဖက်စလုံးကိုလိုက်နာရမယ်လို့ဆရာပြောသွားတယ်ဟုတ်ကဲ့ဒါပေမဲ့ဟိုဘက်ကစီရင်တဲ့ဟာကိုဟိုဘက်ကမကျင်လက်လို့ရှိရင်ဟိုဘက်ကလည်းပြန်စီရင်လို့ရတယ်ဆိုတဲ့သဘောပြောနေတယ်မဆိုင်ဘူးမဆိုင်ဘူးမဆိုင်အဲ့ဒီဥစ္စာမျိုးပြောတာမဟုတ်ဘူးတက်နေရဲနေဆိုတဲ့ဥစ္စာလည်းနှိုင်းရှင်ပြီးပြောပေမဲ့မတူဘူးရဲတပ်ဖွဲ့ရဲ့ maximum power ဒီ3နှစ်ပဲရှိတယ်3နှစ်နဲ့ထိုက်တဲ့ဥပမာမူရစီဝါအမှုနဲ့ရဲတယောက်ကိုအကုန်လုံးကိုသူဒီအကုန်လုံးပါနေတယ်ရဲစီကန်ထင်းထင်းဥပဒေနဲ့တင်အရေးယူပြီးတော့မင်းထွက်စီကွာလို့အပြစ်ပေးလိုက်ဦးတယ်မလုံးတော့ဘူးသူကဘောင်းဆိုတော့သူ့ရဲ့စီရင်ပိုင်ခွင့်အာဏာတဲ့ကြီးမားတဲ့ပြစ်မှုဖြစ်နေတယ်ဒါကြောင့်မလို့သူကနယ်ဘက်တရားရုံးကိုလွှဲကိုလွှဲရမှာအဲ့ဒါဒါတရားရုံးကလည်းဒီအတိုင်းပဲအကုန်လုံးကိုပြောထားတယ်နော်အချို့ဥစားတွေအဲ့လိုမလုပ်ဘူးခုနကပြောတဲ့တက်ကသူ့အနေနဲ့သူစစ်တရားဥက္ကဋ္ဌကနေအကုန်လုံးလုတ်ထဲဥစားလို့မကျင်တော့နေပဲတရားဥက္ကဋ္ဌလုတ်တယ်လုတ်လို့မရဘူးဒီသူ့ဒီမှာသူ့ရဲ့လုတ်ပိုင်ခွင့်ဥပဒေနဲ့ဤဥပဒေဒီအရာသူ့မှာလုတ်ပိုင်ခွင့်ပါဝါတွေရှိနေပြီသားသူကတည်တံလေးပေးလို့ရတယ်ထောင်တာအနည်း30လေးပေးလို့ရတယ်တသက်တကျွန်းလေးပေးလို့ရသူပေးမှာရဲကပေးလို့မရအောင်အဲ့တော့ကျွန်တော်တို့ဟုတ်တယ်ဆရာပြောတာဒီဖွဲ့စည်းပုံအခြေခံဥပဒေအရာလဲတက်ရဲ့တရားရုံးတွေကရှိပြီလားမှန်တယ်ဒါပေမဲ့ဖွဲ့စည်းပုံအခြေခံဥပဒေအရရဲတရားဟုတ်နေရမရှိဘူးဟုတ်လားဆရာပြီးတော့မယ်ပြောပါမယ်ဟုတ်တယ်ဆရာပြောဟုတ်ပြီဟုတ်ပါဖွဲ့စည်းပုံအခြေခံဥပဒေအရရဲတွေမှာရဲတရားဟုတ်ရှိလို့ရပါဘူးလေးပြောခင်အားလုံးဒါကျွန်တော်ကိုယ်တိုင်လည်းရဲတရားရုံးဟာဖွဲ့စည်းထားတာဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီလားဆိုတာကျွန်တော်လွန်ခဲ့တဲ့တနှစ်လောက်ကစံတော်ချိန်နေ့စဉ်သတင်းစာမှာကျွန်တော်ဆောင်းပါးရေးပူပါတယ်သို့တော့ကျွန်တော်ရဲတပ်ဖွဲ့တွေမှာရစီကန်ထိန်သိရေးဆိုတဲ့ဥပဒေတခုကတော့ရှိတယ်လေကျွန်တော်လက်လွတ်စပယ်ပြောတော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုလိုမရှိရင်လည်းရဲတွေကိုထိန်သိဖို့အင်ပတာမှခက်ပါတယ်ဒါပေမဲ့အဲ့လိုရှိတဲ့နေရာမှာဥတွေနဲ့ထိန်သိတဲ့နေရာမှာတော့ကိုယ်တိုင်ကဖွဲ့စည်းထားတဲ့အဖွဲ့အစည်းများပေါ့ရဲတရားရုံးများဟာဥတွေနဲ့ညီလားမညီညာတော့ကျွန်တော်တို့ဒီကနေ့ပြန်လဲစဉ်းစားတင်ပါတယ်ရစီကန်ထိန်သိရေးဥတွေက1995ခုနှစ်ဧပြီလမှာပြဋ္ဌာန်းထားတာပါနိုင်ငံတော်ညီဝပြည်ပြောင်းမှုတိဆောက်ရေးအဖွဲ့ဥပဒေပုံမှန်၄မြင်းဆောင်1995နဲ့ပြဋ္ဌာန်းတာဒါ alias law ပါဖွဲ့စည်းပုံအခြေခံဥပဒေဆိုတာ2008ခုနှစ်မှာပေါ်လာတာအဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေအခန်း6တရားစီရင်ဖွဲ့စည်းတဲ့နေရာပုံမှန်193ကကြီးနဲ့ခကွင်းမှာပြည်ထောင်စုတရားလွှတ်တော်ချုပ်တည်ပြည်내တိုင်းတရားလွှတ်တော်များတိုင်းဒေသကြီးတရားလွှတ်တော်များကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသတရားရုံးများခရိုင်တရားရုံးများမြို့နယ်တရားရုံးများဖွဲ့စည်းနိုင်တယ်လို့အပိုက်တစ်ပိုက်ပါပါတယ်ဥရေရလိုအပ်တဲ့တရားရုံးများဖွဲ့စည်းနိုင်တယ်လို့ပါပါတယ်အဲ့တော့အဲ့ဒီမှာပြောထားတဲ့ဥရေရလိုအပ်တဲ့တရားရုံးများဟာတရားရုံးများဟာအခုကျွန်တော်တို့အဖွဲ့စည်းတွေဖြစ်တဲ့စီပင်သာယာရေးကအရေးယူတဲ့ကိစ္စတွေကိုဖွဲ့ပေးတဲ့စီပင်တရားရုံးမော်တော်ယာဉ်နဲ့ပတ်သက်လို့ဖွဲ့စည်းပေးခဲ့တဲ့မော်တော်ယာဉ်တရားရုံးနောက်ပိုင်းမှာ copyright ဥပဒေမူပိုင်ခွင့်ဥပဒေတွေပေါ်ပေါက်လာတဲ့အတွက်မူပိုင်ခွင့်ဥပဒေများအရာဆုံးဖြတ်ရမယ်အနုညာတခုံရုံးများဆိုတဲ့ဟာကိုဖွဲ့စည်းဖို့ပြောတာပါရဲတရားရုံးမဟုတ်ပါဘူးတရားရုံးကလည်းပြည်ထောင်စုတရားလွှတ်တော်ချုပ်ကလည်းသူနဲ့မဆိုင်တဲ့ရဲတရားရုံးဖွဲ့စည်းပြလို့မရပါဘူးဒုတိယတစ်ခုကတော့စစ်ဖက်ဆိုင်ရာတရားရုံးဖွဲ့စည်းတာဟာပြည်ထောင်စုတရားလွှတ်တော်ချုပ်ကလည်းအတိမတ်ပြပါတယ်ဖွဲ့စည်းဖို့အခြေခံဥပဒေအရာလည်းစစ်ဖက်ဆိုင်ရာတရားရုံးဖွဲ့စည်းဖို့ပြပါတယ်နောက်တစ်ခုကဖွဲ့စည်းဖို့အခြေခံဥပဒေဆိုင်ရာခုံရုံးအဲ့ဒါဟာလည်းconstitution အရာခွင့်ပြုထားတဲ့ရုံးသုံးမျိုးဖြစ်ပါတယ်။ဒီရောက်သူတရားလွတ်တော်ရုပ်ရဲ့စစ်ဖက်ဆိုင်ရာတရားရုံးရဲ့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးတရားရုံးရဲ့ရဲတရားရဲတရားမပါဘူး။294မှာပြည်အောင်သူတရားလွတ်တော်ရုပ်ဒီအမြင့်ဆုံးတရားရုံးဖြစ်ရမယ်လို့ပါပါတယ်။အဲ့တော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေကိုကြည့်တဲ့အခါမှာရဲတရားရုံးကိုဖွဲ့စည်းဖို့ constitution မှာလုံးဝခွင့်ပြုထားပါဘူး။ဒုတိယချက်အခုရဲစီကထိန်းသိမ်းဥပဒေမှာဗာရေးထားလဲဆိုရဲချုပ်ဒီရဲတရားရုံးဖွဲ့စည်းနိုင်တယ်လို့အဲ့လိုအတိအလင်းစာကြောင်းရေးထားပါတယ်အဲ့ဒါဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့လုံးဝဆန့်ကျင်နေတဲ့ကိစ္စရဖြစ်ပါတယ်ဒုတိယတစ်ခု
ဒီလိုရဲတပ်ဖွဲ့တွေကစီကံထင်းထင်းမလိုက်နိုင်ဘူးဆိုတာတခြားနည်းနဲ့ရေးလို့ရပါတယ်ဒီပါမန်တယ်ပြစ်ဒဏ်တွေအများကြီးရှိထောင်ချတာကိုရဲတရားဦးနဲ့ခြုံချတဲ့အထိကျွန်တော်မပြောသေးဘူးဖွဲ့စည်းပုံအခြေခံဥပဒေမှာလူတစ်ယောက်ကို24နိုင်တဲ့ကြော်လုပ်ပြီးချုပ်လို့မရဒါပေမဲ့ရဲစီကံထင်းထင်းလက်စွဲမှာခရိုင်ရဲတပ်ဖွဲ့မူဟာဒီလိုပြဿနာတွေပေါ်လာရင်အနည်းဆုံး9ရက်ကနေရက်30အထိနှုတ်မိတ်ဖြင့်စာထဲမှာအဲ့တိုင်းရေးထားပါတယ်ချုပ်ထားနိုင်တယ်လို့ပါပါတယ်အဲ့ဒါဟာဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့နိုင်ငံသားတယောက်ကိုတော့24နိုင်တဲ့ကြော်လုံးမချုပ်ထားရဘူးဆိုတဲ့ကိစ္စနဲ့ခရိုင်ရဲတပ်ဖွဲ့မူဟာ9ရက်ကနေရက်30ရဲချုပ်ဆိုရင်ရက်60တိချုပ်ထားနိုင်တယ်နှုတ်မိန်နေဆိုတဲ့စကားလုံးပါပါတယ်အဲ့ဒါဟာတော့ကျွန်တော်တို့တွေဒီကနေ့ပြည်သူတွေရောအားလုံးနားထောင်နေတဲ့ဖန်သားပြန်နားထောင်နေပြည်သူတွေရောဒီဟာကြီးတစ်ခုကတော့အခြေခံဥပဒေနဲ့ဆန့်ကျင်နေတယ်ဒါလို့အခြေခံဥပဒေကိုပြုပြင်ပြောင်းလဲဖို့ကျွန်တော်တို့ပြောဆိုတဲ့နေရာမှာဒီချက်ကိုလည်းပြည်သူတွေဟာဘာကြောင့်ဒီကလေးအရသာအစိုးရအဖွဲ့ကဒါတွေကိုပြောင်းလဲခြင်းလဲဆိုတော့ဥပဒေပြဿနာကိုလည်းပြည်သူတွေသိစေချင်ပါလေ။ဟုတ်ကဲ့ဆရာနည်းနည်းလေးပြန်သဘောတူလား။ဆက်ပြောရစီမှာဆရာသဘောတူလား။အဲမှန်တယ်လေ။ဒါကတော့ကျွန်တော်တို့ကအကုန်လုံးကဒီကွန်သွားတဲ့ခါမှာအကုန်လုံးဒီဒါက constitution ဆိုတာဒါ matter of law ရဲ့သူကနော်။အဲ့တော့ constitution ကိုဖောက်ပြန်ပြီးသွားလို့မရဘူး။ဒီ constitutionally ဖြစ်အောင်လဲလုပ်အောင်မယ်ဆိုတာဒီဥစ္စာကိုတော့ကျွန်တော်တို့ကဒါချွင့်ချက်မရှိကျွန်တော်သဘောတူတယ်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဆက်ဆံရင်းအဲ့ဒီဥပဒေမတိုင်မီတုန်းကကျွန်တော်တို့နိုင်ငံအတွင်းမှာမြို့ရွာနယ်ပဲဖွဲ့စည်းမှုတွေမှာကျွန်တော်တို့ကမြို့နယ်ခွဲတွေဖွဲ့စည်းခဲ့တယ်သို့တော့ constitution ရမြို့နယ်ခွဲဆိုတာမပါဘူးမြို့နယ်မြို့ဝဲရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကမြို့နယ်ခွဲဆိုတဲ့ဖွဲ့စည်းမှုတွေကိုကျွန်တော်တို့ကပယ်ဖျက်ခဲ့တယ်ပယ်ဖျက်ခဲ့ပြီးတော့သူ့ကိုမြို့အဖြစ်ပဲပြန်လည်သတ်မှတ်တာဒါ constitution နဲ့ကိုက်အောင်ကျွန်တော်တို့ပြန်လုပ်ရတာသို့တော့အစိုးရင်းကာလတွေတုန်းကဒါကနော်ဟိုတကယ်တော့ခုနကပြောတဲ့ by law ရသူ့ရနဲ့သူ constitutionality ဖြစ်အောင်အကုန်လုံးကိုတက်မှာပေးရမယ်ဆိုတဲ့ဥစ္စာအစားကျွန်တော်တို့ကဘယ်လိုကြောင့်ရဲတရားရုံးကိုသူတို့ခုပြုပေးခဲ့ပါသလဲနော်ဒါကတော့အကုန်လုံးပြန်လဲဆန်းစစ်ရမယ်ဥစ္စာဟုတ်ကဲ့ဘယ်လိုပဲဖြစ်ဒီဖြစ်စေအမှန်တကယ်တော့ရဲတပ်ဖွဲ့မှကြတဲ့ခါကျတော့ရဲစည်းကမ်းထိမ့်သိမ်းဥပဒေမရှိလို့ရှိရင်လေဥပဒေလှုပ်ထုံးလုံနေအတိုင်းတိတိကျကျတာလို့ရဲဆိုတာလှုပ်လို့တော့မရဘူး။ဘောင်းဆိုတော့ तू ကရဲလက်ဆိုမှမင်းဘာလုပ်ရမလဲ။ဘာဖြစ်ရင်ဘယ်လိုအကုန်လုံးပြည်တံပေးရမလဲ။ဆိုတဲ့အရာတွေဒီအကုန်လုံးပါပြီးသားဖြစ်တယ်။ဟုတ်တူပဲ तू ကဘာကိုအကုန်လုံးကိုထိမ့်ချုပ်ထားခဲ့တယ်ဆိုတဲ့ခါကျတော့ရခင်တော့ကကျွန်တော်အခုဌာနဆိုင်ရာတွေအကုန်လုံးကကွယ်ပြောင်းနေတယ် PD ပြဿနာတွေ။ရခင်တော့ကတော့ तू ကသူ့ကို under suspension ချလိုက်တယ်ဆိုတဲ့နေ့တပိုင်းနဲ့တောင်းကိုရုတ်သိမ်းလိုက်တာဗျာ။တောင်းကိုရုတ်သိမ်းလိုက်ပြီးတော့တခါတည်းသူ့ကိုတောင်းအောင်မပေးဘူးတောင်းအောင်မပေးဘဲနဲ့ဒီအမှုကိုရင်ဆိုင်အမှုပြီးတော့အပြစ်ဒဏ်မှာအပြစ်ရှိတယ်မရှိဘူးပြီးတော့လည်းအချိန်ကျမှသာလျှင်အဲ့ဒီအပြစ်ဒဏ်တိုင်းဆက်သွားတာပြီးသူ့ကိုယာရုဆက်ပေးသေးရင်ပေးမယ်မပေးသေးရင်မပေးဘူးအမှန်တကယ်တော့အဲ့ဒီအင်္ဂလိပ်ခေတ်တုန်းကတည်းကလုတ်ခဲ့တဲ့ PEDE စနစ်နဲ့ကင်တာဒီအခုကျွန်တော်တို့ကင်နေတဲ့ဥစ္စာတွေဆာလို့ရှိရင်အများကြီးပူပြီးတော့တင်းကျပ်တယ်သူ့ကိုတိတိကျကျတာကင်တယ်ဝန်ထမ်းนี่အခုမတရားလုပ်နေတယ်ဆိုတဲ့ဥစ္စာလှုပ်လို့ကိုမရဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာတိတိကျကျကင်တွေတာဘယ်သူကင်တွေရမလဲကျွန်တော်မေးခွန်းတော့ပေါ်လာပါတယ်ကျွန်တော်ပြည့်သက်ကိုတော့ခဏဖွင့်ပေးချင်ပါပြီးတော့အဓိကပြည့်သက်လက်တစ်ချက်လောက်ထောင်ပြပါလားကျွန်တော်တချို့လူတွေကျွန်တော်တတိယပိုင်းကိုရွှေ့ပေးပါမယ်ဘယ်နှယောက်ရှိလဲခဏလေးတက်ထွက်လာပါခဏလေးထွက်လာပေးပါလားဟိုဥစ္စာဟိုတော့အဓိကဒီမှာဥပဒေပညာရှင်တွေရှိတယ်ရဲအရာရှိဟောင်းတွေဖြည့်တယ်မေးခွန်းတွေကိုမေးပေးပါလူတို့ရှင်းလေးမေးပေးပါတရားရရှိတယ်။တချို့လူတွေကျွန်တော်တက်တရားပိုင်းရွှေ့ပေးပါမယ်နော်။အကုန်လုံးဒီဒီတစ်ခေါက်မှာတော့ရမှာမဟုတ်ဘူး။အဲကျွန်တော်နောက်ဦးလာပါ။ကျွန်တော်မေးချင်တာကတော့အာဆရာလည်းပါတယ်။ဒါဒီဟိုရဲလည်းပါတယ်ပေါ့နော်။အဓိကကျွန်တော်တို့နိုင်ငံမှာအခုလက်ရှိနိုင်ငံသားအခွင့်အရေးပေးထားပြီးသားအာတကယ်တမ်းကျရင်လည်းဥပဒေအရထုတ်ပြန်ထားပြီးသားအကြောင်းကြားရုံဆိုတဲ့ကြောင့်ငြိမ်းစစ်စစ်ဥပဒေဒီတန်တရာအမိတ်နဲ့လွမ်းမိုးတာတွေကျွန်တော်ခံနေရပါတယ်။ဒါအခုဆိုရင်ကျမတို့ငင်းစုစီဘာမှမချုပ်ဖောက်ဘူး။မှန်တယ်။ဒါပေမဲ့လို့ဒီတန်တရာအမိတ်နဲ့လာပြီးတော့တွဲတဲ့ခါကျတော့မနက်နှစ်နာပါတယ်။အဲ့တော့ကျမတို့နိုင်ငံမှာဒီဥပဒေကဘာကြောင့်ဒီလိုဖြစ်လဲဆိုတော့ကျမရှင်းနေပြီးမြင်ချင်ပါတယ်။ရဲကရဲလို့ထုတ်နေရလဲကျမတို့ဆိုရင်ဒါဒီဘက်ဆရာမြင်ချင်တာကဒီတန်တရာအမိတ်ကထွေးဥကထုတ်တာဖြစ်တဲ့အတွက်ရဲရတာကိုမိခင်ဟိုကတရားလွတ်တော်လွတ်တော်ကထုတ်တဲ့အမိတ်တွေနဲ့ဆန့်ကျင်တာဘာကြောင့်လက်ခံလဲတဲ့မေကွန်းမေကွန်းတာမေ့ချင်ပါဟုတ်ကဲ့ကျေးဇူးပါတော့နောက်လာမေကွန်းပထမမေကွန်းကိုကျွန်တော်ဒီဘက်ဆရာကိုရွှေ့ပေးလိုက်ပါမယ်ဘာလို့ဆရာပြောပြီးသားဆိုတော့နော်နောက်တစ်ယောက်ကိစ္စနံပါတ်1ကိစ္စဘယ်ရောက်လာလို့လက်ခံလဲဘူးလက်ခံဟုတ်ကဲ့ကျွန်တော်နေရှိုင်းမှာဟုတ်
aku let okay ni bi ro western hay kaisa ma phit bwa ke de victoria kaisa ma bo no cid ya swa jet de na de tiya kan aung ji ya de ke aset man ma hok khe bu so lin nyama nangai yet de phwe ye paung ye ga blue chain ni phit bwa nai le ti jin ma de naw de chet ga sia du ye mo ye nai me jin ma de let shi yong ji pi du yong ji ko ta mu yo ne ni de nyama nangai yet de phwe paung ma yong ji ko ta mu yo ne ni de a che ni ma yong ji ko ta mu pyan lin ya shi la nyama nangai yet de phwe ni ba le ma pi win paung le ko lo at ma le so le ti jin ma de cheese tu ma de naw de song tiya lo chat la တတိယပိုင်းရွှေ့ပြီမယ်နော်တတိယပိုင်းကျွန်တော် flow ဖွင့်ပြီ channel လူတွေကျွန်တော်တတိယပိုင်းရွှေ့ပြီပါကျွန်မကတော့ချေချိုရေးပါကျွန်မမေးချင်တာကမရိမှုတွေဖြစ်ခဲ့ရင်ကျွန်မတို့ရဲစခန်းကိုသွားတိုက်နေခါကြရင်ဒီဂတ်ဆေးဆိုတဲ့လူကအမျိုးသားဖြစ်တယ်အဲ့တော့ဒီမရိမှုကိုသူတို့ကစစ်တယ်မေးတဲ့ခါမှာကံကံရှင်ဖြစ်တဲ့မိန်းကလေးတွေကဖြေချောက်ပေါ်တော်တော်ရွတ်ခတ်ခဲတယ်အဲ့တော့ကျွန်မတို့အနေနဲ့ကဒီမရိမှုတွေဖြစ်လာတဲ့ခါမှာရဲမေးတွေကိုတုံးပြီးတော့မေးစေခြင်းတယ်ဒါမှလည်းအမှုမှန်နေပေါ်ပေါက်မှာယောက်ျားကြီးတက်ကနေပြီးတော့ဘလို့ပုံစံလဲဘလို့အခြေအနေလဲဒါကျမတို့ကိုယ်၌ကနေပြီးတော့ဒီမိန်ကလေးနဲ့အထဲထဲမှာလိုက်ပြီးတော့နေတောင်မှဘလို့မှသူမပြောနိုင်ဘူးအဲ့တော့အမျိုးသမီးရဲမေတွေကိုသုံးပါစစ်ပါမေးပါမိန်ကလေးဒါမှအမှုမှန်ပေါ်ဖို့လိုတယ်ဒါကကျမရဲဒါကကျမဟိုးစားပေါ့နော်နေပေါင်းတယ်မှာကျမတို့သွားတဲ့မရိမှုနှစ်ခုမှာကျမကြုံတွေ့ခဲ့တာနောက်တစ်ခါကအဲ့ပေါင်းတယ်မျိုးနဲ့မှာပဲမျိုးမရဲစခန်းကမရိမှုမျက်မမြင်မိန်ကလေးကိုမရိမှုဖြစ်တဲ့ခါမှာကျမတို့သွားတိုင်တဲ့ခါမှာဟိုမနက်၈နာရီကျွန်တော်သွားတယ်ည၁၂နာရီထူဒီကျွန်တော်တို့အမှုမဖွင့်ပေးဘူးကျွန်မတို့အခြေအတည်နဲ့ရမ်းဖြစ်ရတယ်အမှုမဖွင့်ပေးမဖွင့်ပေးတာအဲတတ်သိမခိုင်လုံလို့ဘာလို့ဒါတရားဥပဒေကိစ္စတရားဥပဒေတောင်းသူရှင်မသူနဲ့မဆိုင်ဘူးရဲနဲ့သူလောက်ပြရမှာကျွန်တော်တို့သွားတိုင်ရင်အမှုဖွင့်ပေးဖို့လို့ကစကမ်းမှုလို့အကျွန်တော်တို့ပဲစကမ်းမှုအမှုဖွင့်ပါလားမဖွင့်ပေးဘူးလား၁၂နာရီထိုးနေပြီကျွန်မအဲ့မှာမေးတဲ့ခါကျတော့မအဲ့မှာသူကနော်ဖွင့်ပေးတယ်ဟုတ်ကဲ့အာရဲရဲစကမ်းမှာအခက်ခဲကြုံရတဲ့အမှုတွေပေါ့နော်သွားတိုင်ရင်တမန်လူဆိုရင်ဘသူကဒါကိုတိုင်တော့မပြန်လာမှာပေါ့ဟုတ်ကဲ့အဲ့အရာလေးတွေကိုဖြစ်ဖြစ်တင်ပါတယ်ကောင်းပါတယ်ဆောစောဆရာလည်းပြောသွားပါတယ်ဆရာတို့အဖွဲ့စည်းကကုညီနေအောင်ဓမ္မပဲကြာသွားတယ်ဆိုရင်နမူနာရှိတယ်ဆောစောမိကွန်းတွေကိုနည်းနည်းလေးဝမ်းချပြီးကြပါဆရာမတော်လို့လားမိတဲ့မိကွန်းကိုတော်တိတ်မရှင်းဟုတ် तू ကဒီဒေသန္တရအမိတ်တွေနဲ့နော်ဒေသန္တရအမိတ်တွေနဲ့ကျွန်တော်တို့ငင်းစုစီလို့ကိစ္စတွေမှာဒေသန္တရလွတ်မလို့နော်တကယ်တော့ဥပဒေကပြင်ပြီးသားမလို့တော့အမိတ်တောင်းစရာမလိုဒါပေမဲ့ဒေသန္တရဥပဒေတွေနဲ့ခံနေရအဲ့ဒါကဘယ်လောက်ထိဥပဒေနဲ့ညီလဲဆိုတဲ့ဟာအမိတ်တွေဒေသန္တရအမိတ်တွေကခံနေတယ်ဆိုတာကကျွန်တော်တို့ကဘယ်လိုခံတယ်လဲဆိုတာတေချာမှဖြစ်မှာဥပမာအာနာပိုင်ကဝင်ဆွက်လို့လားဟုတ်တယ်အာနာပိုင်ဆွက်တာဒီဥပဒေနဲ့မညီဒီဆွက်တဲ့ဟာကတရားမဝင်ပါဘူးခင်ဗျအဲလူတို့တရားမဝင်တော့လောက်ပိုင်ခွင့်လည်းမရှိဘူးကျွန်တော်ပန်းတယ်လားလို့ဆိုရင်ပြင်ပြီးလည်းဆိုအပ်ပန်းတယ်ဆွက်ချက်ကနေတာဟုတ်ပါဟုတ်အဲ့တော့အဲ့လိုဖြစ်လာရင်ဘယ်လိုလုပ်မလဲပေါ့လေဒီကတော့ကိုယ်နိုင်ငံသားအခွင့်အရေးနဲ့သွားဥပဒေနဲ့ပဲသွားမှာပဲလေ။မင်္ဂဒေသန္တရအုပ်ချုပ်ရေးကလည်းပဲဥပဒေနဲ့အညီအုပ်ချုပ်မှတ်တာလေ။ဖြစ်မှာ။ဥပဒေနဲ့မညီရင်တော့ဒီဒေသန္တရအမိန့်ဆိုတာမဖြစ်ပါဘူး။ထုတ်တဲ့အမိန့်တိုင်းဒီဥပဒေနဲ့အညီပဲဖြစ်ရပါမယ်။ဆရာဟုတ်လားဥပဒေဘက်ကပြောနေတော့တခုရှိတာပေါ့။တကယ်လို့ဖြစ်ပွားတဲ့ကာယကံရှင်ကသူ့ရဲ့ case ကတော့ကျွန်တော်အသေးစိတ်နားမထောင်တဲ့အတွက်အသေးစိတ်ကိုတော့ကျွန်တော်မပြောနိုင်ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကဥပဒေကြမ်းကြမ်းပေးတဲ့အခါမှာအပေါ်ယံအကြောင်းကိစ္စပေါ်ကိုလေးနားထောင်ပြီးတော့ကျွန်တော်တို့ကပြီးလို့မရပါဘူး။ဘာလို့လဲဆိုတော့ဒါကယောဂါကိုသိချာမသိဘဲနဲ့ဒီလေဆရာဝန်လို့ဖြစ်နေ။တို့တော့ကျွန်တော်အကြမ်းပြင်းပြောနိုင်တာကတော့တက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့အစည်းတွေရဲ့ဆောင်ရွက်ချက်မှာ essence တွေနှစ်ခုပဲရှိတာ။ဥပဒေရဲ့လုံပိုင်권ရှိတာဟာတစ်ခုကိုကြော်လုတ်သလား။ဥပဒေရဲ့လုံပိုင်권ရှိတာကိုမလုတ်ဖေးပဲနေသလား။အဲ့နှစ်ခုလေးကိုကြည့်ရမယ်။အဲ့နှစ်ခုကိုကြော်လုံနေတယ်သို့ဖို့မလုံလျှော့လုံနေတယ်ဆိုရင်တော့ဒီကနေ့အနှစ်40လောက်ပြောက်ပြီးတော့ပြည်တော်စုတရားလွှတ်တော်ချုပ်ကိုပြန်ပေးထားတဲ့စာချုပ်တော်လျှောက်လို့ရပါတယ်အဲ့ဒါကစာချုပ်တော်ဒီပါလဲဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့နိုင်ငံသားတွေရဲ့အခွင့်အရေးဟာအမှန်တကယ်ဆုံးရှုံးနေတယ်ဆိုရင်ပြည်တော်စုတရားလွှတ်တော်ချုပ်အမှုခေါ်ဆိုင်ရင်တော့လျှောက်လို့ရပါတယ်ဒါပေမဲ့ကိုတက်ရမယ့်ကိစ္စတွေတော့ကိုကိုတိုင်ကတော့ particular လေးလာပါမယ်အဲ့ဒါပါလဲဆိုရင်တက်ဆိုင်ရာအဖွဲ့အစည်းကကိုယ့်ကိုလှုပ်လိုက်တဲ့အလုပ်တစ်ခုသည်ပြတ်ထန်းထားတဲ့ဥပဒေနဲ့အညီလုပ်ပိုင်ကိုကျော်လွတ်သလားမလွတ်ခဲ့နေလားအဲ့နှစ်ခုကိုတက်လို့ရပါတယ်ကျွန်တော်ဒီအကြံဉာဏ်လေးပဲပေးနိုင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမေးထားတဲ့မေးခွန်းကဗစ်တိုးရီးယားကိစ္စကျွန်တော်ပထမလည်းကျွန်တော်ပြောပါတယ်ကြည်အမှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကဝေဖန်ဖို့မရှိပါဘူးတရားရုံးရောက်နေတဲ့ကိစ္စတော်တော်လေးပဲဖြစ်နိုင်ချေကိုပြောတာပါလေစောစောကဆရာအကယ်၍သာဒီအမှုမှာရဲတပ်ဖွဲ့ကဖမ်းပေးလိုက်တဲ့လူကတရားခံမဟုတ်ခဲ့လို့ဆိုရင်ရဲတပ်ခွဲရဲ့ပုံရိပ်ဘယ်လောက်ထိကြာဆင်းသွားနိုင်တယ်လဲဆိုတဲ့မေးခွန်းဖြစ်ပါတယ်ဒီတော့အစောတော့ကလည်းဒါဥပဒေနဲ့တရားရုံးဘိုင်းဆိုင်ရာဘက်ကလည်းပြောရပြီးသား
ကျွန်တော်တို့အခုလူလူတရားလုံးအကုန်လုံးနားလည်သင်တဲ့ဥစ္စာကဥပဒေတစ်ခုခုကိုပြောရင်ကျွန်တော်တို့ဥပဒေနဲ့လုံထုံးလုံနည်းကိုကျွန်တော်တို့က in depth နားလည်ဖို့လိုတယ်ဒါမှမဟုတ်သားသားလေးကျွန်တော်တို့လေ့လာဖို့လိုအပ်တယ်ပေါ့အဲ့တော့အမှုတစ်ခုမှာကျွန်တော်တို့ကအခုဘေးကနေပြီးတော့ကျွန်တော်ကအခုအဲ့ဒီနေရာကိုအခင်းပြည့်အရာကိုကျွန်တော်ရောက်လည်းမရောက်ခဲ့ဘူးဒီကိစ္စကြီးကိုလည်းကျွန်တော်မမြင်ခဲ့ဘူးကာယကံရှင်ရဲ့ background history တွေလည်းကျွန်တော်ကမသိဘူးเนาะအခုတရားခံလို့စွတ်စွတ်ထားတဲ့အကြောင်းချင်းရရဲ့เนาะသူ့ရဲ့ bio data လည်းကျွန်တော်ကမသိဘူးအကြောင်းချင်းရတွေမသိဘဲနဲ့မြင့်မှန်းရန်ဆအခုလုံးကိုပြောနေတာဒီတဘာဝမကြောက်ဘူးအဲ့တော့ရတက်ဖွဲ့ကသူတပြင်းဒါ CID လို့လို့ပြောလို့ဆိုလို့ရှိရင် तू criminal case ကို तू ကင်တွေ့ပြီဆိုတဲ့နဲ့တပြင်းနဲ့ तू ကတရားရုံးတစ်ခုကို तू က तू တွေ့ရှိခဲ့တဲ့သက်တည်ကံထောက်တာဒီ evidence တွေဒီကျွန်တော်တို့ကသက်မဲ့သက်တည်ရှိရင်ရှိသက်ရှိသက်တည်တွေအဲ့ဒီသက်တည်တွေကို तू စုဆောင်းရမယ်အထောက်အထားတွေ तू စုဆောင်းရမယ်အဲ့ဒီအထောက်အထားတွေနဲ့ तू ဒီဖြစ်တန်ရာဤဆိုတော့စင်စစ်မပြတ်သောအကြောင်းချင်းရာတွေကို तू ဖော်ပြပေးရမယ်အဲ့ဒီဥစ္စာကိုသက်တည်ကံတင်သွင်းဖို့ဒီရဲဤတောင်းဖြစ်တယ်အဲ့ဒီရဲကနေပြီးတော့တင်းနေတယ်ရဲကတင်လိုက်တာဒီမှားသလားမှန်သလားဆိုတာရဲကတော့ तू အမှန်ဆုံးဖြစ်အောင် तू အကောင်းဆုံးဖြစ်အောင် तू တင်မှာပဲမှားသလားမှန်သလားဆိုတာဆုံးဖြတ်တာတရားခွင်မှာတရားသူကြီးကဆုံးဖြတ်မှာတရားသူကြီးကဆုံးဖြတ်မှာမောင်ဖြူဒီတရားခံဖြစ်ဤမဖြစ်ဤဒါတော့မှ तू ကတရားမှာတရားစီရင်မှာပေးထားတဲ့အတိုင်းတန်တရားဖြစ်ဖွယ်ရအကြောင်းချင်းရရှိရင်တရားခံခံစားသေး तू အတဲ့ तू အကုန်လုံးကလုံထုံးလုံဒီအကုန်လုံးရှိနေပြီလားဒါကြောင့်မလို့တခါတခါကျရင်အချို့သောအမှုတွေမှာမဖြစ်တန်ရဘူးလို့ထင်တဲ့အရာတွေဒီဖြစ်နိုင်တာလည်းရှိတယ်။နော်ဖြစ်နိုင်တယ်လို့ထင်ပေမဲ့မဖြစ်တာလည်းရှိတယ်။ဒါကကျွန်တော်တို့ဒီမှုကင်းလောကမှာကျင်လည်နေတဲ့လူတွေအကုန်လုံးရဲ့အတွေ့အကြုံမှာဒီအဖြစ်အပျက်မျိုးမြောက်များသွားရှိတယ်။ဒါကြောင့်မလို့အောင်ကြီးဖြစ်သလားမဖြစ်ဘူးလားကျွန်တော်မသိဘူး။နော်အဲ့ဒီဥစ္စာကိုသူ့အနေနဲ့သူတရားဥပဒေတင်တာဒီရဲကသူ့အနေနဲ့သူတက်တေကံထောက်ထားခိုက်မှတယ်ဆိုသူတင်လိုက်မယ်။နော်တရားဥပဒေဆုံးဖြတ်လိုက်တယ်။တရားဥပဒေကသူဆုံးဖြတ်လိုက်မယ်။เอ้มีตินปะแก่ได้ဥစ္စာမှာ liquid တွေ ဟာ껏တွေရှိတယ်တရားဟောကသူကအကုန်လုံးကတစ်ဖက်ရှိတည်တည်းရဲ့ရှောက်လဲချက်တွေဝနာထောင်ပဲဖြစ်စင်နေရဲ့ဖြစ်တည်းတက်တိကံအချက်လက်တွေမှာ तू ကစီစစ်ပြီးပြီဆိုမှာသူ့ရဲ့စင်ញင်ုံတရားတွေနဲ့ तू ကအကုန်လုံးကိုလုံးမှာဒါတော့မှအောက်တရားဟောကပြီးရင်အထက်တရားဟောအထိ तू ကတောက်လျှောက် तू ကတင်နိုင်သေးတယ် तू ကအဆင့်သေးအဲ့ဒီစီရင်ချက်တွေပြီးမှ तू ဒီတရားခံဖြစ်ဤမဖြစ်ဤဆိုတော့ကျွန်တော်တို့ကပြောလို့ရမှာဟုတ်ကဲ့ဒါကြောင့်မလို့တရားစီရင်စက်ကရဒီကနေ့တရားရုံးကိုရောက်သွားတဲ့ကိစ္စကမောင်ဖြူဖြစ်တယ်မောင်နေဖြစ်တယ်သူမဖြစ်နိုင်ဘူးအဲ့ဒါဟာတရားစီရင်ရေးကိုဝေယောနှောက်ရှက်ခြင်းပဲဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒါကျွန်တော်တို့ကဥပဒေလုံထုံးလို့နေကြလုံးလို့မရဘူးဒါကြောင့်မလို့เนาะဒီဥစ္စာမှားခြင်းမှန်ခြင်းအပေါ်မှာပြည်သူလူထုကเนาะဘယ်လိုဖြစ်နိုင်တယ်လဲအေးမှန်မှန်ကန်ပဲနဲ့အထောက်အထားတွေမပြည့်စုံဘဲနဲ့တကယ်ရဲတိတ်ခါကြမှာပေါ့ဗျာဒါရှင်းနေတဲ့ကိစ္စပဲရဲယုံကြည်မှုနည်းသွားမှာပေါ့ဟုတ်ကဲ့เนาะမှန်ကန်ခဲ့တယ်သူ့ရဲ့အထောက်အထားတွေပြည့်စုံနေဆိုလို့ရှိရင်ရဲကဂုံတိတ်ခါတက်မတက်တော့မသိဘူးဒါပေမဲ့ဟိုဒီတရားစီရင်ရေးတခုမှန်ကန်သွားတယ်လို့တော့ပြောလို့ရမှာပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါတော့ကျွန်တော်တို့ဒါ institution တွေရဲ့စနစ်တွေရဲ့သဘောကိုဆရာရှင်းပြတာပေါ့လေကျွန်တော်ကဆရာနမူနာတခုဆိုလို့ရှိရင်ဆရာအခုတော့ပြန်လွတ်လာတာပေါ့လေတိုးတော်လည်းပဲထောင်ကျသွားတာပေါ့နော်ကိုလိုရက်ကမာသလားမှန်သလားတရားဝင်ရောက်နေတဲ့အချိန်မှာတော့ဘယ်သူမှတော့ဝင်မပြောတော့ဘူးတိုးတော်လည်းပဲဆရာပြန်လွတ်လာတယ်လွတ်လာတယ်တော့ဝမ်းသာတိုးတော်လည်းဆရာထောင်မှနေခဲ့တဲ့ရက်တွေအတွက်တော့နင်းလာတယ်လို့ကျွန်တော်တို့ကပြောရမှာပေါ့ဒါကကျွန်တော်တို့ခံရတဲ့လူဘက်ကစဉ်းစားမယ့်အပိုင်းဖြစ်ပါတယ်။ဒါစနစ်ရှိတယ်ခံရတဲ့လူအပိုင်းရှိတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ကရဲကိုလည်းကျွန်တော်တို့ကမယုံကြဘူးပြည်သူလူထုကတရားရုံးကိုလည်းကျွန်တော်တို့ကမယုံကြဘူးမယုံတဲ့ကြောင့်မလို့ကျွန်တော်တို့ကကိုယ့်အကူထောက်လှမ်းရေးတွေလုပ်ပြီးတော့မှပြောနေကြတယ်မျိုးစုံပြောနေကြဒါကကျွန်တော်တို့ဖြစ်သင့်ဖြစ်တတ်တဲ့ကြော်လို့ရှိရင်မကောင်းဘူး။တိုးတော်လည်းပဲဒီလိုအခြေအနေမှာကျွန်တော်တို့ကဘယ်လိုလုပ်မလဲ။ရဲကိုမယုံတရားရုံးကိုမယုံဘူးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးနောက်ထပ်စနစ်တစ်ခုဖန်တီးမလဲပေါ့လေ။ကျွန်တော်အဲ့တကြပိုင်းမှာအဖြစ်ရှာတဲ့အပိုင်းလဲသွားမှာဖြစ်တဲ့တော့ကြောင့်သွားပါမယ်ပြီးတော့မှဆောက်မိထားတဲ့မိကွန်းဘာတွေပြောင်းလဲဖို့လိုလဲဆိုတဲ့ဟာလဲအဖြစ်ဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်တတိယပိုင်းကျရင်ဒီခါလဲဆက်သွားလိုက်ပါမယ်အခုတော့ကျွန်တော်ဒီနေ့ကောင်းစဉ်နဲ့ပတ်သက်တဲ့ဒီပြည်သူလူထုတမန်အောက်ခြေကပြည်သူလူထုရဲ့အမြင်ကိုကြည့်ပါမယ်သူတယောက်ကလာပြီးတော့နှင့်တော်မှုပေါ်မှာအမှုလာဖွင့်သူတို့ပေါင်းနေရတိုင်တဲ့လူလည်းမှန်ကြားရဲဆိုမှုဖွင့်ပြရပါမယ်ရေးယူပြရပါမယ်ဒါရဲ့လုံဆောင်ချက်ပဲဒီနားမှာဆိုတော့ကိုမြင်တွေ့နေရပဲအမှုတွေဖြစ်တဲ့ဆိုတကယ်လောက်တဲ့လူတွေကြရင်တော့သူတို့မဖမ်းမဟုတ်တဲ့လူတွေကြရင်သူတို့ဖမ်းတာတော့တွေ့တကယ်လောက်စားနေတဲ့လူတွေပါကြရင်သူတို့မမြင်ချွတ်ရဲတယ်ကိုကျိုးစုံကြောင်မှအသက်သေးခံနေတာပဲချွတ်ရဲကြတယ်ပတ်စံရမှာလုပ်ွယ်ရဲလည်းရှိတယ်ခေါင်းဆောင်ရဲပေါ့ချွတ်ကတော့ရှေ့တန်းကိုသွားသွားတယ်သူ့ကိုမကြည့်ဘူးအဲ့ဒီတွေ့ဘူးတဲ့အဲ့လိုမျိုးတွေတယ်အော်နောက်တော့ဟိုဘလို့ခေါ်ပတ်စံပေးမှလုပ်ွယ်ရဲလည်းရှိတယ်ပတ်စံဘလောက်ပါလဲဒီခုလိုက်ပြည်လေပတ်စံပါသွားချောင်းအဲ့လိုရှိတယ်ပေါ်ကလူကြီးကဖီအားပေးတယ်လို့ဘာလို့ဆိုရင်တော့သူမျိုးပြောပြီးတော့တာဝန်ဆောင်ရွက်ခြင်းလဲဆောင်ရွက်ရအောင်ပါလေဒါတွေကတော့
Angerola Chayana, Gagana, David, Muni, Blue, Dugia, Blue, Piabi, Paris, and I, Yen, Piabi, and Angerua, Kidu, Nene, Bama, the Kalidi, which I'm going to do. You are dying here, and you are the machine. Then they won't go to the Oab. Let it go better. Then they won't go. Most of the Yala, I'm sure. A poor, then they won't follow me. Yaro. Angelis at GT. Malong Jong Corabono, dying here, a patch him never so yard. I need the music for me. หน้าเนี่ยเนี่ยมาเอาสึกเนี่ยมาเพียงตะนี้เป็นน่ะเป็นน่ะอย่างนะถ้าสิไม่ตะกะบ่มาบ่ลงจองหุบเปาะหมอบ่เนาะอะพี่ว่ามาหุบดอกมาอ้อมบ่หน่อบ่นอกก็นี่สิบ่ลงจองหุบเท่งพี่ว่ามายောက်ลาล่ะเว้ยจมารุตุยล่ะเดี๋ยวเราจะลาล่ะสุดาไม่ใช่พี่ว่ามาตรุลาแม้ถ้าเว้ยอ๋อตรุลงเนี่ยลงงานจมารุเวลามาลงหน่อยอยู่อ่ะย้อนตรุขะเนี่ยเลยเว้ยไอ้ฉินน่ะไม่อ่ะซ้าฉินน่ะไม่ซ้าอะไรเฉยอะจังมร
again. General TV to make up Janjozo, but a general in a Sunni Nagaro, yet a weapon down a yellow anima, Anajati, Parishini, Biroma, General, Senate Tacuma, Pari Piambulu, or Sunni Japi, Tadia by Chipari, Erosiani, Jonopian Salajimari, General Sodora, General Sodora, Tudia by Soma Pildu, General Mayoji Muri and Yani, Yellow Mio, Diaoni Lemio, Yerima Ledu Kakeshi, the Canaro General, Lambo Luri, Taman Luri Boli, throw a new jail machine, who Mayonel Luri, she the Lemio, Yeah, machine people who yell Akoni don't do really. She, Tajamu, General Piamu, Lupiona. Was a Yetapo, Michilumia, Democracy Nanga Nanga Mazoi, Yetapoga Chope. That's what I got again. Jaro do a Pianca, where a year, Trian, my Mugini, Siano. Ero Genoa, a good Puzzle Chicken, Uriah, she needed General Pianumia, Mia de Poli. So Genoa, the senior institution in my general below Malevoli. Since I said the Shijara John Tiba, Uma Tiae, when you turn out of New Puebu, who the last will be your Shiva. เออเราจะรู้บิโลอินสติทิวชั่นติดคู่ลบคู่รู้ได้เลยสวยหาเลยเสียเปล่าอินสติทิวชั่นติดการอ่ะพาลูกอ่ะมันเลยสุดท้ายที่นี่เนี่ยเพื่อสิ่งที่กูอุบลีเนี่ยอันนี้ลูกทองลูกเนี่ยอันนี้ทั้งทั้งว่าที่กับว่าหูจะรู้เปล่าไหมแต่คุณอ่ะบริษัทฟอร์มเสียงเปล่าจะอันนี้ไปดีจะเป็นอะไรมาปีไหนจะรู้ดูเทียบเจ้าตีทาร์เรอุตสาห์เปล่าเองพร้อมเลยกู ตำรวจเรามาเลยเทร่าเลยแบบกากวยอาสูนี่เนี่ยจะมีแต่เลยเทร่าเลยตัวบ่าวเนี่ยบ้ามันใช่ยังลงเนี่ยตำรวจลูกฮะแต่อาม่าในบ่อละว่าอภิคุณอาเสียตัวลูกอภิยังกากวยได้ก่อนโฮกาว่าลูโซตัวโคเรลูโซตัวโคเรเทร่าได้ลูกบ้ามันใช่แต่หน้าการทารันกากวยได้เทร่าเลยกากวยได้เทร่าลูกบ้าคุณยังไปได้เลยบ้ามันไปอู กูมาลูกดอกกูจะเลยเป็นยาวป่าไปเลยมิตรก็ตัดลูกพี่มิเยอะกูตายยังยังมิตรเปล่าป่าเลยแต่ข้าตัดที่มาปีเดียวคนเอาบ้านยาปีเดียวสารีมายปีเดียวเลยป้ามันไปอู้ดอกตายยาละมองไม่เอาดีกว่านี่เช่นนี้เลยไล่ป่ะกูรีสปอร์ตเราฟอร์มลูกพี่มายเยอะเยอะจังครับพี่ดีดีไปเดินเดินไปไหนเออเราเสียพี่นี่ละก็เยอะ แต่เทตัวเทเลยสิว่าไม่ดูว่าเทอะไรเออเราจะนอนที่เนี่ยคอนสติชั่นชีพเป็นยังไงบ้างเสียอะไรก็ได้เทลูไม่เอาสิเทมันไม่เทลูยานี่ลูเทเลยนะบ่ไม่เลยชีเตป่วยมาดูว่าแต่ตำรวจเพื่อสิ่งที่คู่นี้เนี่ยเทนี่ละไปต้องชอบเทล่ะละไปแต่โอเดนเบรกมาสิเลเทล่ะไปอเมริกาจันโรจันโรดีตาบอดี้อาเปียลูชีนั่งยันต์นั่งยันต์มาสิเตกัตเตตชีเฮียเตตชีถ้านั่งยันต์นั่งมาจันโรนี่เรื่องสิ่งที่ไปจันโรจิมาโรเฮีย เสร็จแล้วโอเคหมดแล้วจันโรจิมอมยาวสารเปียวบัวแต่พอสิ่งที่เราอุ้ยมาชี้เลยครับบ่เอ้าจันโรปียาวไหมกูมาปียาวอีน้องมาแต่เช่นจีโน่ปียาวมาบ่เลยจันโรที่ก็ปียาวจีเนี่ยป่วยอ่ะโอเคที่เช่นนี้มาเป็นจันโรว่าเบลูมิโอ institution ที่คุณเนี่ยเปลี่ยนทิ้งเจ้าหน้าไม่เลยสุดแล้วจันโรเซ็งไม่ได้หรอกเอ้าเสียนี่เนี่ยสุนิบิวาล่ะตัวถ้าจันโรชิมสวากรียาอีเดจันโรสินสวากรียาสินสวากรียาเป็นดาวดิวสารีเนี่ยปัตตาบีจันโรดิสติบุ
ရှင်တော့အမှန်တရားကိုစောင့်ကြကြတဲ့လူတွေကိုဘယ်သူကတဖန်ပြန်နေစောင့်ကြမှာလဲပေါ့ဗျာနော်ဒီလိုရှိတယ်ဒီတော့အမှန်တရားတစ်ခုကိုဖော်ထုတ်ဖို့အတွက်လုပ်နေတဲ့ရေအဲ့တော့ဒီ mechanism တွေ mechanism တွေကိုမှန်မှန်ကန်လမ်းကြောင်းကိုရောက်ဖို့အတွက်ကသူက monitoring လိုအပ်တယ်တနည်းအားဖြင့်သူ့ပုံမှာကျွန်တော်တို့ကဟို evaluate လုပ်တဲ့အဖွဲ့အစည်းပေါ့နော်
ซีซีลีลาจิชูกันมั้ยอเก้ผ่านนี่ยามั้ยตู้อิจิจัดนี่ยามั้ยไอ้หลูอภเผยမျိုးတွေလိုအပ်တယ်အဲ့ဒီလိုလိုအပ်တဲ့အချိန်မှာကြာလို့ရှင်ကျွန်တော်တို့ကဘာတွေနဲ့သွားတင်တယ်လဲရတပ်ဘုဆောင်ချက်ကြည့်ရှုတဲ့အထက်တွေမှာဟိုလူရိုးတေရှင်ဦးတေရံပီရဖားတွေလို့နော်ဥပဒေပညာခုနကရဲလုံငန်းတွေမှာကျွမ်းကျင်တဲ့နော်တကယ်ဝန်ဟောင်းကြီးတွေပေါ့ဗျာ in service မှာဥပဒေနဲ့ပါတဲ့အဖွဲ့အစည်းတွေနော် NGO တွေတို့အဖွဲ့အစည်းမျိုးတွေကနေပြီးတော့သူ့ကိုစောင့်ချက်ကြည့်ရှုပေးရမယ်စောင့်ချက်ကြည့်ရှုရင်းဒီဒါမှမဟုတ်ကျွန်တော်တို့လူမျိုးတွေမှာလွဲမားနေတာကစောင့်ချက်ကြည့်ရှုပြီးတော့ပြည်ပြင်ပေးတာနဲ့ဝင်ရောက်ဆက်ဖက်ခြင်းဆိုတာမတူဘူးအခုတချို့ကိစ္စတွေမှာအဲ့ဒီလိုအကုန်လုံးလုပ်လိုက်လို့ရှိရင်အဲ့ဒီအဖွဲ့တွေကဝင်ရောက်ဆော့ဖက်တာဆော့ဖက်တာမဟုတ်ဘူးသူက နော်အခုအမှန်တော့ဗီဒီယိုရီယယ်ကိစ်လို့ပြောပြည်သူလူထုကဒီလိုလုပ်တဲ့အတင်းကြပ်ပြောမလို့ဒီလိုစောင့်ချက်ကြည့်ရှုပြီးဆိုမှဖြစ်ပြနေတဲ့အခြေအနေတွေဘယ်လိုအကုန်လုံးရှိနေတယ်သူ့အနေနဲ့သူဒါဘယ်လန့်ဆော့ပါဝါတစ်ဖက်မှာကျွန်တော်တို့ကပြန်ပြီးထိမ့်ညိပေးတယ်ဆိုโอเคသို့တော်သူ့ရဲ့စီးရေးဘက်ကိုအကုန်လုံးလှုပ်ပြီးတော့ခုနကတရားဝင်ရှိမှာဆန္ဒပြမယ်ဒီဥစ္စာအဲ့ဒါ
jauh. Dayung mulu acuh doa nengah ni mah, ini dekat rumah cino biogere. Jadi apa di? Kena malu. Tiada yang wujud atau hama mahu erat ni le. Tiada sih ye ubri piye ne cino ruh acuh ye sura. Mana itu ya di? Tuan itu tidak si siri lah. Tukun ya tukun anak ramu mulu meyau. No, berai sesang ini bersih dia tu semua. Atau sesang ini bersih. Di lo tu kau nunggu cinta kebocor dia kacau. Mami, jeda pun esudah usah. Jejau tiaw teh, apa mama hubu. Pilih tiaw teh, apa mama hubu. Cuaca dia kacau. Agency lo kain apa dia? Di lo apa macam dia kacau. Tu apa dia? Hala, tu siapa mak kau nunggu sini dia? Hala, pilih ia le pamai. Jadi, tiada yang ada paham, diwari yang ada. Kalau semua sahaja apa aja ni tu, sengaja cuci biru tu kontrol dek mekanisme mula sih dek. Jangan lo, nengah nak kau kau macam ni pun ada mula dek, mula. Eh, jadi tu ni cara. Okay, cuci di Malaysia. Tjara lo, jangan lo aku cini time soin lo, jangan lo terkuat lo ni apa ni. Okay, jangan lo lo ni lo be, di lo mula jangan lo suni sih alih sih. Biru jamah mula jemur sih dek. Aku siapa pion ni dek, siapa ni apa pion sih macam siapa pion sih alih sih. Uma kanal lo mula. Jadi apa, jangan orang mahu jaga ya, tapi begini ni dia orang mahu jaga suku lu mahu jaga la sih. Jadi orang orang lulu lulu melayu, bukan ni bermak. Tadi dia belu ya balik, jangan orang jualan TV tak kisah. Tapi orang yang sihir buat la, ye lomeng ni, tapi sit lomeng ni amat tu. Eka jadi ye aku lulu bukan orang lomia. Erat jauh ni jah, erat siap belu tin le. Wabu, aku jaga suku ni buat la, nengsong buat la aku jemu, nengsong jemu ni, atapai buat la. Tapi ni apa, nasi ye tapai aku. Even cream, down with Tanzania, the wind, the wind, don't we? Yeah, the other down with Tanzania. Who was Sagre, Ocho, Lurazaneo, La Lida. General Jung, Bujashi, with a general Uwe Namle, Kamiano, Ocho, Ula, a jay. I don't know, give him a Jungera. General, do you want my general move, say, the whole body, two Nangun and Shimbera, read the wind, the wind, don't we? Tia. Tomu sura, nasi kau semua jangan terlalu dah. Lima sahaja muli, dua dua, aku dah jemu cek dia lah. Tomu tiga, yesus dia, ni lima degai wu walau dia lah. Tuh facility banyak, bahasa zibin lah lepas, bahasa zibin banyak. Oh, ikut mana, balik tahu mana, ini pun tahu mana, ikut mana tahu mana sura. Aiy, ikut mana, web itu, calon muda lah yang baca lah. Bahasa ini dua lah mesti. Eh, tu kau sahaja nak kau doa le, ni dia doa tu lah. Macam ni, kau ni bila dah ni dah buat rumah sange, si dia lalu tua dah le. เอาทำไปบุแต่โอ้ยเอาใจเย่มาเลยไอ้ตั้งนี่สิเดี๋ยวเราดูว่าเราดูว่าภาษาอะไรสักอย่างลงมาปุ๊บจะสีตัวอะไรจะเห็นอ่ะดีดีส่วนอ่ะภาษาโกเซเราจะเห็นโอ้แต่นั่นนี่เด่นเอาไอ้ที่ภาษาคนนั้นเสียหน้ากูที่ดูแล้วเด็ดตั้งนี่ตั้งนั่นเด็ดตั้งนี่ตั้งนั่นเด็ดจะเอาเส้นลงเส้นเนี่ยสักครั้งหนึ่งมันจะลงมาลงเดินสูบีจะจะโอเคกันตั้งนี่ดีลงเดินอะไรดีละไอ้คุยกับเราจะเอาเส้นอะไรตั้งนี่เด็ด แต่ตัวเจ๊ดังอากงเจ๊ดังปุ๊บเลยไอ้ตัวเจ๊ดังอยู่ตั้งนี่ดาวน์ทั้งสองตัวเดินทางสายอะไรไม่ฮะนักว่ามาเลือดวิ่งกูฮาร์ดฮาร์ดเลยปีนี้ไอ้ตัวนี้สูรุชัดชิดตัวนี้ถอยแล้วสูรุตัวนี้ควายเราจ่ายเลยเยอะชิดเลยปีนี้เราหัวกองมุมย้ายจ่ายสักครั้งเราจะขายด้วยบางมันเสียดายจังก็เป็นสิ่งที่เจ๊ไม่เป็นนะจังก็แค่ก็รู้ถึงการละตัวเลยมาโกลาดีที่อยากเป็นอะไรอุ้ยไทยลงนะเป็นอะไรมุ่งเสร็จลงนะเป็นอะไรน้องต้องยืนได
အမှုစစ်လုပ်ငန်းဆိုပြီးတော့လက်တွေ့အမှုပေးတာအဲ့ရော
ကျွန်တော်တို့တင်ပေးတာစီနီယာဒူရဲဟုတ်တယ်အဲ့ကိုကြီးတွေကတင်ပေးတာဟာအဲ့တော့မှလက်တွေ့မှုစစ်ပြီးတော့မှအဲ့ဟာကိုမှဆောင်မွေးပြန်ဖြေပြီးတော့အဲ့ဒါကိုစောက်ကြည့်ပြီးတော့မြို့နယ်မှုရဲ့မှတ်ချက်နဲ့ဒီရဲချုပ်အစစ်စစ်တွေ့ပြီးတော့မှဒီကောက်ကိုပကားဖြစ်ငဲတန်းခန့်အပ်တည်မခန့်အပ်တည်ဆုံးဖြတ်ပြီးတော့ကျွန်တော်တို့ကပြည်သူ့ကြားကိုရောက်ခဲ့ရတာဒီနေ့အခုစရတယ်အကြောင်းဆင်းပြီးတော့ဒုံးဆုံးပြီးတော့ဟာရဲတန်းရင်သွားလုံးရွေးဆောင်ဟာဘာရေလုံးငါမှတတ်တော့အဲ့ဒါအခုပတ်စီ80နောက်ပိုင်းကိုအခုတရားနာရောက်နေပြီဘောက်ပျက်စီးသွားပြီလေဆိုတာကောင်းပါတယ်ဆရာကျွန်တော်တို့မသိတဲ့ကိစ္စဒါကျွန်တော်တို့တကယ်ကျွန်တော်တို့အပြင်ကသိဖို့ခက်တဲ့ကိစ္စတွေပေါ့လေဒါလုပ်ငန်းစဉ်တွေမှာတကယ်ကိုဟိုပြုပြင်ပြောင်းလဲဖို့လိုအပ်နေတဲ့ကိစ္စပါအဲ့ဒါဆိုရင်တော့စစောကညီလေးတယောက်မေးတယ်မေးခွန်းလဲဖြေပြီးသားဖြစ်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်အခုတခါနော်အခုကျွန်တော်ပြည့်သက်ကိုတခါအလှည့်ပေးချင်ပါတယ်ပြည့်သက်ကကျွန်တော်ကြံသေးတဲ့လူတွေတစ်ချက်လောက်ထွက်လာပြီလားဟုတ်ပါမှာချက်ထွက်လာထွက်လာကြကျွန်တော်နောက်ဆုံး round ဖြစ်တဲ့အတွက်ကြောင့်မလို့ကြံနေသေးတယ်အကုန်ထွက်လာကြပါပြီးတော့မှခတ်တူတူလေးပြောကြပါအားလုံးညှကြပါနော်အချိန်ကတော့ကျွန်တော်လည်းအချိန်မဖြတ်ကျင်တော့ပါဘူးရဲရရှိအချိန်စောဒီနေ့ဒီကျွန်တော်ပြောချင်တာဒီနေ့ဗစ်တိုရီယာမုန်တဲ့ပတ်သက်လို့တော်တော်ကောဟောလက်တကြောတော်တော်ကိုဖြစ်ပါတယ်ရဲလဲအထင်မြင်လွဲခံရတယ်ဒါပေမဲ့လည်းကျွန်တော်တို့ရဲစခန်းမှာဆိုလို့ရှိရင်ဒူရီယိုအဆင့်ကပဲမဒိမှုကိုစစ်တာဒါဘာမှခိုင်းရင်တဲ့ကိစ္စမဟုတ်မဒိမှုဆိုတာကမျက်မြင်သက်သေမရှိတဲ့နေရာမှာကျွလွန်နေအဲ့ဒါကြောင့်ရဲကသက်မဲ့ထောက်ထားတဲ့ခိုင်ခိုင်လုံလုံနဲ့မမှန်ကန်ကန်စစ်ဆေးရပါတယ်နောက်တစ်ခုကရဲနဲ့တပ်ဟာကပဝါရှင်မတူဘူးတပ်ကအထက်မိကိုနာခံရရဲကဥပဒေနဲ့အညီလုတုံးလုံးနဲ့အညီမတူတဲ့အတွက်ကြောင့်ရဲကိုဘသူ့ကိုဖမ်းပါဘသူ့ကိုလှုပ်ပါဖက်အထက်လူကြီးရဲ့ဗာနဲ့တူလို့ဆိုတော့ရဲကအဲ့ဒါဘူးမဆိုင်ဘူးဥပဒေနဲ့အညီမှန်မှန်ကန်ကန်လုံးမရဲပေါ်မှာပြည်သူကယုံကြည်လေးစားပြီးမှပြည်သူအောက်ကိုတဲ့ပြည်သူရဲတွေဖြစ်လာမယ်လို့ကျွန်တော်ပြောလိုပါတယ်ကြာဒီမှာပြီးတော့မှတူတူလေးပြောပြပါနော်ကျွန်တော်နာမည်ကိုဘောဘောပါချစ်လလုံးသမိုင်းပြလိုက်တာဝန်ခံပါရင်းတော့ရဲတွေမှာဆောင်မုတ်တစ်ခုကျွန်တော်ကြားခဲ့ဘူးတယ်စံမရှိပဲပြုတ်ညာမရှိရဲလုံးအဲ့ဒီစကားတစ်ခေါက်နဲ့ရင်ကျွန်တော်တကယ်ချင်းနဲ့ရန်သူဖြစ်သွားတယ်ဘာကြောင့်လဲကျွန်တော်အဖေကတစ်ချိန်ကရဲအရာရှိတယောက်ဖြစ်ခဲ့ဒါမှမဟုတ်ကျွန်တော်မွေးခင်ရတော့မွေးပြီးနောက်ပိုင်းတော့အဖေရဲစခန်းထွက်သွားပြီကျွန်တော်1956မှာမွေးတယ်တစ်ဖက်ဆိုင်မှာထိုင်နေရနေသူကလည်းကျွန်တော်ရဲရဲ့တာမန်ပြီးလို့စကားပြောနေရနေပြီးတော့စံမရှိပဲပြုတ်ညာမရှိရဲလို့ဆိုတော့ကိုကလည်းအဲ့တော့နာပြီးတော့ထထိုးတယ်အဲ့မှာရန်သူဖြစ်သွားကြတယ်နောက်ကြတော့ကိုပြန်စဉ်းစားတယ်ဥနောက်ပိုင်းဖြစ်လာတဲ့ဒီရဲတွေရဲ့ဒီလောက်ရက်တွေကိုတွေလည်းစာရီဖတ်တော့အကုန်လုံးသိကြပါလေဒီရဲစကားနေလည်းရောက်ဖူးတယ်အဲ့တော့သူ့ရဲ့လောက်ရက်တွေလည်းပြည်သူတွေနဲ့အပြည့်ကွာဟာကွာဟာလာတဲ့အချိန်မှာဩတချိန်ကငန်းတငယ်ချင်းပြောခဲ့တဲ့စကားမှန်နေပါလားဗောမှန်နေပါလားဗောအဲ့တော့ဒါပေမဲ့ကို့အဖေကိုစော်ကားတာမဟုတ်ဘူးကို့အဖေကိုစော်ကားတာမဟုတ်ဘူးနောက်ကြတော့တခါကိုကပုံမြင်လေးတစ်ခုကြားဘူးလေဟုတ်ကဲ့ပုံမြင်လေးတစ်ခုကြားဘူးလေအဲ့မှာလူတစ်ယောက်ဟာမြေကမ်းမကိုလမ်းလျှောက်သွားတဲ့အချိန်တယောက်ကရေနစ်နေကန်တက်ကန်တက်ကရေနစ်တယ်နေတော့သူ့မှာကဲပေါင်းဆိုပြီးတော့လက်လေးပြပြီးတော့អော်နေတာអော်တော့ជីလိုက်တော့ဟာစကမ်းမှုကြီးပဲအဲ့တော့ကဲတယ်လူကလည်းပြန်လာစကမ်းမှုကြီးဟာဦးရဲ့ဦးရဲ့ကြီးကိုရလက်ပေးလက်ပေးတောင်းတာဟောတောင်းခါတယ်မပေးဘူးရေမွန်းလို့လာတော့မသိခေါင်းခါတယ်ကတ်တွန်းကွက်ဒီဟုတ်ကဲ့နောက်ကြတော့ဒီလေတည်းဟောဒါကြီးကရဲပဲဒီဟိုဦးရဲကြီးဆိုတော့ဟာဦးရဲကြီးကျွန်တော်လက်ယူချက်ကျွန်တော်လက်ယူဟုတ်ကဲ့အဲ့လိုလဲပြောလိုက်ခေါ်အဲ့တော့မှလက်ကိုယူလိုက်တော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဘာလို့ तू ဟာရဲကဘတော်မှ तू ဟာအပေးမရှိဘူးအဲ့တော့ကျေးဇူးယူပဲရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့တူတူလေးတွေပြောပေးကြပါဟုတ်ကဲ့ဟုတ်ကဲ့ကျမအမြင့်မြင့်ဆိုပါတို့တာဝန်နိုင်ငံရေးကွန်ရက်ကအတွက်ထွေထွေတွင်းရေးမှုပါအားလုံးပြောနေတဲ့ထက်မှာအဓိကရေးရဲ့ညီမချစ်တာဝန်တို့လိုရမဲ့တာဝန်တို့မကြည်ပင်တာလေးကိုကျမပြောပြမယ်တို့လိုရမဲ့တာဝန်ကကျမအရန်ပြည်သူတွေတအားလိုချင်တဲ့ဟာတွေပါပြည်တွင်းလုံခြုံရေးနဲ့ရရအေးချမ်းတာယာကြီးတရားဥပဒေစိုးမိုးရေးမူးယစ်စေဝါအနေနဲ့တားဆီးကာကွယ်ရေးပြည်သူအကျိုးပြုလုပ်ငန်းများဆောင်ရွက်ရေးတဲ့အားလုံးကိုလုပ်နိုင်ပါပြီလားမလုပ်နိုင်သေးပါဘူးကျွန်တော်တို့လည်းမလုံခြုံပါဘူး
Di tahun ni matu ye tahun matu ro melom naik musuh lu sih. Cemaru nengah tu cemaru pidu ni lonjong ye tu teru ati keo megon sila babi. Ati keo lu apa dia lah cemaru nengah tu. Di lemu melu abu lu cemaru aku lesi ni thaya ro melu abu. Kau kau lonjong cemaru sambil ni ada. Kau lonjong ye kau yu ni ada. Okay. Ai dua cuma lu mikongo, uliu cuma PPC jenaga. Tapi lu mian cuma orang yang dua. Itu yang lu ada solusi. Belum mian acer ini, amian zong, belum mian nisir ini. Tua bu lu amal surali PPC. Jadi cuma le. Jadi aku kat dulu ni biar bija ba. Jadi aku jauh sama. จำนวนรู้ที่สู้อาจารย์เนี่ยพูดบอกเลยนะเอ้ยล่ะก็เนเชสต์นี่ก็อุจจาระปูนาเลือดบุญนุ่มนาจิบุกเข้ามาเลยปัจจุบันเราปัจจุบันสังกูนะพี่เอ๋ยเอ็งเลยลุ่มยิ่งกูตัวละนะโมฟูอันนั้นจีเนเชสต์นี่นักกุลนิสนี่กูตัวละนะพี่เอ๋ยเอ้ยล่ะเนเชสต์นี่ก็อุจจาระปูนาเอ็มตันก้องเลยว่าจำนวนคลีว่ามีว่าเลยอะไรมีว่าไง เย่ไปเนี่ยไปมิวไปมินจีที่นั่นไม่ได้เนี่ยไล่ออกกรุงเทพกันเนี่ยเชียวนี่แกจ่าเลยแล้วบริเวณยิงข้างวันนั้นยี่ดีกว่าเพราะว่าไอ้สิ่งนี้สิ่งเกิดแล้วไอ้ที่จริงนึกว่าอุจจาระเอ็มตันก้มมาเลยที่มิวไปเย่ไปส่วนใหญ่ได้ไปอะไรขยายเยาว์นั่นไม่ได้เลยมันนั่นแหละโอเคแต่เอ็มตันผู้บังคับมีลูกจ่าเลยค่ะมาไม่มาบอกว่าสุดแล้วเป็นว่ามันไม่เชียวเอ็มตันก้มเนี่ยสิ่งนี้ป่ะ อะไรสิ่งนี้จะพิจารณาแล้วบิโลกรีซีโอชูยานะพิจารณาอย่างนี้สูบิโลน่าไม่ได้พิจารณาไม่รู้แบบนี้อะไรไม่รู้แบบมันหดดับบุญน่าสงสัยตัวรู้พิจารณาไม่สมัยซีจีบวายอย่างนี้ไม่รู้แบบนี้โอเคยี่แบบนี้อะไรซีจีบวายอย่างนี้เราต้องทำแบบนี้ดีดีกว่ามีอะไรก็สิ่งบัตรได้ก็โอ้โหใช่เลยโอเคทำแบบนี้ก็ซีจีบวายอย่างนี้อะไรก็มาโอชูยานะกุมพิจารณาแล้วก็บาจะดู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 ด
ကိုပြန်ပြီးတော့စဉ်းစားဖို့ကောင်းပါလေလို့ကျေးဇူးတင်ပါတယ်လို့ရှင်လေးတွေပြောပေးကြပါနော်သောစမ်းသမီးဖြစ်ပါလေရှင်ဒီကိုမေ့ချင်တာတော့ကျွန်မတို့၃လရက်ကဒီလင်းကွာမရက်ကွာဟိုတွားရအမှုဖွင့်တာသူကစကမ်းမှုကပြောလိုက်တာကျွန်မကိုဒီပေါ့နော်ကျွန်တော်ကိုဥပဒေရှေ့နေနေတိုင်ပင်ပြရစေအောင်တဲ့အမှုတော့မဖွင့်ပေးလိုက်ဘောနော်ကျွန်မဘယ်နည်းရစောက်ပိုင်ခွင့်ရှိလဲသိချင်ပါတယ်နောက်တစ်ယောက်ကကြတော့ရဝတ္တဥက္ကဋ္ဌကွာပေးတာဒါတရားဝင်လားမဝင်လားဆိုဥပဒေပညာရှင်တွေမေ့ချင်ပါတယ်နောက်ခုလဲပါကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ကျမနာမည်မနိုးနိုးပါဟုတ်ကဲ့ကျမမီဒီယာသမားတော်ဦးပါကျမလူတူရှင်းလေးပဲမေးပါမယ်အဓိကတော့လေဟိုရဲတဖွဲ့တွေကအခုဂုံတိတ်ခါကိုထိခိုက်တဲ့ကိစ္စတွေဆက်ဆက်ထိမခံဘူးဖြစ်နေ Facebook မှာပေါ့နော်နောက်ပြီးတော့အဲ့ဒါနဲ့ဒန်းတူဖြစ်သွားတာကကျမတို့မြန်မာနိုင်ငံရဲတဖွဲ့မှာဟဟပေါင်း 4,000 8,000 ကျော်လောက်ရပါတယ်အဲ့ကိစ္စလေးကိုကျမပြီးကျင်တာကဟုတ်ကဲ့ဒီဟဟဒီအရန်ရွာတဲ့ကိစ္စမျိုးနဲ့တိတ်ခါထိခိုက်မှုတွေမဖြစ်အောင်လို့ရဲတပ်ဖွဲ့တွေဟာဘလို့ပြုပြင်ပြောင်းလဲဖို့အပေါ်ကဖိအားတွေကိုစိန်ခေါ်မလဲ challenge လုပ်မလဲဆိုတာဆရာကိုလေးစားပါတယ်ဆရာလည်းဖြေပေးပါဒီမျိုးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဦးဆုံးမိုးပါဆရာဟိုဦးဝင်းကောင်ကျွန်တော်မျိုးရင်ပါတယ်ဆရာခုနဒီစွိုင်းမြင်းနဲ့တင်တန်းတွေပါ workshop တွေဒီတင်တန်းတွေကိုဒီမှာလဲလာပြီးတော့ပေးကြတယ်ဟိုနိုင်ငံတကာကိုလည်းတွားပြီးတော့တင်ကြားကြတယ်ပေါ့ကြအဲ့တော့အဲ့ဒီတင်နန်းนี่ဟာတကယ်ကိုတွားတက်တဲ့လူတွေအကျိုးရှိရလားပေါ့နော်ကျွန်တော်အဲ့ဒါလည်းသိကြပါတယ်ကျွန်တော်ကြားဘူးတော့ကတင်နန်းတွားရင်ဆိုသူကအစီရင်ခံစားတော့ကြိုရေးထားတယ်လို့ကျွန်တော်သိတယ်ဆရာတင်နန်းကမတက်ရသေးဘူးဒီဘာမပြီကိုပြန်လာရင်အစီရင်ခံစားဖို့ဘယ်လိုရေးရမလဲဆိုတော့ရှေ့ရတက်ဘူးတဲ့လူခိုးချတာပေါ့ဆရာရဲ့အဲ့လိုလေအဲ့လိုလေကြားပြီးတော့သူတို့စိတ်ထဲမှာဒီတင်နန်းတွားတက်ရင်ငါဘယ်လောက်စွမ်းရည်နေသိလာမယ်ငါဘဟုသုတတွေဘယ်လောက်ရမယ်ဆိုတာတဲ့ဆရာကျွန်တော်တက်တဲ့ပဲပြောပါမယ်ယူနီဖောင်းကြီးတို့ရမယ်ပတ်စံတို့သူတို့ပို့ပြီးတော့ညှော်လင့်နေပေါ့နော်ဆရာပြီးတော့နောက်တစ်ခုကမြန်မာနိုင်ငံရဲတပ်ဖွဲ့မှာရဲတွေမပြောပါဘူးရတဲ့ရဲကပြောပါတယ်မရတဲ့ရဲကမပြောပါဘူးအဲ့တော့တကယ်ကိုပြုပြင်ပြောင်းလဲမယ်ဆိုရင်ဒီဌာနတွင်းမှာဒီတိုင်းဝင်ကြီးဌာနကနေပြီးတော့မညီမျှမှုတွေကိုဆရာမိုးရနိုင်လို့ဆိုရင်ထောင်မှာကြပါတယ်ဆရာမိုးရနိုင်တို့တဲ့အစ်မြင့်တဲ့
ถ้าบ่าเรียนมูจุ๊กจี้บ่าซอเนเปียงคันเนี่ยยันนิดน่ะล่ะเบยโอเปียงเลยซอมีจีน้าโอเปียงเลยเปียเจตุเต็มมาเลยเจตุมาနောက်ဆုံးတစ်ယောက်ဖြစ်ပါတယ်ဟုတ်လားမေးဝေးရှိလားနောက်ဆုံးပြဟုတ်ကဲ့နောက်ဆုံးတစ်ယောက်မင်္ဂလာပါခင်ဗျာကျွန်တော်နာမည်တော့တင်ထူအောင်ပါခင်ဗျာကျွန်တော်နိုင်ငံရေးလေးလာ3တန်းနေလူငယ်တစ်ယောက်ပါဟုတ်ကျွန်တော်မေးချင်တာဒီဆရာနဲ့ပေါ့နော်ဆရာနဲ့နှစ်ယောက်ဖြစ်ပြီးစီချင်ပါခင်ဗျာဟုတ်လက်ရှိအချိန်မှာပေါ့နော်ကျွန်တော်တို့ရေထက်ဖွဲ့ကဒီဥပဒေဘက်တော်သားအနေနဲ့ကျွန်တော်မြန်မာနိုင်ငံတက်မှတ်ကြတာပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံကအဲ့ဒီဥပဒေဘက်တော်သားတွေဒီကျွန်တော်တို့ဥပဒေချိုးဖောက်နေတဲ့လောက်ရက်တွေကိုကျွန်တော်တို့ဟိုအများကြီးတွေ့နေရတာပေါ့နော်လက်ရှိဒီအခုနောက်ပိုင်းဆိုပို့ပြီးတော့ဒီ2018နောက်ပိုင်းဆိုပို့ပြီးတော့ဆိုးလာတဲ့အခြေအနေမျိုးရှိတယ်တချို့ဆိုလို့ရှိရင်အမှုကိုကိုယ်တိုင်ဒီရဲကိုယ်တိုင်ကဂွင်ဆင်ပြီးတော့လုပ်နေတဲ့အခြေအနေမျိုးပေါ့နော်ဟိုအဲ့ဒါအဲ့ဒီမျိုးအဲ့ဒါတွေကိုဆရာတို့ဒီအနေနဲ့ဘလို့ကိုင်းတွေလဲပေါ့နော်ပြီးလို့ရှိရင်ဘလောက်ထိပြည်သူတွေကြားထဲမှာပွင့်လင်းမြင်တာအောင်ဖော်ပြခဲ့လဲပေါ့ဥမာအနေနဲ့ကျွန်တော်နှစ်ခုတော့ရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီဗထောက်ထောင်ရဲဇေရဲစခန်းကဒီ GNG မှာဒီကလေးလေးတယောက်ကအမှန်တိုင်းအစိုးရသတ်မှတ်တာတယ်9နာရီကျော်လို့ရှိရင်အရက်မရောရဆိုတော့အချိန်မှအဲ့ဒီတမင်ကိုခွင်ဆင်ပြီးတော့ကလေးလေးတယောက်ကိုအရက်ရုတ်တရက်ပေါ့နော်အဲ့လိုမေ့သွားတဲ့အချိန်မှရောင်းပေးလိုက်တဲ့အချိန်အချိန်နေတစ်ခုဖြစ်သွားတယ်ဒါပေမဲ့အဲ့ဒီဟာကိုအဲ့ကလေးကိုဖမ်းသွားတယ်ဖမ်းသွားတဲ့ပြီမှာနောက်တစ်ခုဘာလုပ်သွားလဲဆိုတော့အဲ့ဒီဆိုင်တဲကဘီယာပါကင်နေအကုန်လုံးယူသွားတယ်ဘီယာတွေအကုန်လုံးယူသွားပြီးတော့စခန်းမှာဟိုတပ်တွေအနေနဲ့တင်လာတာမဟုတ်ဘူးသူတို့တောက်လိုက်တယ်အပြင်မှာထိုင်တောက်လိုက်တယ်ဟောတကယ်လက်တွေ့ဒါကျွန်တော်ညီမကျွန်တော်ညမလေးအလုတ်လုံနေတဲ့နေရာဖြစ်တော့ကျွန်တော်အဲ့ဒါဥပဒေဘက်တော်သားနဲ့မေးတဲ့အချိန်မှာသူတို့နဲ့ရင်ဆိုင်ရမယ့်အခြေအနေများတဲ့အတွက်ကလေးတွေအနေနဲ့အောက်လိုက်တယ်သူတို့လာစားတဲ့အနေတသိန်းနီးပါးလောက်ယောပြလိုက်ရတော့ပေါ့ဒါဥမာအနေနဲ့ပြောတာနောက်တစ်ခုကမော်လမြိုင်မှာညကဖြစ်သွားတာစိုက်ကယ်ကိုရက်ခိုင်နေတဲ့အချိန်မှာမရက်လို့ဆိုပြီးရေရဆောက်ကင်လိုက်တဲ့အတွက်ကလေးလေးတယောက်၃နှစ်ပဲ၃နှစ်တော့မပြည့်သေးဘူးဖြစ်မယ်ကလေးလေးတယောက်မျက်နှာကြီးကျသွားတယ်အခုဒီအိတ်ကလေးကအရေးပေါ်ဖြစ်နေတယ်ဒါပေမဲ့ပတ်စံတသိန်းပေးမင်းတို့စေးတော်ကူလိုက်ဆိုတဲ့အလွယ်သဘောမျိုးနဲ့ဥပဒေဘက်တော်သားကြီးချိုးဖောက်နေတော့ဟုတ်ဟုတ်ဒုတိယတစ်ချက်နေနဲ့ဒုတိယတစ်ချက်ဒါတတိယတစ်ချက်လားဒုတိယတစ်ချက်ဒုတိယတစ်ချက်နေနဲ့ကြတော့လေဟုတ်ခွင့်ပြုချက်ပေးပြီးတော့ဗာတရားဆွဲတဲ့ပြဿနာပေါ့နော်အဲ့ဒါကျွန်တော်တို့ဟိုအခုငင်းစုစီပုံမှားတယ်အရန်နာမည်ကြီးနေတယ်ပုံမှားဆက်ကိုပေါ့နော်ပုံမှားဆက်ကိုကိုကျွန်တော်တို့ဒီခွင့်ပြုချက်ပေးလိုက်တယ်ခွင့်စာလဲရသွားပြီဒါပေမဲ့အဲ့ဒီ action ယူပြီးတဲ့အချိန်မှာတရားဆွဲခွင့်ဒီခေါင်းဆောင်နှစ်ယောက်ကတရားဆွဲခံရတော့ဗောနော်အဲ့ဒါဘာမှရှိလဲဆိုကျွန်တော်မိတ်ဆွေနှစ်ယောက်ပေါ့ဒီမြစ်ကြီးနာမှာကျွန်တော်တို့ငိမ့်ငိမ့်ရဲ့အတွက်လောက်တဲ့အချိန်မှာကျွန်တော်ရဲ့တငယ်ချင်းနှစ်ယောက်အခုတရားဆွဲခံနေတယ်ဟုတ်လားပြောတဲ့ case နဲ့အတူတူပဲဟုတ်ကဲ့ဟုတ်ကဲ့ဆရာမနဲ့တူတူနေတယ်ဒါပေမဲ့အဲ့လိုမျိုးဖြစ်နေတယ်ဗောနော်ဒါပေမဲ့အခုအချိန်နေထိသူတို့တရားရုံးတက်နေရတယ်အဲ့ဒီအမှုမျိုးကြိုက်လို့ရှင်ဆရာတို့အနေနဲ့ဘလို့ကိုင်ဟိုကင်တွယ်ပေးကြလဲဗောနော်အဲ့ဒါကြီးနှစ်ခုတည်ချင်ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးပဲကျွန်တော်အချိန်ရတော့ဒီဥစ္စာကမေကုန်းနေဖြစ်ရင်းနဲ့မှာညီကုန်းချုပ်စကားလဲတခါလဲပြောရင်းနဲ့မှာကျွန်တော်ညီကုန်းချုပ်ချင်ပါတယ်အဲ့တော့စောစောတော့ဘီယာအမှုဆိုရင်တော့ကျွန်တော်ဒီနေ့တက်တည်ဖြောက်ဖြောက်မှုတင်နေစဟာတော့ကျွန်တော်တို့ဟိုညီကုန်းချုပ်ပိုင်းကိုကျွန်တော်တို့သွားပါမယ်သွားတဲ့ခါကျတော့ဆရာကနေပြန်ညီကုန်းချုပ်လိုက်ရအောင်နော်ဆရာကမေးသွားတဲ့မေကုန်းတချို့ရှိပါတယ်အဲ့မှာဟိုတချို့မေးသွားမှာဆိုလို့ဟိုအမျိုးသမီးခဏနော်အမျိုးသမီးကိစ္စတွေပြောသွားတယ်အမျိုးသမီးမရေမှုဖြစ်လို့ရှိရင်စစ်ဆေးတဲ့နေရာမှာအမျိုးသမီးတရဲ့ရဲတွေမရှိဘူးပေါ့နော်အဲ့တော့အမျိုးသမီးတွေရဲတွေကတကယ်မရှိရလားဒါမှမဟုတ်မလုပ်တဲ့မကင်တဲ့ဖြစ်နေတာလားဒီရဲတပ်ဖွဲ့တွေမှာအမျိုးသမီးတွေရဲ့အခန်းကဏ္ဍဘယ်လောက်ထိမြင့်တင်ဖို့လိုတယ်လဲပေါ့လေအဲ့ဒါလေနိုင်ငံရေးဘက်ကိုရောက်သွားပါအောင်မယ်အဲ့ဒါလေးစမ်းလေးလေးပြောလိုက်ပါအဲ့အမျိုးသမီးပြောတာဟိုတော်တော်ဗာစိတ်ဝင်စားတယ်ဆိုတော့ကျွန်တော်တို့ရဲတွေကိုရောက်တော့အမျိုးသမီးရဲတပ်ဖွဲ့ဝင်ဆိုတာအတော်ရှားတာအခုချိန်ကအတော်ကိုများတဲ့ခက်ကာလလက်ရှိရဲတပ်ဖွဲ့ကဆိုလိုရကျွန်တော်တို့အမှုစစ်တုံးကဟိုတက်တည်အမျိုးသမီးပဲစစ်စစ်အမျိုးသမီးစစ်တက်တည်အမျိုးသမီးတော်၎င်းတရားခန့်အမျိုးသမီးတော်၎င်းစစ်လို့ရှိရင်ကျွန်တော်တို့တို့ကရဲအမေဒီလိုရဲတပ်ဖွဲ့အမျိုးသမီးမရှိဘူးအဲ့တော့ကျွန်တော်တို့ရဲ့အမျိုးသမီးတွေကျွန်တော်တို့ဒီမှာကျွန်တော်မိမဆိုကျွန်တော်မိမနောက်ပြီးတော့တခြားတောင်းရတော့ဟိုငါဒီအမျိုးသမီးကိုစစ်ဆရာရှိလို့လားထိုင်ပေးပါရဲမိသားစုဝင်ရဲမိသားစုဝင်တဲ့ကနေဟိုတော်၎င်းတခြားအရက်ထဲကယုံကြည်စိတ်ထားတဲ့အမျိုးသမီးတယောက်ကိုတော်၎င်းကိုကျွန်တော်တို့ကစစ်ခဲ့ရတာအဲ့လိုစစ်ဖို့လည်းပြတ်ထန်းထားပါလေ။ဟုတ်။ဒါပေမဲ့ဒီနေ့ရဲတွေကလိုက်မလိုက်နိုင်ဘူးအားနေတယ်လို့ပဲကျွန်တော်သုံးသပ်မှာပေါ့။ तू အဲ့ဒီအမကြီးကိုပြောချင်တာကအဲ့ဒီလိုစစ်ရပါတယ်။ကျွန်တော်ပြောချင်တာ။အခုနောက်ပိုင်းတော့လိုက်နိုင်ဘူးအားနေတယ်လို့သုံးသပ်ပါတယ်။ဒါအဲ့လိုစစ်ဖို့လည်းကျွန်တော်တို့ဥပဒေမှာလည်းခွာလုပ်ပါတယ်ရှိပါတယ်။ဟုတ်ကဲ့။နောက်တခြားနောက်ဆုံးလည်းဖြစ်နေတော့လေ။နောက်ဆုံးတခြားဘာဖြစ်ပြောချင်တာရှိလဲ။အဲ့ဒါလေးဖြစ်ပြီးပါအိုရဲလုံငန်းပြုပြင်ပြောင်းလဲနဲ့ပတ်သက်ပြီးတော့ရဲလုံငန်းပြုပြင်ပြောင်းလဲဟုတ်ဆိုလို့ရှိရင်ဥမာဟိုအများကြီးပါရဲတပ်ဖွဲ့ဝင်တွေရဲ့အခက်ခဲဒီမှာလဲဆော့ဆော့ကပြောသလိုအများကြီးရှိနေပါတယ်အ
အဲ့ဒီဟာလေဟိုဟိုပေါ့ပြောရမယ်ဆိုရင်တော့အကျယ်ကြီးပါဟိုလက်စားမလောက်တာစားရီတလန်းရှုပ်ကိုဟိုပြောရမယ်ဆိုရင်အဲ့ရောက်တော့ကျွန်တော်ပြောချင်တာတော့ရတက်ဖွဲ့ဝင်ကြီးဟိုဟိုပြုပြင်ပြောင်းလဲဖို့ကကျွန်တော်တို့ပြည်သူတွေမှာကိုကဟိုအတတ်နိုင်ဆုံးဟိုစိတ်တက်စိတ်မပြတ်ဖဲနဲ့တတ်နိုင်ဆုံးပြုပြင်ပြီးပါရတက်ဖွဲ့ဝင်တွေလည်းဟိုဟိုပေါ့ကျွန်တော်ကအဲ့လိုတောင်းဆိုချင်ပါတယ်ဘာကြောင့်ဆိုတော့နိုင်ငံတနိုင်ငံမိသည့်ကတကွာလုံးမှာရဲမရှိလို့မဖြစ်ဘူးဘယ်နိုင်ငံမဆိုအဲ့အကြောင်းမို့ဟိုရဲတပ်ဖွဲ့ဟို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 ဟာဟာပြီးတာလဲပြီးတာပေါ့ဗျာဘာဖြစ်ဟုတ်စိတ်ဝင်စားစားနေလဲစောင့်ကြည့်ပြီးတော့ဟိုဝိုင်းပြီးတော့ဟိုပြုပြင်ပြီးပါလို့ကျွန်တော်ဒီကနေ့တောင်းဆိုပါတယ်ဆောင်းမေးရဲ့မေးဖို့များပါတယ်တချို့ကျွန်တော်မိသွားတာရှိရင်လည်းဆရာပါသာဆရာပဲဖြည့်ပြီးပြောလိုက်ပါဆရာမျိုးကနေဖြည့်လို့ရပါပြီဆရာကဲရဲတပ်ဖွဲ့ကိုဘယ်လိုပြုရင်ပြောင်းလဲမလဲအမှန်တော့ရဲတပ်ဖွဲ့ပြုရင်ပြောင်းလဲရေးဆိုတာဟာရဲတပ်ဖွဲ့တစ်ခုတည်းပြုရင်ပြောင်းလဲရမှာမဟုတ်ဘူးကျွန်တော်စောစောကပြောပြီးခစ်စနစ်တွေကျွန်တော်တို့ရဲ့လုံထုံးထုံးကြီးတွေကင်တွယ်မှုပုံသဏ္ဍာန်အကုန်လုံးကိုပြုရင်ပြောင်းလဲရမှာပြုရင်ပြောင်းလဲမှုဒီသူကရေးရှိစီမံချက်ဖြစ်ပါတယ်นี่ตัวတွင်းမှာပြုပြင်ပြောင်းလဲမှုရဲ့ဒီရလက်ကိုကျွန်တော်တို့မမြင်တွေ့နိုင်ဘူးထို့အတူပဲကျွန်တော်ကဒီရတဖို့ပြုပြင်ပြောင်းလဲရင်းဒီကျွန်တော်တို့ရဲ့ပညာရေးစနစ်ပြုပြင်ပြောင်းလဲမှုနဲ့ဆက်ဆက်နေတယ်တရားစီရင်ရေးစနစ်ပြုပြင်ပြောင်းလဲမှုနဲ့လည်းဆက်ဆက်နေတယ်ကျွန်တော်တို့ရဲ့လူမှုပုံစံတွေရဲ့ပြုပြင်ပြောင်းလဲမှုစနစ်နဲ့လည်းဆက်ဆက်နေတယ်အားလုံးကဆက်ဆက်နေတဲ့အကုန်လုံးက related issue ဖြစ်တယ်တီးတန့်တစ်ခုတည်းသူ့ကိုတွက်လုပ်လို့မရဘူးအကုန်လုံးဟာဝင်းစက်ကြီးဖြစ်ပါတယ်ဒါကြောင့်မလို့ဒီပြုပြင်ပြောင်းလဲမှုမှာပြည်သူတရားလုံးပူပေါင်းကူညီဆောင်ရရမယ်အခုဒါ UNODC ကနေပြီးတော့ဒီပြုပြင်ပြောင်းလဲမှုတွေပတ်သက်ပြီးကဘာတစ်ဖွားမှာရှိနေတဲ့ရဲတပ်ဖွဲ့တွေကိုသူအကြံဉာဏ်နေပေးတယ်နော်စာအုပ်စာရမ်းတွေသူထုတ်တယ်သူတည်တနာတွေသူပြုပါတယ်နော်နိုင်ငံတိုင်းနိုင်ငံတိုင်းဆိုရှယ်တဲ့နိုင်ငံတွေအရေးရှိနိုင်ငံတွေအာဏာရှင်နိုင်ငံတွေနိုင်ငံမောင်းဆောင်ကရဲတပ်ဖွဲ့တွေရဲ့စနစ်တွေကိုသူလေ့လာပြီးတော့သူလုပ်ပါတယ်တေချာတာကတော့ရဲတပ်ဖွဲ့ကိုပြုပြင်ပြောင်းလဲတဲ့အချိန်မှာရဲတပ်ဖွဲ့တွေခုနကပြောနေတဲ့လူတို့အတွက်လူအပ်နေတဲ့ကိုကြီးပြရသေးဆိုတာဆိုင်းပုတ်ပေါ်မှာတင်လိုချင်တာမဟုတ်ဘူးကျွန်တော်တို့ကနော်ဟိုအရင်ကျွန်တော်လူကြီးတယောက်ပြောဦးသလိုမင်းတို့ရဲတပ်ဖွဲ့ကွာကိုကြီးပြရသေးဆိုတဲ့ဆိုင်းပုတ်အစားလူတိုင်းကိုပြုံးတတ်အောင်အရင်သင်စားမှာလို့ပြောဦးတယ်နော်လူတိုင်းကိုပြုံးလေးနဲ့နှုတ်ဆက်တတ်လို့ရှိရင်ကိုမင်းတို့ရဲတပ်ဖွဲ့လူငန်းစင်ဟာ80ရာခိုင်နှုန်းအောင်မြင်သွားပါပြီတဲ့နော်မှန်ပါတယ်ဗျဒီတော့မင်းတို့စာဝဲပုံမှာကြီးတည်းမပြောင်းလဲနေတဲ့စာဝဲပုံမှာမင်းတို့ကမြန်မာနိုင်ငံဟိုအရင်တော့ကဘာမာပူလစ်အစားမြန်မာနိုင်ငံရဲတပ်ဖွဲ့ဖြစ်လိုက်ဟုတ်လားပြည်သူရဲတပ်ဖွဲ့ဖြစ်လိုက်မျိုးကြောင့်တတ်နိုင်တော့မင်းတို့ပြည်သူရဲမကလို့ပြည်သူအဖေလိုပဲပြောင်းပြောင်းအနှစ်သာရမပြောင်းလဲသမျှတော့ဘာမှဖြစ်မလာဘူးဒီတော့ကျွန်တော်တို့ကအမြင်ပြောင်းလဲမှုကလည်းအဓိကမဟုတ်ပါဘူးကျွန်တော်တို့ရဲ့လုပ်ရက်တွေတနည်းအားဖြင့်ကျွန်တော်တို့ရဲ့ဟိုစိတ်ပိုင်းဆိုင်ရာကျွန်တော်တို့ရဲ့ဒီ mentality အကုန်လုံးကိုပြောင်းလဲဖို့လိုအပ်ပါတယ်စိတ်ပိုင်းဆိုင်ရာဒီတော့ရခင်တော့အကြီးကြီးတွေကလည်းအကုန်လုံးပြောရတယ်မင်းတို့ရဲတပ်ဖွဲ့ဟာတဲ့ပြည်သူလူထုကိုမင်းတို့အလုပ်ကျွေးပြုရမယ်ဒါပေမဲ့မင်းတို့ကိုမင်းတို့ဘာကိုပြောရမလဲဆိုတဲ့ခါကျတော့ငါတို့ဟာလွတ်လပ်တဲ့နိုင်ငံကလွတ်လပ်တဲ့လူမျိုးကိုအုပ်ချုပ်နေတဲ့လွတ်လပ်သောပြည်သူတွေနဲ့ဖွဲ့စည်းထားတဲ့လွတ်လပ်သောရဲတပ်ဖွဲ့ဖြစ်တယ်ဒီတော့မင်းတို့ဟာပြည်သူကိုဆက်ဆံလို့ရှိရင်ဒါဟာတခင်လူမျိုးတခင်ကိုဆက်ဆံသူလို့ဆက်ဆံမှာကျွန်ကိုဆက်ဆံတာမဟုတ်ဘူးကျွန်တော်တို့ကတစ်ဆိတ်ရှိနေချက်ရပါနေချက်ရပါနဲ့ကျွန်တော်တို့ပြောနေတာဒါပေမဲ့နေချက်ရေးခဲ့တဲ့စာအုပ်စာရမ်းတွေဖတ်ကြည့်သားမှာပြည်သူလူထုကိုနှိပ်စက်ညှဉ်းပန်းရမယ်ဆိုတာတကြောင်းလေးတောင်မပါဘူးတလုံးလေးတောင်မပါဘူးနော်ဒီကနေ့ကျွန်တော်တို့ကအဲ့ဒီလုပ်ရတဲ့ကိုနေချက်နေချက်လို့တာပြောနေတာနေချက်ရေးတဲ့စာအုပ်အတိုင်းသာကြင့်ကြံနေလို့ရှိရင်ရဲတပ်ဖွဲ့ကကဘာကျော်နေတာကြာလာပြီကျေးဇူးတင်ပါတယ်ဆရာဟုတ်ကျေးဇူးတင်ပါတယ်ဒါဒီထက်မှအကုန်လုံးပါဘူးဟုတ်ကဲ့မေခေါ်ကိုကျွန်တော်ချုပ်မယ်ဟုတ်ကဲ့နောက်ဒီမှာခုနကကပြောနေတဲ့ဒီဟိုမမမကန်လောက်ရတဲ့နဲ့ပတ်သက်ပြီးအမှုဆိုတာဖွင့်ဖို့ဖွင့်ပေးရမှာဒါလေအင်္ဂလိပ်တွေရေးဆွဲထားတဲ့ဥပဒေထဲမှာရှိနေပြီလားပြီးရင်မမမကန်ရေးသွင်းတယ်ဒီတော့ရေးလက်ဆွဲထဲမှာရေးထားတယ်ဗျเนาะကျွန်တော်အပိုက်နံပါတ်ကလေးကျွန်တော်လက်တော်ကျွန်တော်မေ့သွားတယ်မှားသွားမှာဆိုတော့ဒီတော့အဲ့ဒီထဲမှာဘာပါတယ်ဆိုတော့ရေးတဲ့ဖွဲ့ရမမမကန်ရေးသွင်းမှုတွေဖြစ်ခဲ့လို့ရှိရင်မမမန်းတိတဲ့အကြောင်းအရာကိုမမမကန်ရေးသွင်းခဲ့လို့ရှိရင်၎င်းရဲရရှိရာရှေ့မှာမိခဲ့တော့ပြင်စွန်းစွန်းတမန်ထမ်းဆောင်ခဲ့တဲ့လုံရက်တွေရှိခဲ့စေကမူအဲ့ဒါတွေကိုထောက်ထားညာတိုင်ချင်းမပြုဘဲထို့သူအားတက်ဖွဲ့မှာထုတ်ပယ်ပြရမည်တဲ့ထုတ်ပယ်ပြရမည်လို့ပြောတာရှင်းနေတယ်ဗျာစကားလုံးကဒီတော့ခုနကတော့ပြောနေတဲ့လုံရက်ဟာဒီတရားခါမဟုတ်မှန်းသိတယ်မဟုတ်မှန်းသိပါနဲ့ရေးတယ်သူ့ကိုကျွန်တော်တို့က
大妈说嘛嘛，我大概你脱不了呀嘛呀，也得会呀，你到路里也得会嘛，不了。哎呀哈，我不得呀，心里比大吧。喏，大家我罗见到表姐那个啥，也得会比都路路个，这个用起古早的见得啦，肉通肉的，我为的恩义的，肉根创业大的，得会皮袄，肉面收入线，路路用起麻花呗，他老会表姐嘛的。好比下。接触你的嘛嘞，好对，像那种话，老多老女的呀，眼高呢，吃多点药个嘞，别的这个嘞，比较多嘞。因为这个，像那种一天嘛，国家了，克拉明克鲁克，克拉明克鲁克嘞，因为人家呢属于比较多，像那嘞家务活嘞，然后眼高呢都比较多嘞，身体的嘞眼高呢，第身体骨呗，像那种话都你了呗，老老些，下比较嘞单数，多多嘞呗，像那种话，克拉明克劳没有骗你了不？喏，这都拿真嘞，然后像那种话，比如老没嘞些，然后像那种把它留下真的嘞，表面表内一样。地势啊，你比较多呗。野类水啊，你养狗没？就那类野类水有几比多呗？比如说 advice 嘛，野啊把路打尖的路野呢。哎，你看你别的哪，把那多阿么嘞？野类水的些在野鱼不啊咯？阿婆嘛狗嘛些的路过那啊咯，野路跟庄稼不多嘞。野路跟阿婆嘛狗嘛些路啊，没庄稼咯，而且新鲜个，比地老路啊没介绍，野的养路的多阿咯，飘出单的呗，野打不过呀，没些路飘阿么？就那土老多。你来先，啊，过去你嘛，是看那里是表了呀，过去你嘛，一路没有事了是啊，特别应该也说到是表到了什么，也是几多照顾呗，来来老个啥比，这个回来了都是表到了的，啊，不嘛一路心里边了，这个回来了的也了，别是了不，然后也得回来嘛，干吧，看那生意的，过路嘛，哇，这个回来的是的，就那里得看呗，好点，就那里物质比那些么好，多多，把来说的回来的路的地。先不说些，三毛西路苗岭街那回来的路里没皮肤路的，喏，这种啊，先不说些，这种啊也有记录没有？这种啊，喏，拉进那种拉拉来么？路啊车呀，这种不路拉拉，都说这种啊，啥生意要开的呀？这种这几个不晓得，这种也得不，这种有几没希望不？他们也得不表面表里一对，路啊的，没有公路的路，公路啊没，但是我先这种啊，你们羡慕这种啊，这种大家没路这种啊。policy 的呢，不得比着，六个人稍微的那样嘛，被就那压低给了，喏，啊，可能比着，比如别个那边表那的批发的，喏，也是某路多的路嘞，就那么表，喏，也是他妈看人家吃住了你的，也得比你那边，喏，比着路里哈，过路的路嘛，谁问啥不路啊嘞？那你路安是呢，不得的，我说 ，in depth 都离了不路的，就那的，啥要开呀？也得会他妈的。地方的农庄的，西亚的白鹭鹭开的嘞，西亚野的啊，白鹭鹭开的，野大块也块是用啦。就那青羊那边啊，公路我就那里来的，但是我们就那野大块呢，不得的，乌龟的路通路里的啊，傍晚多少绵绵我就那，啊，江边这里啥人的就那路野的。OK。就那塑料啥着，大家拉路不，别打着马虎步。但是，土路对的，哎，你呀嘛，沙漠得得得去，对不对？哈，你呀嘛，谁在那呢？没拉路线，谁在那？谁在那呢？拉呀没，毕竟。拉近路路困难路个表的三百公里路拉近那路的，拉近路路车子路快当晚没跑了呀的，所以路表的没路阿平。OK， 就是嘛，下次我表了啥哩？对呀 ，OK。普通啊，偏偏的表完没，人民币五百一是啊，是的，下路不低嘛。问题就五路啊，人民币五百有 Mr. Campbell 所的路表的下你拉没？哎路没判出来路表的，五百一啊，问题就个风的把表来说。现在地台盘桥路没有，盘桥没啊，叫啊，偷他开我，哎，罗乌那四十瓦的，也没一开下来就那拉对，哎，罗五百一啊多对的，五百一啊，问题就过哪里哦，路的要过啊，叫没盘桥路没有，开路呢，叫别家西亚没路，西边罗，就那那酷标吧没，问题就的路的路啊嘞，也没一标嘞，这个离啥来哪嘞 ，Mr. Campbell 把将盘人的路标嘞，他标吧没。沙丘那啥，伊里也是的，撇不来的。哎，罗五百伊也标了钱嘛，五度哦，五百伊也把它标了，问题就有的。啊，古拉梅路啊，比如像那个啥的，这个幺路就那话，超车没开路没呢，盘了也。比如像咱用啊，没那偏家的，啊，这也是人家在那里哎嘛，太标没。还有个股啊，不靠沙丘那，这里面哎，西罗顿沙丘那，这里面的西罗顿啥盘开路对呀啦，哎，这样就那话，还有个嘛，把它都还标完没嘞，哎罗。危机就开路那张表吧，说 Mr. Kimber 啊，三郎先生哦，给你的朋友要那队伍来了，你在嘛盘来的？表的单没拿你嘛？你现在单用啊，许多人啥用那得的？海哥嘛多比个表啊嘞，表的看嘛开路那队，海哥家来困住那队，那说 Mr. Kimber 哦，第二张背来的，
last essence ပြောမယ်ဟုတ်ကဲ့ဥပတ်အေရဝင်းကြီးချုပ်ဦးနုစီကိုသွားတဲ့ခါမှာဘောင်းပီအိတ်ထဲမှာတစ်ဖက်မှာစာရွက်တွေ့ရပါတယ်တစ်ဖက်မှာနောက်ထပ်စာရွက်တွေ့ရပါတယ်တစ်ဖက်ကဝင်းကြီးချုပ်ဦးနုကိုဥပဒေနဲ့အညီပြောလို့ဝင်းကြီးချုပ်ကပြောတဲ့ဖမ်းဆီးတဲ့အရာမယ်အကြောင်းကခိုင်လုံရင်ငါဖမ်းမယ်ဆိုရက်ဖမ်းဝရတရက်ကိုဘောင်းပီထဲမှာထည့်သွားတယ်ဝင်းကြီးချုပ်ကပြောတဲ့အတွက်ဖမ်းဝရနဲ့လက်မှတ်ထိုးတယ်ဖမ်းတယ်နောက်တစ်ခုနောက်တစ်ခုကနှုတ်ထွက်စာသူတလောက်ရှင်းပြရဲ့သားနဲ့ဝင်းကြီးချုပ်ကနားမထည့်ကျန်တဲ့ရဲတွေအားလုံးနားထောင်စီရင်ပါလေငါဟာရဲရရှိတရားဟုတ်တယ်ငါကိုယ်တိုင်ကဥပဒေကိုလေးစားလိုက်နိုင်ရမယ်လူကအခွင့်အာဏာရှိတဲ့လူတွေခိုင်းတိုင်းငါလုပ်ရင်ငါဥတွေကိုမလေးစားတဲ့ရဲမင်းကြီးဖြစ်သွားမှာပေါ့လို့ပြောပြီးနှုတ်သက်စာယူကိုသွားပါတယ်ဒီကနေ့ရဲတပ်ဖွဲ့အကြီးအကဲတွေအဲ့လိုဖြစ်စေချင်ပါကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဒါစောစောလို့အဲ့လိုမဟုတ်တဲ့ခါကြလို့ရှိရင်တော့ဆရာတို့လူမျိုးကိစ္စပေါ်တာပေါ့နော်စောစောလို့ဟိုကိုကအမှန်တရားပြောခြင်းရဲ့သားနဲ့အမှန်တရားပြောရင်တော့ထောင်ထဲသွားဆိုတာမျိုးဖြစ်သွားတော့ပေါ့ဒါအတခုပေါ့ဒါကျွန်တော်တို့လက်ရှိဖြစ်နေတာတက်တေပါပြန်ထွက်လာတော့ပေါ့တိုးတော်လည်းဒါကောင်းတဲ့ချက်ပေါ့နောက်တစ်ခုကကျွန်တော်နောက်ဆုံးပဲဆရာကိုညီကုန်းချုပ်မေးခြင်းနဲ့ပိုင်းရှိပါကျွန်တော်အခုဆွေးနွေးတဲ့အထက်မှာကျွန်တော်တို့ဘာတွေကြံသွားလဲကျွန်တော်တို့ရဲတပ်ဖွဲ့ပြည်ပြောင်းနေပတ်သက်ပြီးတော့မပေးအပိုင်းကိုကျွန်တော်တို့ကြံသွားလဲအစည်းကပြောချင်တာခုနပြောတူပါပဲရမှုချုပ်ဝင်းခေါင်ပြောတာကျွန်တော်တကယ်ချင်းမှာတမျိုးလေသားတွေပါအဲ့တော့အမှန်တိုက်ပြောရင်တကယ်လာတဲ့လူတွေကစားခြင်းလို့လာတာများတယ်အဲ့တော့များသောအဖြစ်ဘယ်လိုဖြစ်ကုန်တယ်လဲဆိုရဲပြတ်တာအားရကြောင်ပြတ်တာပါရဲပါရောက်ပြတ်တယ်လဲဒါစားမလောက်ဘူးအပေါ်ကအခုမျိုးနဲ့တက်ဖွဲ့မှုဘုံမှုတွေဆိုတာရဲမှုဆိုတာများသောအဖြစ်တက်ကလာတာဆိုတော့အခါကျတော့ဒီရိုးရိုးတက်ဖွဲ့ဝင်တယောက်အနေနဲ့စဉ်းစားလိုက်ပါလာစားမလောက်ဘူးအပေါ်တက်ဖို့လဲຢာသူကမရှိတော့ပိတ်သွားပြီသူပါထွက်ပေါက်ကြီးလောက်တော့မလဲလက်စားမှာပဲလေတက်ချူอ่ะအဲ့ဒါကချင်းရင်းလေးပဲဟုတ်တယ်မလားຢာသူကလည်းတက်ဖို့မရှိတော့ဘူးဒီနေ့အမှုတွေမပေါ်တာလဲဒါပဲမကျွမ်းကျင်တဲ့လူကအပေါ်မှာနေတယ်ကျွမ်းကျင်တဲ့လူကအပေါ်အောက်ကတက်တော့အပေါ်ကခိုင်းမှတုံနေရတယ်ဒါအမှုမှာမပေါ်တာလဲဒါဒီပဲခုကရဲစစ်စစ်တွေစုံကိုင်းကိုယ်တော့ကျွန်တော်တို့ဝတ္ထုဆောင်မတွေအများကြီးပါပဲရဲတွေစုံစမ်းလို့ရဲတော်တာတွေအများကြီးပြောလို့ရတယ်ဒီနေ့ရဲတွေပါမတော်လဲအဲ့ဒါပဲຢာလူတက်ဖို့လည်းမပြောလည်းမချက်မရှိတော့လာစားကလည်းမလောက်ဘူးအဲ့သူ့ရဲ့ထွက်ပေါက်သည်လာစားမှာတေးကြတယ်အပြစ်မဖြစ်တလို့ကိုဖြစ်နေတာစဉ်းစားလို့ရအများကြီးပါပဲရဲတက်ဖွဲ့ပြုပြင်ပြောင်းလဲအများကြီးအဲ့ဒီနှစ်ဖက်သူတို့ချိုးတက်ရောက်တယ်ခုနမတတ်တဲ့လူတွေတော်များများဝင်နေတာကလည်းတော်ဆိုးပါတယ်ဟုတ်ကဲ့ကျွန်တော်တို့ကိုယ်တိုင်နောက်ပြီးတော့ခုနအမှုကြံ့ကြာတာနဲ့ပတ်သက်လို့အမှန်ပြိုက်ပြောရင်ရဲနဲ့တရားပဲပြောသွားတာရှင်းနေညက်လို့အမှုကြာတိုင်းညိုင်းကျွန်တော်ဥပမာတစ်ခုပြောမယ်ဥကုန်ဤတတ်မှုကျွန်တော်ဆောင်းမရေးတယ်ဂျာနယ်ကမထည့်တာတော့ကျွန်တော်ပညာဆန်လို့လည်းမထည့်ဘူးရဖတ်လို့လည်းနားမလည်ဘူးထင်တယ်ဒါချင်းပြောတာချင်းနေတရားပြောတယ်တရားရုံးကဖောင်ရပိတ်လိုက်ပြီဟာကျွန်တော်ကြောက်အောင်ကြောက်ဘူးပထမဆုံးတေခံထုတ်တဲ့ဖောင်ရန်ဒီတက်တေခံချက်တေခံဖားလို့မမိတဲ့အတွက်ပျောက်သွားမဲ့ပျောက်ပြက်သွားမဲ့တက်တေခံကိုယူထားဖို့ဖောင်ရထုတ်တာပါရဲကရာဇဝချင်းထုတ်ပုံမှန်54ရဘယ်လိုအချိန်မြွေးဖမ်းလို့ရတယ်တရားရုံးကဖောင်ရမထုတ်လို့အဲ့ဒီအတွက်လည်းတက်ကြတယ်အမှုကနှစ်ပေါက်အောင်ကြာသွားတယ်ဟုတ်ကဲ့အဲ့ဒါတက်တာလေအဲ့ဒါအိုရှင်းနေတယ်လုတ်ထုတ်လို့ကျွမ်းတာရှင်းနေတယ်ညံ့တာပေါ့ညံ့တာအများကြီးပဲဆရာမြပြောပြတဲ့ရှင်းနေတော်တိုင်းအမှုမနိုင်ဘူးတဲ့ရှင်းနေညရင်တော့အမှုရှုံးပြီတဲ့ညကြီးပဲလက်တွေ့လောကမှာဒါအမှန်တည်းကျွန်တော်တရားသူကြီးကျွန်တော်လည်းအပြစ်တင်လို့ပြောပါတယ်သူတို့လည်းဒီဟာကထုတ်တဲ့ဖောင်ရာအကြောင်းကိုသူတို့မသိဘူးမီဒီယာတွေကလည်းရေးတယ်တရားရုံးကဖောင်ရာပိတ်လို့ဒီခံဖမ်းလို့မရဘူးဟုတ်ကဲ့ဒီခံအရှင်မြေက54ရရာဇွချင်းထုံး54ရအရှင်မြေဖမ်းလို့ရတယ်အဲ့အတွက်တက်ကြတယ်ဒါကတက်တေကံချက်ပြင်းနေတဲ့ဒီခံမျက်ကွယ်မှာတက်တေကံယူလို့ရအောင်ဟုတ်ကဲ့ဖမ်းလို့ရမိခြင်းမရှိရှိလောက်တာဟုတ်ကဲ့လက်တွေ့လောကမှာရဲတွေဒုက္ခပေးလို့မတတ်တဲ့လူတွေဒုက္ခပေးလို့ဖြစ်တာလေအများကြီးကျွန်တော်တို့တရားသူကြီးလောက်တဲ့အခြေအနေမျိုးမှာအများကြီးတွေ့တယ်ဟုတ်ကဲ့ခြေနေညလို့ဖြစ်တာလည်းဖြစ်တယ်ဥရေရရှိညလို့လည်းဖြစ်တယ်ရဲတစ်ခုတည်းလည်းမဟုတ်ဘူးတရားတစ်ခုတည်းလည်းမဟုတ်ဘူးဟုတ်ကဲ့အဓိကတော့ကျွန်တော်တို့ဒီနေ့
ဒီနေ့ဆွေးနွေးပွဲကတော့ကျွန်တော်တို့ရဲလုပ်ငန်းပြောပြီးမြဲကျွန်တော်တို့ကတရားဥပဒေစိုးမိုးရေးတစုံလုံးကိုပြောတဲ့ခါကျတော့ရဲကလည်းဒီထဲမှာပါတာပေါ့အဲ့တော့ကျွန်တော်တရားရုံးတွေပါလာတယ်ကျွန်တော်တို့ရှင်းနေတွေပါလာတယ်ပေါ့ကျွန်တော်ကပြောင်းလဲခြင်းလုပ်တဲ့ခါကျရင်တော့တစ်ဖက်ဆောင်နေလို့လို့မရဘူးအကုန်လုံးဝိုင်းပြီးတော့မှပြောင်းပြီးတော့လောက်ရမယ်ကျွန်တော်တို့ကစနစ်မှာလည်းအားနည်းချက်တွေရှိတယ်ပြီးတော့မှအရေးချင်းပိုင်းမှာလည်းအားနည်းချက်တွေရှိတယ်ဒါကျွန်တော်တို့တော်တော်များများကျွန်တော်တို့ဆွေးနွေးလုပ်တော့လို့ဒီတာဒါမှမဟုတ်ထပ်ပြထားမှုမလို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုကျွန်တော်နောက်ဆုံးကတွန်းဆရာလှည့်ပေးစီမှာတို့နောက်ဆုံးလေးတစ်ခုပေါ့လေဒါကတော့ဟိုတိတင်တဲ့ဥစ္စာပါကျွန်တော်တို့ကတချို့ဥစ္စာတွေကဟိုတက်ကဘယ်လိုဆိုတာကျွန်တော်ခုနပြောတဲ့ဥစ္စာကိုတက်တည်ပြဖို့လွယ်သွားတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုစတင်ဖွဲ့စည်းခဲ့တဲ့1948ခုနှစ်ကနေ1948ကနေပြီးတော့1946အထိကျွန်တော်တို့ရဲချုပ်တည်ဒီအင်္ဂလိပ်စစ်တပ်ကပဲပထမဦးဆုံးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်တည်လက်ဖတနင်ကာနယ်ဟယ်မီတန်ဖြစ်တယ်နော်သူဒီကနေပြီးတော့ဒီလိုပေါ့ကာနယ်တွေဘာတွေသူတွားလုပ်ခဲ့တယ်ပြီးရင်ခုနလုံးကပြောနေတယ်ကျွန်တော်တို့ဒီမှာအခုဟိုရာဇတ်ကြီးတို့ဒီကွာတို့အကုန်ဆွဲခဲ့တယ်ဆိုတာဒါနော်ဟိုတကယ်နေပဲအုပ်ချုပ်ရေးအရာရှိကနေအကုန်လုံးဆွဲတာနော်ဒါဟိုကလော့စ်ရိတ်ကအကုန်လုံးဆွဲတာစသည်အဖြစ်ပေါ့ဗျာသူတို့လုပ်ခဲ့တဲ့တမိုင်းကြောင်းတွေမှာတော့ဟိုဆိုတာတော့မိမိလုပ်ဆောင်ရမယ့်ဘာသာရအပေါ်မှာစိတ်တဝင်တစားနဲ့လိလာမယ်ဆိုရင်ဘ ᱹ ဒူဖြစ်ဖြစ်အဲ့ဒါဟာဟိုခုနကပြောတော့သူမဟုတ်ဘူးငါမဟုတ်ဘူးလို့ပြောနေတာဟာအပြစ်ရှာတဲ့လက်ညှိုးထိုးခြင်းတစ်ခုသာလည်းဖြစ်တယ်ဟုတ်ကဲ့ဆရာအရေးကြီးတာတော့လူတိုင်းလူတိုင်းကိုရောက်နေတဲ့နေရာမှာကိုအီချင်းနဲ့ပြင့်မိအောင်ကို့ယာရုနဲ့တန်အောင်လိလာစူးစမ်းပြီးပြီဆိုမှမိမိရဲ့ဘာသာရကိုကျွမ်းကျင်ကျင်နဲ့စေတနာပါပါလုပ်လို့ရှိရင်ကျွန်တော်တို့ပြုပြင်ပြောင်းလဲရေးလဲအောင်ပြင်မယ်ပြည်သူလူထုလက်စိတ်ချမ်းလာမယ်ဒါလေးကိုကျွန်တော်ဖြည့်ပြောခြင်းပါလေကာတွန်းဆရာကာတွန်းဆရာတော်တော်ထိုင်လိုက်ရအောင်ကျွန်တော်တို့ဒီနေ့ဆွေးနွေးခြင်းတော်တော်ကြာသွားပါတယ်တော်တော်အများကြီးလိုပါတယ်စိတ်မစားစရာကောင်းပျော်စရာလည်းကောင်းတယ်ကျွန်တော်ဒီပုံလေးကိုဆွဲတာကကျွန်တော်လည်းမိပြောတဲ့ဥစ္စာလေးမိမှစာလေးရေးတာလေကျွန်တော်ဒုစရိုက်သမားတွေကိုဖြစ်တဲ့အနေနဲ့နှိမ်နှင်းနိုင်တဲ့ပြည်သူတွေအားကိုးရတဲ့ရဲတပ်ဖွဲ့ဖြစ်စီခြင်းနဲ့ရည်ရွယ်ချက်နဲ့ပြည်ပြင်ပြောင်းလဲခြင်းနဲ့ရည်ရွယ်ချက်လေးနဲ့ရေးတာပါဒီအမသူကဒီဖက်နယ်လေးပါနေတာကတော့ဒါက24နာရီအချိန်ပြည့်ပေါ့နော်သူကဖြစ်တဲ့အရေးပေါ်ရင်ပေါ်လာတယ်လို့လောပါလို့ဒါဖက်နယ်ဒါလေးကိုတွေးပြပါနောက်စာလေးကြံကျွန်တော်ဖြည့်ပြပါမယ ไอ้เนี่ยตะนักอ่ะตะเกยปิดลุยาบาล่ะเจจุตะมาเจจุตะมาเลยကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာကတော့ရဲတပ်ဖွဲ့ပြုရင်ပြောင်းလဲရေးဒီမိုကရေစီနိုင်ငံလေးမှာမရှိမဖြစ်လိုအပ်တဲ့ရဲတပ်ဖွဲ့ပြုရင်ပြောင်းလဲရေးမှာကျွန်တော်တို့ဘေးအပိုင်းတွေကတော့လက်တလောလှုပ်ဖို့လိုနေတယ်လေဘေးအပိုင်းတွေကိုတော့ကျွန်တော်တို့ရေရှည်စဉ်းစားပြီးတော့မှပြောင်းလဲဖို့လိုအပ်တယ်ဆိုတော့ကျွန်တော်ဆွေးနွေးခဲ့ကြဖြစ်ပါတယ်နောက်ထပ်ဆွေးနွေးစရာတွေအများကြီးကျင်ပါဦးမယ်ဆွေးနွေးစရာတွေရှိတယ်ဆိုရင်တော့ဒီ VIP debate ရဲ့ Facebook မှာဝင်ပြီးတော့မှကျွန်တော်တို့မှတ်ချက်တွေဝင်ရေးလို့ရပါတယ်ချစ်ရှု update အကုန်လုံးကျေးဇူးတင်ပါတယ်ဆရာတို့လည်းကျေးဇူးတင်ပါတယ်ပေးသက်လည်းကျေးဇူးတင်ပါတယ်ကျွန်တော်နေပါမယ်တိန်အောင်တို့ပွဲမင်းရဲ့ကျဲမြမပြည့်ရဲ့ရှေ့ရောက်သူတွေနိုင်ငံရေးပြဿနာတွေသနတ်ကိုမလွှမ်းမချောင်းနဲ့ကျွန်တော်တို့ကြံရတာဖြစ်တယ်မပြောမပြီးမတီးမမီစီးပွားရေးလူမှုရေးရင်ကျိမှုဆိုင်ရာကိစ္စတွေကိုပွင့်ပွင့်လင်းလင်းဆွေးနွေးနေတဲ့ GBB Debate အစီအစဉ်မြမပြည့်ရဲ့ပထမဆုံးနဲ့တခုတည်းသောရွေးမြင့်တမ်းများ Debate အစီအစဉ်လူတိုင်းရဲ့ဒီမိုကရေစီအခွင့်အရေးလွတ်လပ်စွာ